ရှမသဲခရဝင်အခန်းကြီး1အငယ်1မှ5အာဗြဟံနှင့်ဒါဝိဒ်တို့မှဆင်းသက်တော်မူသောယေရှုခရစ်၏ဆွေတော်စင်မျိုးတော်ဆက်စင်ဟုမူကားအာဗြဟံသားဣဇက်သားယာကုပ်သားယူဒာမှစ၍ညီနောင်တစုယူဒာသည်မိမိခင်မွန်းတာမာတွင်မြင်သောသားဖာရက်နှင့်ဇာရဖာရက်သားဟေဇယုန်သားအာရန်သားအမိနဒတ်သားနာရှုံသားဆာလမုန်သည်မိမိခင်မွန်းရခတ်တွင်မြင်သောသားဘောဇသည်မိမိခင်မွန်းယူတာတွင်မြင်သောသားအောဘက်သားယေရှဲသားဒါဝိဒ်မင်းကြီးသည်အငယ်6မှ16ဒါဝိဒ်မင်းကြီးသည်ဥရိယာ၏ခင်မွန်းဖြစ်ပူးသောမိမတွင်မြင်သောသားရှောလမုန်သားယောဘုံသားအပိယသားအာတသားယောရှဖတ်သားယေဟောယံသားအောစီသားယောသန်သားအခတ်သားဟေဇကိသားမနာရှိသားအာမုန်သားယောရှိသားယောယကိန်သည်ဘာဘူးလုံမြို့သို့နေရပြောင်းကန်ဤတွင်မြင်သောသားယေခောနီမှဆ၍ညီနောင်တစုသည်ဘာဘူးလိုမျိုးတို့နေရပြောင်းသည့်နောက်ယေခောနီသားရှာလတေလာသားဇေရုဘဗေလာသားအာပြုတ်သားအီလျကင်သားအာဇောသားဇာတုတ်သားအာခိန်သားအီလုတ်သားအီလာသာမတန်တာယာကုပ်မြင်သောသားကမာရိ၏ခင်မွန်းယောသတ်သည်ထိုမာရိသည်ခရစ်ဟုခေါ်ဝေါ်သမှုသောယေရှု၏မယ်တော်ဖြစ်၏အငယ်18မှ21ဤသို့လျှင်မျိုးစဉ်နွယ်ဆက်ပေါင်းကားအာဗြဟံမှသည်ဒါဝိဒ်တိုင်အောင်14ဒါဝိဒ်မှသည်ဘာဘူးလုံမျိုးတို့နေရပြောင်းသည့်တိုင်အောင်14ဘာဘူးလုံမျိုးတို့ပြောင်းပြီးမှသည်ခရစ်တော်တိုင်အောင်14ဖြစ်သည်ယေရှုသည်ဖွားမြင်ခြင်းကိုခံတော်မူသောအကြောင်းအရာဟုမူကားမေရောမာရိသည်ယောသန်နှင့်ထိမ်းမြန်းဆောင်နေ၍မရှက်တည်မီတွင်တန်ရှင်သောဝိညာဉ်တော်ကြောင့်ပရိသတ်၏ဆွေးနေ၏သူ၏ခင်မွန်းယောသန်သည်သူတော်ကောင်းဖြစ်၍မာရိအထွေကိုမပြည့်စေခြင်းသောကြောင့်တိတ်ဆိတ်စွာစွန့်ပယ်မိဟုအကြံရှိ၏ထို့သောကြံစီ၍နေစဉ်တွင်အိမ်မက်ကိုမြင်ရသည်မှာသာဝရဖျား၏ကောင်းကင်တမန်သည်ထင်ရှား၍ဒါဝိအမျိုးယောသန်သည်ခင်မောမာရိကိုထိမ့်သိမ်းရမည်အခွင့်ကိုမစိုး၏နှင့်ဤပရိသေရေသည်တန်ရှင်သောဝိညာဉ်တော်ကြောင့်ဖြစ်၏သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားသည်မိမိလူတို့ကိုအပြစ်မှကဲချွတ်မိသူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှဲ့ရမည်ဟုကောင်းကင်တမန်ဆို၏အငယ်22မှ25ထိုအကြောင်းအရာမူကားသာဝရဖျားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံမိအကြောင်းသည်ဗျာဒိတ်တော်အချက်ဟုမူကားကြည့်ရှုလောသူတို့သမီးကညာသည်ပရိသေရေဆွဲယူ၍သားယောက်ျားကိုဖွားမြင်လက်တန်ထိုသားကိုအီမာနွေလအမည်ဖြင့်မေယျကြလတန်ဟုလာသည်။အီမာနွေလအ내ကငါတို့နှင့်အတူရှိတော်မူသောဘုရားသခင်ဟုဆိုလိုသည်။ယောသတ်သည်အိပ်ပျော်ရာမှနိုးလျင်သာဝရဘုရား၏ကောင်းကင်တမန်မှားထားသည့်အတိုင်းပြု၍မိမိခင်မွန်းကိုထိမ့်သိမ့်လေ၏။သို့တော်လည်းသားဥကိုမဖွားမိတိုင်အောင်တန်ဝါသမပြုဘဲနေ၏။ထိုသားကိုလည်းယေရှုဟုသောအမည်ဖြင့်မှဲ့လေ၏။ရှမသဲခရင်ခန်းကြီးနှင့်အငယ်1မှ6ယူဒာပြည်ဘဲလင်မြို့၌ဟေရုမင်းကြီးလက်ထက်ယေရှုသည်ဖွားမြင်ခြင်းကိုခံတော်မူပြီးမှမာကုပညာရှိတို့သည်အရှိပြည်ကယေရုရှလင်မြို့သို့ရောက်လာကြလျှင်ယခုဖွားမြင်သောယူဒာပြည်သည်အဘယ်မှရှိတော်မူသနည်းအရှိပြည်၌သူ၏ကျယ်ကိုငါတို့မြင်ရသည်ဖြစ်၍ဖူးတွေ့ပူဇော်ခြင်းဟရောက်လာပြီဟုမေးမြန်းပြောဆိုကြ၏သူစကားကိုကြားလျင်ဟေရုမင်းကြီးသည်ယေရုရှလင်မြို့သူမြို့သားအပေါင်းတို့နှင့်တကွစိတ်ပူပန်ခြင်းသို့ရောက်သည်ဖြင့်ယေပရောဟိအကြီးတို့နှင့်
လူတို့တွင်ချမ်းပြူเสียရှိသည်မြတ်တို့ကိုစုဝေးစေ၍ခရစ်တော်ကိုအပေရက်မှဖွားမြင်လိမ့်မည်နည်းဟုမေးမြန်းတော်မူ၏ထိုเสียတို့ကလည်းပရောဖက်တူရေးထားသောအချက်ဟုမူကားအိုယူရပြည်ဘဲလင်မြို့အစိုးရသောယူရမြို့တို့တွင်တင်ဒီမြို့ငယ်မြို့ရုံမဟုတ်အကြောင်းမူကားငါဤလူစုဤဒေလာမျိုးကိုအုပ်ဆိုးရသောသခင်သည်တင်ဤအထဲမှပေါ်ထွန်းလက်တန့်ဟုကြမ်းလာရှိပါ၏ထို့ကြောင့်ယူရပြည်ဘဲလင်မြို့၌ခရစ်တော်ကိုဖွားမြင်ရပါမည်ဟုမင်းကြီးအားပြန်ကြားလျှောက်ထားကြ၏အငယ်ခုနှစ်မှဆယ်နှစ်ထိုအခါဟေရုမင်းကြီးသည်မာကုပညာရှိတို့ကိုမထင်မရှားခေါ်၍ကျယ်ပေါ်ထွန်းသောအချိန်ကာလကိုစိတ်စိတ်မေးမြန်းပြီးမှတင်တို့သွား၍ထိုသူငယ်ကိုကျိုးစားရှာကြပါတွေ့လျင်ငါထံသို့ပြန်လာ၍ငါလည်းထိုသူငယ်ကိုဖူးတွေ့ပူဇော်ရအောင်ကြားပြောကြပါဟုမှားထားတော်မူလျက်ဘဲလင်မြို့သို့ဆေလွတ်လေ၏ထိုသူတို့သည်မင်းကြီးစကားကိုနာခံပြီးလျင်ထွက်သွားကြ၍အရှိပြည်၌မြင်ရသောကျယ်သည်သူတို့ရှိကသောသဖြင့်သူငယ်တို့ရှိရာအရက်ပေါ်သို့ရောက်၍တည်လျက်နေ၏ထိုကျယ်ကိုမြင်ပြန်သောအခါအလုံးဝမ်းမြောက်ဝမ်းသာခြင်းရှိ၍အိမ်တို့ဝင်လေသောမေရောမာရိနှင့်တကွသူငယ်တော်ကိုတွေ့မြင်လျှင်ပြောက်ဖို့ကိုးကွယ်၍မိမိတို့ဗန္ဒံဥစ္စာတို့ကိုဖွင့်ပြီးမှလောဘနှင့်မုရန္တိဟုသောနန္ဒာမျိုးကို၎င်းရွှေကို၎င်းဆက်ကပ်ပူဇော်ကြ၏နောက်မှဟေရုမိကြီးထံသို့မပြောင်းရမည်အကြောင်းအိမ်မက်တွင်ဗျာဒိတ်တော်ကိုရ၍မိမိတို့ပြည်သို့အခြားသောလမ်းဖြင့်ပြန်သွားကြ၏အငယ်၃မှ၅ထိုသူတို့တွားကြသည့်နောက်ယောသတိအိမ်မက်ကိုမြင်သည်မှသာဝရဖျား၏ကောင်းငင်တမန်သည်ထင်ရှား၍တင်ထလောမေရော်နှင့်သူငယ်တော်ကိုဆောင်ယူပြီးလျှင်အဲဂုတ်တို့ပြည်သို့ပြေး၍တပန်းငါပြောဆိုသည့်တိုင်အောင်ထိုပြည်၌နေလောဟေရုမင်းကြီးသည်သူငယ်တော်ကိုတန်းအံ့သောငါရှာလိမ့်မည်ဟုဆိုလေ၏ထိုအခါယောသတိထ၍မေရော်နှင့်သူငယ်တော်ကိုညအချိန်၌ဆောင်ယူပြီးလျှင်အဲဂုတ်တို့ပြည်သို့ထွက်သွား၍ဟေရုမင်းကြီးအနိစ္စရောက်သည့်တိုင်အောင်ထိုပြည်၌နေလေ၏ဤအကြောင်းအရာကငါသားကိုအဲဂုတ်ပြည်မှငါခေါ်ခဲ့ပြီဟုသာဝရဖျားသည်ပရောဖက်ဖြင့်ထားတော်မူသောဗျာဒိတ်တော်ပြည့်စုံပြီးအကြောင်းသည်အငယ်၁၆မှ၁၈ထိုအခါဟေရုမင်းကြီးသည်မာကုပညာရှိသူလှည့်ပြားသည်ကိုသိလျင်ပြင်းစွာအမျက်ထွက်၍လူကိုဆေလွတ်သည်ဖြင့်မာကုပညာရှိတို့၌စိစိမေးမြန်းပြီးသောကျယ်ဤအချိန်ကာလကိုထောက်၍ဘဲလင်မြို့မှစသောကြီးလက်ရှိသည်များတို့၌နှစ်နှစ်အရွယ်မှစ၍ထိုအရွယ်အောက်ရှုပ်သောသူငယ်ယောက်ျားအပေါင်းတို့ကိုတတ်စေ၏ပရောဖက်ယေရမိဟောဘူးသည်ကယာမအရ၌တီးစွာသောညီးတွန်းငိုကြွေးမိတန်းချင်းအတန်ကိုကြားရ၍ယာခေလသည်မိမိသားတို့မရှိသောကြောင့်ငို၍စိတ်မပြေနိုင်ဟုသောစကားသည်ထိုအခါ၌အမှန်ကျသည်အငယ်၁၉မှ၂၃ဟေရုမင်းကြီးအနိစ္စရောက်သည့်နောက်ယောသတိအေဂရုပြည်၌အိမ်မက်ကိုမြင်ပြန်သည်မှသာဝရဖျား၏ကောင်းငင်တမန်သည်ထင်ရှား၍တင်ထလောမေရော်နှင့်သူငယ်တော်ကိုဆောင်ယူပြီးလျှင်ဤဒေလတိုင်းသို့သွားလောသူငယ်တော်ကိုတတ်အံ့သောငါရှာတော်သူတို့သည်တေကြပြီဟုဆိုလေ၏ထိုအခါယောသတိထ၍မေရော်နှင့်သူငယ်တော်ကိုဆောင်ယူပြီလျှင်ဤဒေလတိုင်းသို့သွား၍ရောက်တည်ရှိသောဟေရုမင်းကြီး၏အရာ၌သားတော်အာခေလသည်ယူဒပြည်တွင်မင်းပြုကြောင်းကိုကြားရလျှင်ထိုပြည်သို့မသွားဝွင့်၍အိမ်မက်၌ဗျာဒိတ်တော်ကိုရပြန်ပြီးမှဂါလိလဲပြည်သို့သွား၍ခရစ်တော်ကိုနာဇရက်လူဟုခေါ်ဝေါ်ကြလက်တန့်ဟူသောပရောဖက်တို့၏နှုတ်ထွက်နှင့်ညီနာဇရက်မည်ရှိသောမြို့သို့ရောက်၍အမြဲနေလေ၏ရှမတဲခရစ်ဝင်ခန်းကြီး၃အငယ်၁၆ထိုကာလအခါဗတ္တိဇံဆရာယောဟန်သည်ပေါ်ထွန်းလျင်ကောင်းကင်နိုင်ငံတော်သည်တည်လူနီးပြီးထိုကြောင့်နောင်တရကြလော့ဟုယူဒတော်၌ဟောလေ၏ပရောဖက်ဟေရှာယဟောဘူးသည်ကတော်၌ဟစ်ကြောသောသူ၏အတံမှာဒါဝရဖျားကြွတော်မူရန်လမ်းကိုပြင်ကြလော့လမ်းခီးတော်ကိုဖြောင့်စေကြလော့ဟူသောအချက်၌ထိုယောဟန်ကိုဆိုလိုသည်ယောဟန်သည်ကလအုပ်အမွှေးနှင့်ရက်သောအဝတ်ကိုဝတ်လျက်
ခား၌တပြေကပန်းကူစီလျက်ဂျိုင်းကောင်နှင့်တော၌ဖြစ်သောပြားရည်ကိုစားလျက်နေ၏။ထိုအခါယေရုရှလင်မြို့မှဆ ảy ၍ယူဒပြည်သူပြည်သားယော်ဒန်မြစ်နားမှနေသောသူအပေါင်းတို့သည်ယောဟန်ထံသို့ထွက်သွား၍မိမိတို့အပြစ်များကိုဖော်ပြလျက်ယော်ဒန်မြစ်၌ဗတ္တိဇံကိုခံကြ၏။အငယ်ခုနှစ်မှ7ပါရီရှဲနှင့်ဇတုကဲအများတို့သည်ဗတ္တိဇံကိုခံအံ့သောငါလာကြသည်ကိုယောဟန်သည်မြင်လျင်အချင်းမွေဆိုးအမျိုးတို့ရောက်လူသောဘေးဒဏ်မှပြေးသွားစိတ်သောငါအဘယ်သူသည်တင်တို့ကိုတရိပ်ပေးပြီးသည်။နောင်တရခြင်းနှင့်ထိုက်တန်သောအချင်းကိုကျင့်ကြလောအာဗြဟံသည်ငါတို့အဖဖြစ်သည်ဟု၍စိတ်ထဲ၌မအောင်မေ့ကြနှင့်ဘုရားသခင်သည်ဤကြောက်ခဲသို့မှအာဗြဟံသားတို့ကိုထုတ်ဖို့ဖန်ဆင်းနိုင်တော်မူသည်ဟုငါအမှန်ဆို၏တစ်ပင်အမျက်နာမှပစိန်ထားလျက်ရှိသည်ဖြစ်၍ကောင်းသောအတီးမတီးသောအပင်ရှိသမျှတို့ကိုခုတ်လဲ၍မိသေးသို့ချလိုက်ရ၏ငါသည်နောင်တအဖို့အလို့ငါတင်တို့ကိုရေနှင့်ဗတ္တိဇံပေး၏ငါနောက်ကြွလာသောသူသည်ငါထက်တက်ဆွမ်းနိုင်၏ထိုသူ၏ခြေနှင်းတော်ကိုမျှဆောင်ခြင်းငါငါမထိုက်ထိုသူသည်တန်ရှင်းသောဝိညာဉ်တော်နှင့်၎င်းမိနှင့်၎င်းတင်တို့ကိုဗတ္တိဇံပေးမည်အငယ်7မှ19လက်တော်တွင်စကောပါလျက်မိမိကောက်နှင့်တလင်းကိုရှင်းလင်းစေသဖြင့်မိမိဂျုံစပါးကိုကြည်၌စုသိမ့်တွင်ထား၍အဖင်းကိုကမငိမ့်နိုင်သောမိနှင့်ရှို့တော်မူလက်တန်းဟုယောဟန်ဟောပြော၏ထိုအခါယေရှုသည်ဗတ္တိဇံကိုခံအံ့သောငါဂါလိလဲပြည်မှယောဒန်မြစ်နားယောဟန်ထံသို့ကြွတော်မူ၏ယောဟန်ကလည်းအကျွန်ုပ်သည်ကိုရော့ထံ၌ဗတ္တိဇံကိုခံရမည်အကြောင်းရှိပါသည်ဖြစ်၍ကိုရော့သည်အကျွန်ုပ်ထံသို့ကြွလာတော်မူသလိုဟုယေရှုကိုစီးတားလေ၏ယေရှုကလည်းအလုံးစုံသောတရားတို့ကိုအကုန်စင်ကျင့်တင်သည်ဖြစ်၍ယခုအခွင့်ပေးပါဟုပြန်ပြောတော်မူ၏ထိုအခါယောဟန်သည်ဝန်ခံလေ၏ယေရှုသည်ဗတ္တိဇံကိုခံတော်မူပြီးလျှင်ရေမှပေါ်ထစဉ်တွင်ကောင်းကင်ဖွင့်လျက်သဖြင့်ဘုရားသခင်၏ဝိညာဉ်တော်သည်ဂျိုးငှက်ကဲ့သို့ဆင်းသက်၍ကိုရော့အပေါ်၌နားတော်မူသည်ကိုမြင်ရ၍ဤသူကငါနှစ်သက်မျက်နှိုးရာငါ၏ချက်သားပေသည်ဟုကောင်းကင်ကအတန်တော်ဖြစ်လေ၏ရှမသဲခရစ်ခန်းကြီး4အငယ်1မှ4ထိုအခါမာနဤစုံစမ်းသွေးဆောင်ခြင်းကိုခံစေမိအကြောင်းဝိညာဉ်တော်သည်ယေရှုကိုတောသို့ပို့ဆောင်တော်မူ၍ယေရှုသည်အရက်40ပတ်လုံးအစာဟာရကိုမတုံးဆောင်ဘဲနေပြီးမှမုတ်သိခြင်းသို့ရောက်တော်မူ၏ထိုအခါစုံစမ်းသွေးဆောင်တော်သူသည်ချဉ်ကပ်၍ကိုရော်သည်ဘုရားသခင်၏သားတော်မှန်လျင်ဤကြောက်ခဲတို့ကိုမုန်ဖြစ်စေခြင်းကအမိန့်ရှိတော်မူပါဟုလျှောက်လေ၏ယေရှုကလည်းလူဒီမုံအားဖြင့်သာအသက်ကိုမွေးရမည်မဟုတ်ဘုရားသခင်မိန့်တော်မူသမျှအားဖြင့်အသက်ကိုမွေးရမည်ကျမ်းစာလာသည်ဟုပြန်ပြောတော်မူ၏အငယ်9မှ9ထိုအခါမာနတ်သည်ယေရှုကိုတန်ရှင်းသောမြို့တော်သို့ဆောင်သွား၍ဗိမာန်တော်၏အထွတ်၌တင်ထားပြီးလျှင်ကျမ်းစာလာသည်ကကောင်းကင်တမန်တို့အားတင့်အဖို့မာထာတော်မူသည်ဖြစ်၍တင်းချေကိုကြောက်နှင့်မထိမခိုက်စေခြင်းဟံသူတို့သည်တင့်ကိုလက်နှင့်မဆချီပင့်ကြလိမ့်မည်ဟုလာ၏ထို့ကြောင့်ဘုရားသခင်ဤသားတော်မှန်လျင်ကိုကိုအောက်သို့ချလိုက်တော်မူပါဟုလျှောက်လေ၏ယေရှုကလည်းတင်းဘုရားသခင်သာရဘုရားကိုတင်းသည်အစုံစမ်းမပြုရဟုကြမ်းစာလာပြန်သည်ဟုမိန့်တော်မူ၏အငယ်၈မှ၁၁တပံမာနတိယေရှုကိုအလွန်မြင့်လှစွာသောတောင်ပေါ်သို့ဆောင်သွား၍ဤလောက၌ရှိသမျှသောတိုင်းနိုင်ငံတို့ကို၎င်းထိုတိုင်းနိုင်ငံတို့၏ဘုံစည်းစိမ်ကို၎င်းပြညွန့်၍ကိုရော်သည်ငါ့ကိုညွတ်ပြတ်ကိုးကွယ်လျင်ယခုပြလေသမျှတို့ကိုငါပေးမည်ဟုဆိုလေ၏ယေရှုကလည်းအချင်းစာတန်ငါနောက်သို့ဆုတ်လောဒီဘုရားသခင်သာရဘုရားကိုကိုးကွယ်ရမည်သူဘုရားသခင်ကိုသာဝတ်ပြုရမည်ကျမ်းစာလာသည်ဟုမိန့်တော်မူ၏ထိုအခါမာညတိအထံတော်မှထွက်သွား၍ကောင်းကင်တမန်တို့သည်ချင်းကပ်လျက်လှုပ်ကြွေးကြ၏အငယ်၁၂မှ၁၉ယောဟန်သည်ထောင်ထဲသို့
ယောက်ျောင်းကိုယေရှုသည်ကြားလျင်ဂါလိလဲပြည်သို့ကြွားတော်မူ၍နာဇရက်မြို့ကိုစွန့်သွားလျက်ဇာဘူးလုံခရိုင်နန္တလိခရိုင်ဆက်ကြားတွင်အိုင်နှင့်နီးစပ်သောကပီရနောင်မြို့သို့ရောက်၍နေတော်မူ၏။ဤအကြောင်းအရာကပရောဖက်ဟေရှာယ၏နှုတ်ထွက်ပြည့်စုံမည်အကြောင်းသည်နှုတ်ထွက်အချက်ဟုမူကားဇာဘူးလုံခရိုင်နှင့်နန္တလိခရိုင်ဒီဟုသောအိုင်နာလျှောက်သွားသောလမ်းယော်ဒန်မြစ်တစ်ဖက်တပားမြို့သားနေရာဂါလိလဲပြည်မှောင်မိုက်ထဲမှရှိနေသောလူများတို့သည်ကြီးစွာသောအလင်းကိုမြင်ရ၍တေမင်း၏နိုင်ငံအရေးတွင်ရှိနေသောသူတို့၌အလင်းပေါ်ထွန်းလျက်ရှိ၏ဟုဟောထားသည်ထိုအခါမှဆ၍ယေရှုကနောင်တရကြလော့ကောင်းကင်နိုင်ငံတော်သည်တည်လူနီးပြီဟုသောတရားကိုဟောဆပြုတော်မူ၏အငယ်၁၈မှ၂၂ဂါလိလဲအိုင်နာမှကြွားတော်မူစဉ်ပေတုဟု၍ခေါ်ဝေါ်သောရှိမုန်နှင့်အန်ဒရီညီကိုနှစ်ယောက်တို့သည်တံငါဖြစ်၍အိုင်တွင်ပိုက်ခွန်ဖြန့်ချသည်ကိုမြင်တော်မူလျှင်ထိုသူတို့အားငါနောက်သို့လိုက်ကြလော့သင်တို့သည်လူကိုမြားသောတံငါဖြစ်စေခြင်းကငါပြုမည်ဟုအမိန်တော်ရှိလေသောထိုသူတို့သည်ချက်ချင်းပိုက်ခွန်ကိုစွန့်ပြစ်၍နောက်တော်သို့လိုက်ကြ၏ထိုမှလွန်ပြန်လျင်အခြားသောညီကိုနှစ်ယောက်ဇေဘေဒိသားယာကုပ်နှင့်ယောဟန်တို့သည်သူတို့အဖနှင့်အတူလှေပေါ်မှပိုက်ခွန်ပြင်နေသည်ကိုမြင်၍ခေါ်တော်မူ၏ထိုသူတို့သည်လည်းချက်ချင်းအဖနှင့်လှေကိုစွန့်ပြစ်၍နောက်တော်သို့လိုက်ကြ၏အငယ်၂၃မှ၂၅ယေရှုသည်တရားစီရတို့၌ဆုံးမဩဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောလျက်လူတို့တွင်အနာရောဂါအမျိုးမျိုးတို့ကိုငြိမ့်စေလျက်ဂါလိလဲပြည်တပြည်လုံးကိုဒေသဆိုင်ကြီးလှဲ့လေတော်မူ၏။တင်းတော်သည်လည်းရှုရီပြည်၌အနှံ့ပြားကြော်စောသည်ဖြစ်၍နတ်ဝင်သောသူဝယ်ယူဆွဲသောသူလက်ချေတည်သောသူမှစသောအထူးထူးပြားပြားသောအနာရောဂါဆွဲ၍မကြမ်းမမာသောသူရှိသမျှတို့ကိုအထံတော်သို့ဆောင်ခဲ့ကြ၍သူတို့ဤအနာယောဂါကိုငြိမ့်စေတော်မူ၏ဂါလိလဲပြည်ဒေကာပေါလိပြည်ယေရုရှလင်မြို့မှစသောယူဒာပြည်ယော်ဒန်မြစ်တစ်ဖက်မှလာသောလူများအပေါင်းတို့သည်နောက်တော်သို့လိုက်ကြ၏ရှမသဲခရိယခန်းကြီး9အငယ်1မှ12ထိုလူအပေါင်းတို့ကိုမြင်လျင်ကိုရောသည်တောင်ပေါ်သို့တက်၍ထိုင်တော်မူသောအခါတပည့်တော်တို့သည်ကိုရောရင်သို့ချဉ်းကပ်ကြ၏သူကနှုတ်တော်ကိုဖွင့်၍တပည့်တော်တို့အားဆုံးမဩဝါဒပေးတော်မူသည်မှာစိတ်နှလုံးနှိမ့်ချသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏စိတ်မသာညီးတွားသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်တတ်တာခြင်းသို့ရောက်ကြလက်တံစိတ်နှူးညံ့တိမ်မွေးသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ပြည်တော်ကိုအမွေခံရကြလက်တံဖြောင့်မတ်ခြင်းပါရမီကိုစံငတ်ခင်မွတ်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဝါပြောခြင်းသို့ရောက်ကြလက်တံတနာစုံမဲ့တတ်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်တနာစုံမဲ့ခြင်းကိုခံရကြလက်တံစိတ်နှလုံးဖြူစင်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဖျားသခင်ကိုမြင်ရကြလက်တံသူတပားချင်းခိုက်ရန်ပြုခြင်းကိုငြိမ့်စေတတ်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားထိုသူတို့သည်ဘုရားသခင်၏တားတော်ဟုခေါ်ဝေါ်ခြင်းကိုခံရကြလက်တံဖြောင့်မတ်ခြင်းတရားကြောင့်နှောက်ယှက်ညှင်းဆဲခြင်းကိုခံရသောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်သည်ထိုသူတို့၏နိုင်ငံဖြစ်၏ငါကြောင့်သင်တို့ကိုကဲ့ရဲ့ညှင်းဆဲ၍မမှန်ဘဲလျက်အပြစ်တကာတင်ကြသောအခါသင်တို့သည်မင်္ဂလာရှိကြ၏ဝမ်းမြောက်ရှင်ပြုခြင်းရှိကြလောအကြောင်းမူကားကောင်းကင်ဘုံ၌သင်တို့၏အကျိုးသည်ကြီးလှပေ၏သင်တို့ရှေ့ကပေါ်ထွန်းသောပရောဖက်တို့ကိုထိုနည်းတူညှင်းဆဲကြပြီအငယ်73မှ76သင်တို့သည်ဤလောကဤစားဖြစ်ကြ၏စားမူကားအငံကင်းပြောက်လျင်ငံသောအရသာကိုအပေတို့ရပြန်မည်နီပြင်တို့ပြစ်လိုက်၍ကြော်နှင်းခြင်းမှတပါအဘဲအတုံးမြတ်မဝင်တင်တို့သည်ဤလောကဤအလင်းဖြစ်ကြ၏တောင်ထိပ်၌တည်သောမြို့ကိုမကွယ်နိုင်စီမီထွန်း၍တောင်စလန်းအောက်၌ဖုံးထားလိမ့်မည်ရှိ
ိန္ဒူအိန္ဒာအပေါင်းတို့သည်အလင်းကိုရစေခြင်းဟာစီမီးခုံပေါ်မှတင်ထားလေရှိ၏ထိုနည်းတူသူတစ်ပါးတို့သည်တင်တို့၏ကောင်းသောအကျင့်ကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖ၏ဂုံတော်ကိုချီးမွမ်းစေခြင်းဟာသူတစ်ပါးရှိ၌တင်တို့အလင်းကိုလင်းစေကြလောအငယ်၁၉မှ၂၀ပညာတိကျမ်းအနာဂတိကျမ်းများကိုဖျက်ပယ်ခြင်းဟာငါလာသည်ဟုမထင်ကြနှင့်ဖျက်ပယ်ခြင်းဟာငါလာသည်မဟုတ်ပြည့်စုံစေခြင်းဟာငါလာသည်ငါအမှန်ဆိုသည်ကားကောင်းကင်နှင့်မြေကြီးမပြက်စီးမီတိုင်အောင်ပညာတိကျမ်း၌အငယ်ဆုံးသောစာလုံးဘိန္ဒုတလုံးမြပြည့်စုံခြင်းသို့မရောက်မီမပြက်စီးရထိုကြောင့်အချင်းသူသည်အငယ်ဆုံးသောပညာတစ်ခုကိုကိုယ်တိုင်လွန်ကျူး၍သူတော်ဘာတို့အားလေထို့သူတွင်တင်ဤထို့သူသည်ကောင်းကင်နိုင်ငံတော်၌အငယ်ဆုံးသောသူဖြစ်လိမ့်မည်အချင်းသူသည်ကိုယ်တိုင်ကြည့်၍သူတော်ဘာတို့အားလေတွင်တင်ဤထို့သူသည်ကောင်းကင်နိုင်ငံတော်၌ကြီးသောသူဖြစ်လိမ့်မည်တင်တို့ကျင့်သောအချင်းသည်ဖာရိရှဲတို့နှင့်ကျမ်းပြူဆရာတို့ကျင့်သောအချင်းထက်မလွန်မသာလျှင်တင်တို့သည်ကောင်းကင်နိုင်ငံတော်သို့မဝင်ရကြဟုငါအမှန်ဆို၏အငယ်၂၁မှ၂၆လူအသက်ကိုမတတ်ရတတ်သောသူသည်ယုံ၌အပြစ်စီရင်ခြင်းကိုခံတိုက်ပေ၏ဟုသောရှေးပညာစကားကိုတင်တို့ကြားရပြီငါပညာတီကညီကိုကိုအထောက်မတန်အမျက်ထွက်သောသူသည်ယုံ၌အပြစ်စီရင်ခြင်းကိုခံတိုက်ပေ၏ညီကိုကိုကဲ့ရဲ့သောသူသည်လွတ်တော်၌အပြစ်စီရင်ခြင်းကိုခံတိုက်ပေ၏ညီကိုကိုချိန်ဆသောသူသည်ကေဟေနာအရ၌မိရှုခြင်းကိုခံတိုက်ပေ၏ထို့ကြောင့်တင်သည်ပူဇော်တကားကိုရစ်ပလင်သို့ဆောင်ယူခဲ့လျက်တင်းညီကိုသည်တင်၌အပြစ်တင်ခွင့်တစုံတစ်ခုရှိသည်ဟုအောင်းမေတရိယလျင်ရစ်ပလင်ရှိမှပူဇော်တကားကိုထား၍သွားလောညီကိုသည်တင့်တင့်ပြီးမှပြန်၍ပူဇော်တကားကိုတင်လောတရားတွေ့ပေနှင့်အတူလမ်း၌သွားစဉ်တွင်ပင်သူဤစိတ်ကိုပြည့်စေခြင်းကအလင်းအမြန်ပြုလို့သို့မဟုတ်တရားတွေ့ပြည့်သည့်တရားသူကြီး၌အမိတရားသူကြီးသည်လည်းလူလင်ကောင်း၌အပ်၍ထောင်ထဲ၌လောင်ထမ်းမိလျော်ပြင့်ငွေရှိသည်မြတ်ကိုမလျော်မီတိုင်အောင်ထောင်ထဲကမထွေရဟုငါအမှန်ဆို၏အငယ်၂၉မှ၃၀သူမယားကိုမပြစ်မှားရဟုသောရှေးပညာစကားကိုသင်တို့ကြားရပြီငါပညာတီကကိလေသာစိတ်နှင့်သူမယားကိုချီးရှုသောသူသည်စိတ်နှလုံးထဲ၌ထိုမိမ့်မနှင့်ပြင့်မာပြီထိုကြောင့်လက်ရမျက်စိဖြစ်တော်လဲတင့်ကိုမှားယွင်းစေလင်ထိုမျက်စိကိုထုတ်ပြလော့တကူလုံးငရဲသို့ချချင်းကိုခံရသည့်ထက်အင်္ကာတစ်ခုပြတ်တော်သာ၍ကောင်း၏ထိုနည်းတူလက်ရလက်ဖြစ်တော်လဲတင့်ကိုမှားယွင်းစေလင်ထိုလက်ကိုဖြတ်ပြလော့တကူလုံးငရဲသို့ချချင်းကိုခံရသည့်ထက်အင်္ဂါတခုသာပြတ်တော်သာ၍ကောင်း၏37မှ39တဖန်တုံမယားနှင့်ကွာလိုလျင်ဖြတ်စာကိုအပေးစေဟုသောပြည့်ညတ်စကားရှိပြီငါပြည့်ညတ်တီကမှားယွင်းခြင်းအကြောင်းမှတပါအခြားသောအကြောင်းဖြင့်မိမိမယားနှင့်ကွာသောသူသည်မိမိမယားကိုမှားယွင်းစေ၏ကွာသောမိမနှင့်စုံဖက်ခြင်းကိုပြုသောသူသည်လည်းသူ့မယားကိုပြစ်မှား၏တပန်တုံမဟုတ်မမှန်ပဲလျက်ချိန်ဆခြင်းကိုမပြုရချိန်ဆခြင်းကိုပြုသည့်အတိုင်းသာဝရဖျားရှိတော်၌တည်စီလော့ဟူသောရှေးပညာစကားကိုတင်တို့ကြားရပြီငါပညာတီကချိန်ဆခြင်းကိုအလင်းမပြုရကောင်းကင်ဘုံကိုတိုင်တည်၍မချိန်ရကောင်းကင်ဘုံကဖျားသခင်ပလင်တော်ဖြစ်သည်မြေကြီးကိုတိုင်တည်၍မချိန်ရမြေကြီးကဖျားသခင်ခြေတော်တင်ရခုံဖြစ်သည်ယေရုရှလင်မြို့ကိုတိုင်တည်၍မချိန်ရမဟာမင်းကြီးမြို့တော်ဖြစ်သည်စံကြီးတပင်ကိုမျှဖြူစေခြင်းမဲစေခြင်းကမတတ်နိုင်သောကိုဦးကောင်းကိုတိုင်တည်၍မချိန်ရတင်းဤစကားမှာဟုတ်သည်ကိုအဟုတ်မဟုတ်သည်ကိုမဟုတ်ဖြစ်စေလော့ဤထက်လွန်သောစကားသည်မကောင်းသောအရာနှင့်ဆက်ဆိုင်ပေ၏38မှ42သူမျက်စိကိုဖြက်လျင်ကိုမျက်စိဖြက်ခြင်းကိုခံစေသူတွားကိုချိုးလျင်ကိုတွားချိုးခြင်းကိုခံစေဟုသောပညာစကားကိုသင်တို့ကြားရပြီငါပညာတီကနှောက်ရက်သောသူကိုမစည်းမတားနှင့်တင်းဤပါးတစ်ဖက်ကိုသူတစ်ပါးပုတ်လျင်ပါးတစ်ဖက်ကိုလှည့်၍ပေးဟုလော
တင့်အင်ကြီးကိုယူလို၍တရားတွေ့သောသူအားတင့်ဝတ်လုံကိုလည်းယူစေခြင်းငှာအခွင့်ပေးဦးလောအချင်းသူသည်တင့်ကိုအနိုင်ပြု၍ခရီးတိုင်းသွားစေ၏ထိုသူနှင့်တကွနှစ်တိုင်သွားဦးလောတောင်းသောသူအားပေးလောချင်းငှာလိုသောသူကိုလည်းမငင်းမပယ်နှင့်53မှ58ကိုနှင့်ဆက်ဆိုင်သောသူကိုချစ်လောရန်သူကိုမုန်းလော့ဟုသောပညာစကားကိုတင်တို့ကြားရပြီငါပညာတီကတင်တို့သည်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖအီသာဖြစ်လိုသောငါတင်တို့ဤရန်သူတို့ကိုချစ်ကြလော့တင်တို့ကိုချိန်ဆသောသူတို့အားမေတ္တာပို့ကြလော့တင်တို့ကိုမုန်းသောသူတို့အားကျေးဇူးပြုကြလော့တင်တို့ကိုနှောက်ရှက်ကျင်းဆဲသောသူတို့အဖို့ဘုရားသခင်ကိုဆုတောင်းကြလော့အကြောင်းမူကားကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖသည်ကောင်းသောသူမကောင်းသောသူတို့အပေါ်၌ကိုရောဤနေကိုထွက်စေတော်မူ၏ဖြောက်မတ်သောသူမဖြောက်မတ်သောသူတို့အပေါ်၌မိုးကိုရွာစေတော်မူ၏တင်တို့ကိုချစ်သောသူတို့အားသာချစ်တုံပြုလျင်အဘယ်ကျေးဇူးတင်သနည်းအခွန်ခံသောသူတို့ပင်ဤမြလောက်ပြုကြသည်မဟုတ်လောအဆွေအမျိုးတို့အားသာလောကဝတ်ပြုလျင်အဘယ်သို့ထူးမြတ်သနည်းသာသနာပလူတို့ပင်ထိုသူပြုကြသည်မဟုတ်လောထိုကြောင့်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖသည်စုံလင်တော်မူသည့်ဤသူတင်တို့သည်လည်းစုံလင်ခြင်းရှိကြလော။ရှမတဲခရင်ခန်းကြီး6အငယ်1မှ4လူများတို့မြင်စေခြင်းငှာကိုတီလအကျင့်ကိုသူရှေ့မောက်၌မကျင့်မီအကြောင်းတတိပြုကြလော။သို့မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖထံမှအကျိုးကိုမခံမရကြထိုကြောင့်တင်သည်အလူဒါနကိုပေးသောအခါရှုဝတ်တော်သူတို့သည်လူများအချီးမွမ်းကိုခံလို၍ပွဲသဖြင့်လန်ခိ၌မိမိတို့ရှေ့မှတဘိုးခေယမှုတ်စေသည့်ဤသူမပြုနှင့်ငါအမှန်ဆိုသည်ကားထိုသူတို့သည်မိမိတို့အကျိုးကိုရကြပြီတင်သည်အလူဒါနကိုပေးသောအခါပေးချောင်းကိုမတင်ရှားစေခြင်းငှာလက်ရလက်ပြုသည့်အမှုကိုလက်ဝဲလက်မြမတိစေနှင့်မထင်ရှားသောအရာကိုမြင်တော်မူသောတင်ဤအဖသည်အကျိုးကိုထင်ရှားစွာပေးတော်မူလက်တန်အငယ်9မှ30တင်သည်ဆုတောင်းပတနာပြုသောအခါရှုဝတ်တော်သူတို့ဤသူမပြုနှင့်ထိုသူတို့သည်လူများတို့ရှေ့မှထင်ရှားစေခြင်းငှာပွဲသဖြင့်လမ်းဆုံလမ်းဝတို့၌ရက်လျက်ဆုတောင်းခြင်းငှာအလိုရှိကြ၏ငါအမှန်ဆိုသည်ကားထိုသူတို့သည်မိမိတို့အကျိုးကိုခံရကြ၏တင်သည်ဆုတောင်းသောအခါစေညာအခန်းသို့ဝင်၍တကားကိုပိတ်ပြီးမှမထင်ရှားသောအရာ၌ရှိတော်မူသောတင်းအဖကိုဆုတောင်းလောမထင်ရှားသောအရာကိုမြင်တော်မူသောတင်းအဖသည်အကျိုးကိုထင်ရှားစွာပေးတော်မူလက်တံတင်းတို့သည်ဆုတောင်းသောအခါသာသနာပလူဤသူအချီးနှီးသောစကားဖြင့်အထက်ထက်မမွဲ့ကြနှင့်ထိုသူတို့သည်များစွာသောစကားအဖြင့်မိမိတို့အလိုပြည့်စုံမည်ဟုထင်မှတ်ကြ၏ထိုသူတို့ဤသူမပြုကြနှင့်အကြောင်းမူကားတင်တို့အလိုရှိသည်မြတ်တို့ကိုတင်တို့မတောင်းမီတင်တို့အဖတည်တော်မူ၏ထိုကြောင့်တင်တို့ဆုတောင်းရမည်မှာကောင်းကင်ဘုံ၌ရှိတော်မူသောအကျွန်ုပ်တို့အဖကိုရောဤနာမတော်အားယုတိလေးမြတ်ချင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သို့မြေကြီးပေါ်မှာပြည့်စုံပါစေသောအငယ်၁၁မှ၁၅အသက်မွေးလောက်သောအစာကိုကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါသူတစ်ပါးသည်အကျွန်ုပ်တို့ကိုပြစ်မှားသောအပြစ်များကိုအကျွန်ုပ်တို့သည်လွှတ်တကယ်သို့ကျွန်ုပ်တို့၏အပြစ်များကိုလွှတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုအရာမှလည်းကယ်နှုတ်တော်မူပါအဆိုးပိုင်သောခွင်းနှင့်ဘုံတကူအာနုဘော်သည်ကဘာဆက်ဆက်ကိုရော၌ရှိပါ၏အာမင်ဟုဆုတောင်းကြလောတင်တို့သည်သူတပါးတို့၏အပြစ်ကိုလွှတ်လျင်ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖသည်တင်တို့၏အပြစ်ကိုလွှတ်တော်မူမည်တင်တို့သည်သူတပါးတို့၏အပြစ်ကိုမလွှတ်လျင်တင်တို့အဖသည်တင်တို့၏အပြစ်ကိုလွှတ်တော်မမူအငယ်၁၆မှ၁၈တင်တို့သည်အစာရှောင်ခြင်းအကျင့်ကိုကျင့်သောအခါရှုဝတ်တော်သူတို့ဤသူမျက်နှာညှိုးငယ်ခြင်းမရှိကြနှင့်ထိုသူတို့သည်မိမိတို့အစာရှောင်သည်ကိုလူများတို့ရှေ့မှထင်ရှားစေခြင်းကမိမိတို့မျက်နှာကိုဖျက်တတ်ကြ၏ငါအမှန်ကန်ဆိုသည်ကားထိုသူတို့သည်မိမိတို့အကျိုးကိုခံရကြ၏
သင်သည်အစာရှောင်သောအခါအစာရှောင်သည်ကိုလူများတို့ရှေ့မှမထင်ရှားစေဘဲမထင်ရှားသောအရာ၌ရှိတော်မူသောသင်တို့အဖရှေ့တော်၌သာထင်ရှားစေခြင်းငှာခေါင်းကိုလိမ့်ကြံလော့မျက်နှာကိုလည်းတက်လော့မထင်ရှားသောအရာကိုမြင်တော်မူသောသင်တို့အဖသည်အကျိုးကိုထင်ရှားစွာပေးတော်မူလတံအငယ်၁၉မှ၂၃တန်ကြီးပိုးရွဖြစ်စီ၍တကိုးထွင်းပေါက်ခိုးယူရမြေကြီးပေါ်မှာဗန္နာကိုမစည်းဘူးကြနှင့်တန်ကြီးပိုးရွမဖြစ်စီ၍တကိုးမထွင်းမဖောက်မခိုးမယူရကောင်းကင်ဘုံ၌ဗန္နာကိုစည်းဘူးကြလောအကြောင်းမူကားအကျင်ရ၌သင်တို့၏ဗန္နာရှိ၏ထိုရက်သို့သင်တို့၏စိတ်နှလုံးရောက်တတ်၏မျက်စိကကိုဤစီမီဖြစ်၏ထိုကြောင့်မျက်စိကြည်လင်လင်တကိုးလုံးလင်းလင်းမီမျက်စိမေးရှက်လင်တကိုးလုံးမိုက်လင်းမီသင်ဤအလင်းတော်ကမောင်မိုက်ဖြစ်လင်ထိုအမိုက်သည်အလွန်မိုက်ဆွတကားအငယ်24မှ29အဘယ်သူမြတ်သခင်တူအစီကိုမခံနိုင်သခင်တူကိုမုန်း၍တူကိုချစ်မီသခင်တူကိုမှီခို၍တူကိုမခံမညာပြုမီသင်တို့သည်ဘုရားသခင်အစီကို၎င်းလောကီစည်းစိမ်အစီကို၎င်းမခံနိုင်ကြထိုကြောင့်ငါဆိုသည်ကားအဘယ်သူစားတော့ရမည်ဟုအသက်ဖို့မစိုးရင်ကြနှင့်အဘယ်သို့ဝိယံမိဟုကိုဖို့မဆိုရင်ကြနှင့်အစာထက်အသက်မြတ်သည်မဟုတ်လောအဝတ်ထက်ကိုမြတ်သည်မဟုတ်လောမိုးကောင်းကင်၌ကျင်လည်သောငှက်များကိုကြည့်ရှုဆင်ခြင်ကြလောထိုငှက်တို့သည်မျိုးစေ့ကိုမဆိုင်မကျဲစပားကိုမရိပ်ကြည်၌မဆုမသွင်းသို့တော်လည်းကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဖသည်သူတို့ကိုကျွေးမွေးတော်မူ၏ထိုငှက်တို့ထက်သင်တို့သည်အလွန်မြတ်သည်မဟုတ်လောအဘယ်သူသည်ဆိုရင်ချင်းအားဖြင့်မိမိအသက်တာကိုတံတန်ခတ်မြတိုးပွားစေနိုင်သည်။အငယ်၂၈မှ၃၄အဝတ်ဖို့အပေကြောင့်စိုးရင်ရသည်နီ။တောနှင်းပင်တို့သည်အပေတို့သောအားဖြင့်ကြီးပွားသည်ကိုဆင်ကျင်အောင်မိကြလော။ထိုအပင်တို့သည်အလုတ်လည်းမလုတ်ချီဖြစ်စေခြင်းငှာမငယ်မဝင့်သို့တော်လည်းဘုံချီသောရှောလမုန်မင်းကြီးအဝတ်သည်ထိုအပင်တွင်မျှ၏အဝတ်ကိုမမီဟုငါဆို၏။ယုံကြည်အားနည်းသောသူတို့ယနေ့အသက်ရှင်လျက်နတ်ပြန်မိဖို့တဲသို့ရောက်သောတောမြေပင်ကိုဘုရားသခင်သည်ထိုးသောသောအဝတ်နှင့်ဖုံးလွှမ်းတော်မူလျင်ထိုမြမကသင်တို့ကိုအဝတ်နှင့်ဖုံးလွှမ်းတော်မူမည်မဟုတ်လောထိုကြောင့်အဘယ်သို့စားတော့ရအံ့ဤအဘယ်သို့ဝိယံအံ့ဤဟု၍မစိုးရင်ကြနှင့်ထိုရာများကိုသာသနာပလူတို့သည်ရှာဖွေတတ်ကြ၏ထိုရာများကိုသင်တို့သည်အသုံးလိုချောင်းကိုကောင်းကင်ဘုံ၌ရှိတော်မူသောသင်တို့အဖသည်တည်တော်မူ၏ဘုရားသခင်ဤနိုင်ငံတော်နှင့်ဖြောက်မခြင်းတရားတော်ကိုရှေးဥစွာရှာကြလော့နောက်မှထိုအရာများကိုထပ်၍ပေးတော်မူလက်တံထိုကြောင့်နတ်ဖြန်အဖို့မစိုးရင်ကြနှင့်နတ်ဖြန်နေသည်မိမိအဖို့စိုးရင်လေမည်ယခုနေ၌ရှိသောမကောင်းမသင့်သောအရာသည်ယခုနေဖို့လောက်ပေ၏ရှမသဲခရစ်ခန်းကြီးခုနှစ်အငယ်၁မှ၅သင်တို့သည်စစ်ကြောဆုံးဖြတ်ခြင်းနှင့်ကင်းလို့ရမည်အကြောင်းသူတစ်ပါး၏အမှု၌စစ်ကြောဆုံးဖြတ်ခြင်းကိုမပြုကြနှင့်သင်တို့သည်အကျင့်တရားတိုင်းသူတစ်ပါးကိုစီရင်ကြ၏ထိုတရားတိုင်းစီရင်ခြင်းကိုခံရကြမည်အချင်းချင်းတင်းပမာဏနှင့်သူတစ်ပါးအားပေး၏ထိုပမာဏအတိုင်းကိုခံရကြမည်ကိုမျက်စိ၌ရှိသောတန်ခြင်းကိုမအောင်မေ့ဘဲညီကိုမျက်စိ၌ရှိသောညှောက်ငယ်ကိုအဘယ်ကြောင့်ကြည့်ရှုသည်နီကိုမျက်စိ၌တန်ခြင်းရှိလျက်ပင်ညီအကိုအားတင်းမျက်စိ၌ရှိသောညောင်ငယ်ကိုထုတ်ပြရစေဟုအဘယ်သို့ဆိုသနည်းရှို့ဝဲတော်သူကိုမျက်စိ၌ရှိသောတန်ခြင်းကိုဖြည့်ဥစွာထုတ်ပြလော့နောက်မှညီအကိုမျက်စိ၌ရှိသောညောင်ငယ်ကိုထုတ်ပြခြင်းဟံရှင်းလင်းစွာမြင်လိမ့်မည်အငယ်၆မှ၁၄ဖြူစင်သောအရာကိုခွေးတို့အားမပီးကြနှင့်ပလဲယန္နာတို့ကိုဝတ်တို့ရှိမှမချက်မထားကြနှင့်တို့ပြုလျင်ထိုအရာတို့ကိုကြော်နေ၍တင်တို့ကိုလှဲ့လျက်ကြိုက်ဖြတ်ကြလိမ့်မည်တောင်းကြလော့တောင်းလင်ရမည်ရှာကြလော့ရှာလင်တွေ့မည်တကားကိုခောက်ကြလော့ခောက်လင်ဖွင့်မည်တောင်းသောသူမည်ဒီကားရ၏ရှာသောသူလည်းတွေ့၏ခောက်သောသူအားလည်းတကားကိုဖွင့်၏တားသည်မုန်ကိုတောင်းလျင်မိမိသားအားကြောက်ကိုပေးမိသူငါးကိုတောင်းလျင်မွေကိုပေးမိသူတစုံတယောက်မြတ်တင်တို့တွင်ရှိသလိုတင်တို့သည်အဆိုးဖြစ်လျက်ပင်က
ကိုသားတို့အားကောင်းသောအရာကိုပေးတတ်လျင်ထိုများမကကောင်းငင်ပုံ၌ရှိတော်မူသောသင်တို့အဖသည်ဆုတောင်းသောသူတို့အားကောင်းသောအရာကိုသာ၍ပေးတော်မူမည်မဟုတ်လော။သင်တို့သည်ကို၌သူတစ်ပါးပြုစေလိုသမျှအတိုင်းသူတစ်ပါး၌ပြုကြလော။ဤပညာကပညာတိကျမ်းနှင့်အနာဂတ်ကျမ်းတို့၏အချုပ်အချာပင်ဖြစ်သည်။ကျင်းသောတကားကိုဝင်ကြလော။ပစ္စည်းချင်းတို့ရောက်သောလမ်းနှင့်တကားသည့်ကျယ်ဝန်းသည့်ဖြစ်ပြီးဝင်သောသူတို့သည်များကြ၏အသက်ရှင်ချင်းတို့ရောက်သောလမ်းနှင့်တကားသည့်အလွန်ကျဉ်းမြောင်းသည့်ဖြစ်ပြီးတွေ့ဝင်သောသူတို့သည်နည်းကြ၏အငယ်15မှ20အတွင်း၌ကြမ်းတမ်းသောတောခွေးဖြစ်လျက်တူးရီကိုခြုံ၍တင်တို့ရှိရာသို့လာသောမိစ္ဆာပရဖက်တို့ကိုတရီနှင့်ရှောင်ကြလောထိုသူတို့၏အကျင့်ကိုထောက်၍သူတို့ဤတဘောကိုတိကြလိမ့်မည်စူးပင်၌စပြစ်တီးကိုဆွတ်တတ်သလိုစူးလီပင်၌တင်းမောတဖန်းတီးကိုဆွတ်တတ်သလိုကောင်းသောအပင်သည်ကောင်းသောတီးမကောင်းသောအပင်သည်မကောင်းသောတီးကိုတိတတ်သည်ကောင်းသောအပင်သည်မကောင်းသောတီးမကောင်းသောအပင်သည်ကောင်းသောတီးကိုမတိနိုင်ကောင်းသောအတီးမတိသောအပင်ရှိသည်များသူကိုခုတ်လဲ၍မိသေးသူချလိုက်တတ်၏တို့ဖြစ်လျင်ထိုပရောဖက်တို့၏အကျင့်ကိုထောက်သောသူတို့ဤသဘောကိုသိရကြလိမ့်မည်အငယ်၂၁မှ၂၃တခင်တခင်ဟုငါ့ကိုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမည်းတော်ဤအလိုကိုဆောင်တော်သူသားလျှင်ဝင်ရလိမ့်မည်ထိုနေ့၌ကတခင်တခင်အကျွန်ုပ်တို့သည်ကိုရော့ခွင့်နှင့်ဆုံးမဩဝါဒပေးပါပြီမဟုတ်လောကိုရော့ခွင့်နှင့်နဆူတို့ကိုနှင်ထုတ်ပါပြီမဟုတ်လောကိုရော့အခွင့်နှင့်များစွာသောတကူတို့ကိုပြပါပြီမဟုတ်လောဟုအများသောသူတို့သည်ရှောက်ကြလိမ့်မည်ထိုတို့ရှောက်ကြသောအခါတင်တို့ကိုငါအလင်းမတိအာရမအမှုကိုပြုသောသူတို့ငါထံမှဖယ်ကြဟုထိုသူတို့အားအတည့်အလင်းငါပြောမည်အငယ်24မှ29အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားထောင်၏ထိုသူသည်ကြောက်ပေါ်မှအိမ်ဆောက်သောပညာရှိနှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သည်ရှိသောကြောက်ပေါ်မှတည်သောကြောင့်မပြိုမလဲနေ၏အကျဉ်သူသည်ငါဟောပြောသောဤစကားကိုကြား၍နားမထောင်ဘဲနေ၏ထိုသူသည်တဲပေါ်မှအိမ်ဆောက်သောလူမိုက်နှင့်တူချောင်းကိုငါပုံပြမည်မိုးရွာ၍ရေစီးသည်နှင့်လေလာ၍ထိုအိမ်ကိုတိုက်သောအခါကြီးစွာသောပြိုလဲခြင်းတို့ရောက်လေသည်ဟုဟောတော်မူ၏ထိုဒေသနာတော်ကိုယေရှုဟောတော်မူသည့်အဆုံး၌ပရိသတ်အပေါင်းတို့သည်ဆုံးမဩဝါဒပေးတော်မူခြင်းကိုအလွန်အံ့ဩကြ၏အကြောင်းမူကားကျမ်းပြည့်စရာဤသူမဟုတ်အစိုးရသောသူဤသူဆုံးမဩဝါဒပေးတော်မူ၏ရှမသဲခရစ်ခန်းကြီးရှိအငယ်၁မှ၄ကိုယ်တော်ဒီတောင်ပေါ်ကဆင်းကြွတော်မူလျင်များစွာသောလူအပေါင်းတို့သည်နောက်တော်သို့လိုက်ကြ၏ထိုအခါနူနာဆွဲသောသူတယောက်သည်ညွတ်ပြက်လျက်သခင်အလိုတော်ရှိလျင်ကျွန်ုပ်ကိုတန်ရှင်းစေနိုင်တော်မူသည်ဟုလျှောက်လေ၏ယေရှုကလည်းငါအလိုရှိ၏တန်ရှင်းခြင်းသို့ရောက်စေဟုမိန့်တော်မူလျက်လက်တော်ကိုဆန့်၍ထိုသူကိုတို့တော်မူ၏ထိုခဏချင်းတွင်နူနာပြောက်၍တန်ရှင်းခြင်းသို့ရောက်လေ၏ယေရှုကလည်းတင်ဒရီပြူဤအကြောင်းကိုအဘဲသူအားမျှမပြောနှင့်ယေပရောဟိတ်ထံသို့သွား၍ကိုကိုပြလောသူတစ်ပါး၌တက်တည်ဖြစ်စေခြင်းကမောရှိစီရင်မှထားသောပူဇော်တကာကိုဆက်လော့ဟုမိန့်တော်မူ၏အငယ်၅မှ၃ထို့နောက်မှကပေရနုံမြို့သို့ကြွဝင်တော်မူလျှင်တမူးတယောက်သည်အတန်တော်သို့လာ၍သခင်ကျွန်တော်ဤငယ်သားတယောက်သည်လက်ချေတည်သည့်အနာနှင့်ပြင်းစွာခံရ၍အိမ်တွင်တုန်လုံးနေပါသည်ဟုတောင်းပန်လေ၏ယေရှုကလည်းငါလာ၍ချမ်းသာပေးမည်ဟုမိန့်တော်မူလျှင်တမှုကသခင်ကျွန်တော်၏အိမ်မိုးအောက်သို့ကြွဝင်တော်မူခြင်းကျေးဇူးတော်ကိုကျွန်တော်မခံတိုက်ပါအမိန့်တော်တခွန်းရှိလျှင်ကျွန်တော်၏ငယ်သားသည်ချမ်းသာရပါလိမ့်မည်ဥပမာကကျွန်တော်သည်မင်းအောက်၌ကျွန်ခံတော်သူဖြစ်တော်လဲစစ်သူရဲ့များကိုအုပ်ဆိုး၍တဦးကိုတွားကြည့်ဟုဆိုလျင်တွားပါ၏တဦးကိုလာခဲ့ဟုဆိုလျင်လာပါ၏ကျွန်ကိုလည်းဤအမှုကိုလုပ်တော့ဟုဆိုလျင်လုပ်ပါ၏ဟုတတ်မှုလျှောက်လေ၏
ထိုစကားကိုယေရှုသည်ကြားလျင်အံ့ဩခြင်းရှိ၍ငါအမှန်ဆိုသည်ကားဤမျက်လောက်သောယုံကြည်ခြင်းကိုဣဒရေလအမျိုး၌ပင်ငါမတွေ့ဘူးသည်ငါဆိုပြန်သည်ကားလူများတို့သည်အရှိအယက်အနောက်ယက်မှလာ၍ကောင်းကင်နိုင်ငံတော်၌အာဗြဟံဤဆက်ယာကုပ်တို့နှင့်တကားလျောင်းရဂျလတန်နိုင်ငံတော်သားတို့သည်လည်းငိုကြွေးခြင်းအံ့သွားခဲချိတ်ခြင်းရှိရာပြင်အယက်မောင်မိုက်သည်သူနှင်ချခြင်းကိုခံကြလက်တန်ဟုနောက်တော်သို့လိုက်တော်သူတို့အားမိန့်တော်မူပြီးမှတမှုအားတင်သွားလော့ယုံကြည်သည်နှင့်အညီတင်၌ဖြစ်စေဟုမိန့်တော်မူ၏ထိုခဏချင်းတွင်သူ၏ငယ်သားသည်အနာရောဂါကင်း၍သက်တာခြင်းသို့ရောက်လေ၏အငယ်၁၄မှ၁၉ထိုနောက်မှယေရှုသည်ပေတုအိမ်သို့ကြွ၍ပေကျူဤရောက်ခမသည်ဖြာနံဆွဲလျက်တုံးလုံးနေသည်ကိုတွေ့မြင်တော်မူ၏ထိုမိမ့်မဤလက်ကိုတို့တော်မူလျင်သူသည်အဖျားပြောက်သည်ဖြင့်ထ၍ဧည့်သည်ဝတ်ကိုပြုလေ၏ညာဥယျာ၌နတ်ဆိုးဆွဲသောသူအများတို့ကိုအထံတော်သို့ဆောင်ရွက်၍နှုတ်တော်မွဲ့ခါမျှနှင့်ထိုနတ်တို့ကိုနှင်ထုတ်တော်မူ၏နာသောသူရှိသည်များတို့ကိုတက်တာစေတော်မူ၏ထိုအကြောင်းအရာဟုမူကားသူသည်အကျွန်ုပ်တို့အနာယောဂဝေဒနာများကိုယူတင်ဆောင်ရွက်လေသည်ဟုပရောဖက်ဟေရှာယဟောမူသောစကားပြည့်စုံမိအကြောင်းဖြစ်သည်အငယ်၁၈မှ၂၂မြားစွာသောလူအပေါင်းတို့သည်ကိုရော့ကိုဝန်းရံလျက်နေကြသည်ကိုမြင်တော်မူလျင်ကမ်းတစ်ဖက်သို့ကူးမိအကြောင်းအမိန့်တော်ရှိ၏ထိုအခါကျမ်းပြုဆရာတယောက်သည်လာ၍အရှင်ဖျားကိုရော့ကြွတော်မူရာအရရက်တို့အကျွန်ုပ်လိုက်ပါမည်ဟုလျှောက်လေ၏ယေရှုကလည်းမြေခွေးသည်မြေတွင်ရှိ၏မိုးကောင်းကင်၌ကျင်လေသောငှက်သည်နားနေရရရှိ၏လူသားမူကားကောင်းချရာမျှမရှိဟုမိန့်တော်မူ၏အခြားသောတပည့်တော်ကလည်းသခင်အကျွန်ုပ်အဖတ်ကိုရှေးဥစွာတွား၍တင်းကြိုရသောအခွင့်ကိုပေးတော်မူပါဟုလျှောက်လေ၏ယေရှုကလည်းငှက်နှုတ်သို့လိုက်တော်လူသေးတို့သည်မိမိတို့လူသေးတို့ကိုတင်းကြိုပါလီစေဟုမိန့်တော်မူ၏အငယ်၂၃မှ၂၉ထိုအခါလေတဲသို့ဝင်တော်မူ၍တပည့်တော်တို့သည်လိုက်ကြ၏အိုင်၌လှိုင်းတပိုးပြင်းစွာထ၍လေကိုလွှမ်းလေ၏ကိုရော်သည်ကျင်းဆက်၍နေတော်မူ၏တပည့်တော်တို့သည်ချင်းကပ်၍ကိုရော်ကိုနှိုးပြီးလင်သခင်အကျွန်ုပ်တို့သည်ပျက်စီးခြင်းသို့ရောက်ပါ၏ကယ်မတော်မူပါဟုလျှောက်ကြတော်ကိုယ်တော်ကယုံကြည်အားနည်းသောသူတို့အဘဲကြောင့်ကြောက်တတ်သည်ဟုမေးတော်မူပြီးလျှင်ထ၍လေနှင့်ပင်လယ်ကိုဆုံးမတော်မူသည်ဖြင့်အလွန်တာယာလေ၏ထိုလူတို့ကလည်းဤသူကအဘဲသို့သောသူနီလေနှင့်ပင်လယ်သည်သူ၏စကားကိုနားထောင်ပါသည်တကားဟုအံ့ဩကြ၏အငယ်၂၈မှ၃၄ဂန်တဖက်ဂါဒရပီတို့ရောက်တော်မူသောအခါနတ်ဆိုးဆွဲသောလူနှစ်ယောက်တို့သည်ထိုလမ်းကိုအဘဲသူမျှမတွားနိုင်အောင်အလွန်ကြမ်းကြုတ်စွာပြုလျက်တင်းကျင်းတစားပြင်မှထွက်လာ၍ကိုရော့ကိုခီးဥချိုပြုပြီးလျှင်ဘုရားသခင်သားတော်ယေရှုကိုရော့သည်အကျွန်ုပ်တို့နှင့်အဘဲသူဆိုင်သည်။အချိန်မရောက်မီအကျွန်ုပ်တို့ကိုညှင်းဆဲခြင်းငှာကြွလာတော်မူသောဟုအော်ဟစ်၍ရှောက်ကြ၏ထိုသူတို့နှင့်မနီးမဝေးသောအရတ်၌များစွာသောဝက်အစုသည်ကျဆာလျက်ရှိ၏။နတ်ဆိုးတို့လည်းကိုရော်သည်အကျွန်ုပ်တို့ကိုနှင်ထုတ်လျင်ထိုဝက်အစုသည်တို့ဝင်ရပါမည်အကြောင်းအခွင့်ပေးတော်မူပါဟုတောင်းပန်ကြတော့တွားကြဟုမိန့်တော်မူ၏။နတ်ဆိုးတို့သည်ထွက်၍ဝက်သည်တို့ဝင်သည်ဖြင့်ဝက်အစုရှိသည်မျှသည်အိုင်ကန်းဆောက်ကိုတဟုန်တီးပြေးဆင်း၍ရေ၌တည်ကြ၏။ဝက်ကြောင်းသောသူတို့သည်လည်းပြေး၍မြို့သည်တို့ဝင်ပြီးလျှင်နဆူဆွဲသောသူ၏အကြောင်းမှဆက်၍ဖြစ်လေသည်မြတ်တို့ကိုကြားပြောကြသောတမျိုးလုံးလဲယေရှုကိုတွေ့အံ့သောငါထွက်လာကြ၏ကိုရော့ကိုတွေ့မြင်လင်မိမိတို့ပြည်ကထွက်သွားတော်မူမည်အကြောင်းတောင်းပန်ကြ၏ရှမသဲခရင်ခန်းကြီးကိုအငယ်၁မှ၈ထိုအခါကိုရော့သည်လှေစီး၍ကူးပြန်သည်ဖြင့်မိမိမြို့သို့ရောက်တော်မူ၏လက်ချေတည်၍အိယာပေါ်မှတုံးလုံးနေသောသူတယောက်ကိုအထံတော်သို့ဆောင်ခဲ့ကြ၏ယေရှုသည်ထိုသူတို့၏ယုံကြည်ခြင်းကိုမြင်လျှင်လက်ချေတည်သောသူအားငါသားမဆိုး၏နှင့်သည်အပြစ်ကို
လွတ်စေပြီဟုမိန့်တော်မူ၏။ကျမ်းပြုဆရာအချို့တို့ကဤသူသည်ဘုရားကိုလွန်ကျူး၍ပြောသည်ဟုထင်ကြ၏။ယေရှုသည်ထိုသူတို့၏စိတ်ကိုသိမြင်တော်မူလျှင်သင်တို့သည်အဘယ်ကြောင့်ညူဆူသောစိတ်ရှိကြသနည်း။အဘယ်စကားကိုသာ၍ပြောလွယ်သနည်း။သင်၏အပြစ်ကိုလွတ်စေပြီဟုပြောလွယ်သလော။သင်ထ၍လှမ်းသွားလော့ဟုပြောလွယ်သလော။လူသားသည်မြေကြီးပေါ်မှအပြစ်လွတ်ပိုင်သည်ကိုတင်တို့သိစေခြင်းကထလောကိုအိယာကိုဆောင်၍ကိုအိမ်တို့တော်လောက်ဟုလက်ချေတည်တော်သူအားမိန့်တော်မူ၏။ထိုသူသည်လည်းထ၍မိမိအိမ်တို့တော်လေ၏။လူအစုအဝေးတို့သည်မြင်လျင်အံ့ဩခြင်းရှိ၍လူတို့အားဤသို့သောအခွင့်ကိုအပေးတော်မူသောဖျားသခင်၏ဂုဏ်တော်ကိုချီးမွမ်းကြ၏။အငယ်ကိုမှ73ယေရှုသည်ထိုအရာမှကြွတော်မူလျင်မတဲမိရှိသောသူတယောက်သည်အခွန်ခံရတဲ၌ထိုင်နေသည်ကိုမြင်သောငါနောက်သို့လိုက်လော့ဟုမိန့်တော်မူ၏။ထိုသူသည်လည်းထ၍နောက်တော်သို့လိုက်လေ၏။ထိုနောက်မှအိမ်တွင်စပွဲ၌လျှောက်တော်မူစဉ်အခွန်ခံသောသူများနှင့်သိုးသောသူများတို့သည်လာ၍ကိုရောမဆသောတပည့်တော်တို့နှင့်တကွစပွဲ၌လျှောက်ကြ၏။ဖာရိရှဲတို့သည်မြင်လျင်တပည့်တော်တို့အားသင်တို့ဆရာသည်အခွန်ခံသောသူသိုးသောသူတို့နှင့်အတူအဘယ်ကြောင့်စာသနီဟုဆိုကြ၏ယေရှုသည်ကြားတော်မူလျင်ကျမ်းမာသောသူတို့သည်ဆေးသမားကိုအလိုမရှိကြနာသောသူတို့သာလျှင်အလိုရှိကြ၏ရစ်ပူဇော်ခြင်းအကျင့်ထက်တနာခြင်းကုဏအကျင့်ကိုငါနှစ်သက်၏ဟုသောကျမ်းစကားကိုနားလည်ခြင်းကတင်တို့တွား၍တင်ကြလော့ဖြောင့်မတ်သောသူတို့ကိုနောင်တသို့ခေါ်ခြင်းကငါလာသည်မဟုတ်သိုးသောသူတို့ကိုခေါ်ခြင်းကငါလာသည်ဟုမိန့်တော်မူ၏အငယ်၁၄မှ၁၉ထိုအခါယောဟန်၏တပည့်တော်တို့သည်အထံတော်သို့ချဉ်ကပ်၍အကျွန်ုပ်တို့နှင့်ဖာရိရှဲတို့သည်အဖန်တလဲလဲအစာရှောင်ကြသည်ဖြစ်၍အဘဲကြောင့်ကိုရဤတပည့်တို့သည်အစာမရှောင်ဘဲနေကြပါသည်ဟုလျှောက်ကြ၏ယေရှုကလည်းမင်္ဂလာဆောင်လူလင်သည်မိမိအပေါင်းဖော်တို့နှင့်အတူရှိစဉ်ကသူတို့သည်စိတ်မသာညှိတွားတတ်ကြသလိုမင်္ဂလာဆောင်လူလင်ကိုသူ၏အပေါင်းဖော်တို့နှင့်ခွာ၍ရှူသွားသောအချိန်ကာလရောက်လိမ့်မည်ထိုအခါသူတို့သည်အစာရှောင်ကြလိမ့်မည်အဝတ်ခေါင်းကိုအထည်အစ်နှင့်ဖာလိမ့်မည်ထိုတို့ဖာလင်ဖာသောအထည်သည်အဝတ်ဟောင်းကိုစား၍အပေါက်ကျက်တတ်၏၎င်းသည်ဟောင်းသောတေဘူး၌အသစ်သောစပြည့်ကိုထည့်လိမ့်မည်ထိုတို့ထည့်လျင်တေဘူးသည်စုပ်ကွဲသဖြင့်စပြည့်သည်ယို၍တေဘူးလည်းပျက်စီးတတ်၏အသစ်သောစပြည့်ကိုအသစ်သောတေဘူး၌ထည့်လိရှိ၏သူတို့ထဲလင်းနှစ်ပန်းစလုံးမပြည့်စည်ဟုမိန့်တော်မူ၏အငယ်၁၈မှ၂၆သူစကားကိုမိန့်တော်မူစဉ်အရာရှိတယောက်သည်လာ၍ပြတ်ဝတ်လျက်အကျွန်ုပ်၏သမီးသည်ယခုပင်သေဆဲရှိပါ၏သို့တော်လည်းကိုတော်သည်ကြွ၍သူ့အပေါ်၌လက်ကိုတင်တော်မူလျင်အသက်ရှင်ပါလိမ့်မည်ဟုလျှောက်၏ယေရှုသည်ထ၍တပည့်တော်တို့နှင့်အတူထိုသူနောက်သို့လိုက်တော်မူ၏ထိုအခါ32နှစ်ပတ်လုံးသွေးသွန်အနာဆွဲသောမိမတယောက်ကငါသည်အဝတ်တော်ကိုသာတို့လျှင်ချမ်းသာရမည်ဟုစိတ်တင်နှင့်နောက်တော်သို့ချဉ်ကပ်၍အဝတ်တော်ဤဘွားကိုတို့လေ၏ယေရှုသည်လှဲ့၍ထိုမိမကိုမြင်တော်မူလျှင်ငါသမီးမဆိုးရိမ်နှင့်သင်၏ယုံကြည်ခြင်းသည်တင့်အနာကိုငြိမ့်စေပြီဟုမိန့်တော်မူ၏ထိုခဏမှစ၍ထိုမိမသည်အနာကင်းပြောက်လေ၏အရာရှိအိမ်သို့ရောက်တော်မူ၍တိမုတ်တော်သူတို့နှင့်များစွာသောလူတို့သည်အုံအုံတဲတဲပြုကြသည်ကိုမြင်လျင်ဖယ်ရှားကြလောမိမငယ်တည်သည်မဟုတ်အိပ်ပျော်သည်ဟုမိန့်တော်မူသောထိုသူတို့သည်ပြည့်ရပြုကြ၏ထိုလူများကိုပြင်သို့ထွက်စီပြီးမှအတွင်းသို့ဝင်၍မိမငယ်၏လက်ကိုကိုင်တော်မူသည်တွင်သူသည်ထလေ၏ထိုတရင်စကားသည်တပီလုံး၌နှံ့ပြားကြော်စောလေ၏အငယ်29မှ31ထိုအရမယေရှုသည်ကြွတော်မူစဉ်မျက်စိကန်းသောသူနှစ်ယောက်တို့သည်နောက်တော်သို့လိုက်၍ဒါဝိဒ်၏သားတော်ကျွန်တော်တို့ကိုတနာတော်မူပါဟုဟစ်ကြော်ကြ၏အိမ်တို့ဝင်တော်မူလျှင်မျက်စိကန်းသောသူတို့သည်အထံတော်သို့ချဉ်ကပ်ကြ၏ကိုရောကလည်းဤအမှုကိုငါတတ်နိုင်သည်ကိုယုံတော်လို့ဟုမေးတော်မူလျှင်ယုံမိုက်သခင်ဟုပြောကြ၏ထိုအခါသူ၏မျက်စိကိုတို့တော်မူ၍တင်တို့ယုံကျင်းရှိသည့်အတိုင်းတင်တို့၌ဖြစ်စေဟုမိန့်တော်မူလျင်သူတို့သည်မျက်စိပွင့်လင်းလေ၏ယေရှုကလည်းအဘယ်သူမျှ
မတိစေခြင်းကသတိပြုကြလော့ဟုမြစ်တာတော်မူ၏။သို့တော်လည်းထိုသူတို့သည်တွား၍သတင်းတော်ကိုတပြည်လုံး၌နှံ့ပြားကြော်စောစေ၏။အငယ်32မှ38ထိုသူတို့သည်ထွက်သွားကြသည့်နောက်နတ်ဆိုးဆွဲသောလူအတယောက်ကိုအထံတော်သို့ဆောင်ခဲ့ကြ၏။နတ်ဆိုးကိုနှင်ထုတ်တော်မူပြီးမှထိုအာသောသူသည်စကားပြော၏။လူအစုဝေးတို့သည်လည်းအံ့ဩ၍ဤတွေလာအမျိုး၌ဤကဲ့သို့မမြင်ရစဘူးဟုပြောဆိုကြ၏။ဖာရိရှဲတို့ကလည်းနတ်ဆိုးအကြီးကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်သည်ဟုပြောဆိုကြ၏။ယေရှုသည်တရားစရတို့၌ဆုံးမဩဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သောအေးဝန်ဒီတရားကိုဟောလျက်လူများခံရသောအနာရောဂါအမျိုးမျိုးတို့ကိုငြိမ်းစေလျက်မြို့ရွာရှိသည်များတို့ကိုဒေသစရီလှဲ့လေတော်မူ၏။လူအစုဝေးတို့ကိုမြင်တော်မူလျင်တနာချင်းစိတ်ရှိတော်မူ၏။အကြောင်းမူကားထိုသူတို့သည်ပင်မန်းသည့်ဖြစ်၍ထိမ့်သူမရှိဘဲပြစ်ထားသောတိုးကဲ့သို့ဖြစ်ကြ၏။ထိုအခါကိုရကစပားရိတ်ဆရာများစွာရှိ၏။ရိတ်တော်သူတို့သည်နဲကြ၏။ထိုကြောင့်လှုပ်ဆောင်သောသူတို့ကိုစပားရိတ်ဆေခြင်းကဆေလွတ်တော်မူအကြောင်းစပားရှင်ကိုဆုတောင်းကြလော်ဟုတပည့်တော်တို့အားမိန့်တော်မူ၏။ရှင်မတဲခရမင်ခန်းကြီးတဆဲအငယ်တိမှတဆဲတကြိတ်နှစ်ပါးသောတပည့်တော်တို့ကိုခေါ်တော်မူပြီးမှညဉ့်ညူသောနတ်တို့ကိုတင်ထုတ်ခြင်းက၎င်းအနာရောဂါအမျိုးမျိုးတို့ကိုငြိမ်းစေခြင်းက၎င်းအခွင့်ပေးတော်မူ၏တကြိတ်နှစ်ပါးသောတပည့်တော်တို့၏အမိကပထမမှာပေတုဟု၍ခေါ်ဝေါ်သောရှိမုန်နှင့်သူညီအန်ဒရီဇေဘေဒေသားယာကုပ်နှင့်သူညီယောဟန်ဖိလိပ္ပုနှင့်ဘာတော်လမေသောမနှင့်အခွန်ခံမတဲအာလဖေဤသားယာကုပ်နှင့်တတဲဟုအမိတစ်ကိုရသောလေဘဲကာနနိလူရှိမုန်နှင့်ကိုရောကိုအနှံသောယူဒရှကာယုတ်ပေသည်ထိုတကြိတ်နှစ်ပါးသောသူတို့ကိုယေရှုသည်ဆေလွတ်တော်မူ၍သင်တို့သည်တပန်းအမျိုးသားတို့ရှိရာသို့မတော်ကြနှင့်ရှမာရိမြို့ရွာတဲသို့မဝင်ကြနှင့်ဣဒရလအမျိုးပြောက်လွင်သောတိုးများရှိရာသို့အရင်တော်ကြလော့သွားစဉ်တွင်ကောင်းကင်နိုင်ငံတော်တီလူနီးပြီဟုတရင်ကြားပြောကြလော့နာသောသူတို့အားချမ်းသာပေးကြလော့တေသောသူတို့ကိုထမ်းမြောက်စေကြလော့နှူသောသူတို့ကိုတန့်ရှင်းစေကြလော့နတ်ဆိုးတို့ကိုလည်းနှင်ထုတ်ကြလော့သင်တို့သည်အဖိုးမပေးဘဲကျေးဇူးတော်ကိုခံရကြပြီဖြစ်၍အဖိုးမခံဘဲပေးကမ်းကြလော့ရွှေငွေကျေးတို့ကိုကပန်းတဲ့၌မတူမိကြနှင့်လန်ခီးဖို့လွယ်အိတ်အင်ဂျီနှစ်ထဲခြေနှင်းတံဝဲကိုမတုံးကြနှင့်အကြောင်းမူကားလှုပ်ဆောင်တော်သူသည်ကြွေးမွေးခြင်းကိုခံတတ်ပေ၏။အငယ်၁၁မှ၅မိသည်မျိုးမိသည်ရွာသို့ဝင်လျင်ထိုမျိုးရွာ၌အဘယ်မိတော်သူသည်ထိုက်တန်သတည်းဟုမေးမြန်း၍ထိုမျိုးရွာမှမထွက်မသွားမိတိုင်အောင်ထိုသူ၏အိမ်တွင်နေကြလော့အိမ်တို့ဝင်သောအခါမင်္ဂလာရှိပါစေသောဟုနှုတ်ဆက်ခြင်းကိုပြုကြလော့ထိုအိမ်သည်ထိုက်တန်လျင်တင်တို့မွတ်သောမင်္ဂလာရောက်စေတည်းမထိုက်တန်လျင်တင်တို့ထံသို့ပြန်လာစေတည်းအချင်းသူသည်တင်တို့ကိုလက်မခံတင်တို့၏စကားကိုနားမထောင်ဘဲနေ၏ထိုသူနေသောအိမ်မှ၎င်းမြို့မှ၎င်းထွက်သွားစဉ်တင်တို့၏ခြေဘွားမှမြေမုံကိုခါလိုက်ကြလော့ငါအမှန်ဆိုသည်ကတရားဆုံးဖြတ်တော်နေ၌ထိုမြို့သည်သောဒုံမြို့နှင့်ဂေါမောရမြို့ထက်တာ၍ခံရလက်တန်းအငယ်၁၆မှ၂၂တောခွေးစုထဲသို့သောဒုံကိုဆီလွတ်ကဲ့သို့တင်တို့ကိုငါဆီလွတ်၏ထိုကြောင့်တင်တို့သည်မွေကဲ့သို့လိမ်မာလျက်ဂျိုးငှက်ကဲ့သို့အစိတ်ကင်းလျက်ရှိကြလောလူတို့ကိုသတိပြုကြအကြောင်းမူကားတင်တို့ကိုလှုပ်ယုံသို့အံ့နှံ့ကြလိမ့်မည်တရားစီရတို့၌ရိုက်ကြလိမ့်မည်ထိုသူတို့မှဆက်၍တပားမျိုးသားတို့အားတက်တည်ဖြစ်စေခြင်းကမြို့ဝန်မင်းရှင်မင်းထံသို့ငါကြောင့်တင်တို့ကိုပို့ဆောင်ကြလိမ့်မည်တင်တို့ကိုအနှံသောအခါအဘယ်သို့ပြောရမည်ကိုမစိုးရင်ကြနှင့်ပြောရသောစကားကိုထိုခဏချင်းတွင်တင်တို့သည်ရကြလိမ့်မည်အကြောင်းမူကားတင်တို့အလိုလျောက်ပြောကြသည်မဟုတ်တင်တို့အဖအီဝိညာဉ်တော်သည်တင်တို့အားဖြင့်ပြောတော်မူ၏ထိုအခါညီကိုချင်းတယောက်ကိုတယောက်သေစေခြင်းကအကြလိမ့်မည်အဖသည်လည်းတားကိုအလိမ့်မည်
သားသမီးတို့သည်လည်းမိဘကိုရံပက်ပြု၍တည်စီကြလိမ့်မည်လူအပေါင်းတို့သည်လည်းငါ၏နာမကြောင့်သင်တို့ကိုမုန်းကြလိမ့်မည်အချင်းသူသည်အဆုံးတန်အောင်တည်ကြည်၏ထိုသူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်အငယ်23မှ29တမျိုး၌သင်တို့ကိုညှင်းဆဲလျင်တမျိုးသို့ပြေးကြလော့ငါအမှန်ဆိုသည်ကားဣဒရေလမြို့ရွာရှိသမျှတို့ကိုသင်တို့လှည့်လည်၍မကုန်မီလူသားဒီကြွလာလိမ့်မည်တပည့်ဒီဆရာထက်မသာကျွန်ဒီသခင်ထက်မသာတပည့်ဒီဆရာကဲ့သို့၎င်းကျွန်ဒီသခင်ကဲ့သို့၎င်းဖြစ်လျင်တင့်လောက်ပေ၏အိရှင်ကိုဘေလဇေဘူးလဟုခေါ်ဝေါ်ကြလျင်အိမ်သူအိမ်သားတို့ကိုတာ၍ခေါ်ဝေါ်ကြလိမ့်မည်ထို့ကြောင့်သူတို့ကိုမကြောက်ကြနှင့်ဖုံးထားလျက်ရှိသမျှသောအရာတို့သည်ပွင့်လိမ့်မည်စိတ်ကြွေရာ၌ရှိသမျှတို့သည်လည်းထင်ရှားလိမ့်မည်မောင်မိုက်၌တင်တို့အားငါပြောသောအရာများကိုတင်တို့သည်အလင်း၌ကြားပြောကြလော့တင်တို့အနားအပ၌ပြော၍ကြားသောအရာများကိုအိမ်မိုးပေါ်မှဟစ်ကြော်ကြလော့ဟုမိန့်တော်မူ၏အငယ်28မှ33တဏီကကိုခန္ဓာကိုယ်သာတတ်၍စိတ်ဝိညာဉ်ကိုမတတ်နိုင်သောသူတို့ကိုမကြောက်ကြနှင့်ကိုခန္ဓာနှင့်စိတ်ဝိညာဉ်ကိုငရဲ၌ဖြစ်စည်းနိုင်သောသူကိုသာ၍ကြောက်ကြလော့ဆိုင်ငယ်နှကောင်ကိုအတရိတပြားအဖိုးနှင့်ဝေရသည်မဟုတ်လောတင်တို့အဖအခွင့်မရှိလင်ထိုဆိုင်ငယ်တကောင်မြမြည်တို့မကြရတင်တို့သပင်သည်လည်းအကုံစင်ရေတွက်လက်ရှိထိုကြောင့်မကြောက်ကြနှင့်တင်တို့သည်ဆိုင်ငယ်အများတို့ထက်တာ၍မြတ်ကြ၏အချင်းသူသည်လူတို့ရှေ့မှငါ့ကိုဝန်ခံခေါင်းကင်ပုံ၌ရှိသောငါ၏ခမည်းတော်ရှေ့မှထိုသူကိုငါဝန်ခံမည်အချင်းသူသည်လူတို့ရှေ့မှငါ့ကိုညှင်းပင်အံ့ကောင်းငင်ပုံ၌ရှိသောငါ၏ခမည်းတော်ရှေ့မှထိုသူကိုငါညင်းပယ်မည်အငယ်34မှ42မြေပေါ်သို့ညီတဲ့ချင်းကိုဆေလွတ်အံ့သောငါငါလာသည်ဟုမထင်ကြနှင့်ညီတဲ့ချင်းကိုဆေလွတ်အံ့သောငါငါလာသည်မဟုတ်ဓာကိုဆေလွတ်အံ့သောငါငါလာသည်အဖနှင့်သားအမိနှင့်သမီးရောက်ကမနှင့်ချွေးမအချင်းချင်းကွဲပြားစေခြင်းကငါလာသည်ကိုအိမ်သူအိမ်သားတို့သည်လည်းကိုရန်သူဖြစ်ကြလိမ့်မည်အချင်းသူသည်ငါ့ကိုချစ်သည့်ထက်မိဘကိုတာ၍ချစ်၏ထိုသူသည်ငါနှင့်မထိုက်မတန်အချင်းသူသည်ငါ့ကိုချစ်သည့်ထက်သားသမီးကိုတာ၍ချစ်၏ထိုသူသည်ငါနှင့်မထိုက်မတန်အချင်းသူသည်မိမိလဝါကတန်ကိုထမ်း၍ငါနောက်သို့မလိုက်ထိုသူသည်ငါနှင့်မထိုက်မတန်မိမိအသက်ကိုတွေ့သောသူသည်အသက်ရှုံးလိမ့်မည်ငါကြောင့်မိမိအသက်ရှုံးသောသူမူကားအသက်ကိုတွေ့လိမ့်မည်တင်တို့ကိုလက်ခံသောသူသည်ငါ့ကိုလက်ခံ၏ငါ့ကိုလက်ခံသောသူသည်ငါ့ကိုဆေလွတ်တော်မူသောသူကိုလက်ခံ၏ပရောဖက်၏မျက်နှာကိုထောက်၍ပရောဖက်ကိုလက်ခံသောသူသည်ပရောဖက်၏အကျိုးကိုခံရလက်တံဖြောင့်မတ်သောသူ၏မျက်နှာကိုထောက်၍ဖြောင့်မတ်သောသူကိုလက်ခံသောသူသည်ဖြောင့်မတ်သောသူ၏အကျိုးကိုခံရလက်တံအချင်းသူသည်တပည့်တော်၏မျက်နှာကိုထောက်၍ဤသူငယ်ဆုံးတယောက်အားရေတခွက်ကိုမျှပေး၏ထိုသူသည်အကျိုးကိုမရဘဲမနေရငါအမှန်ဆိုသည်ဟုမှားထားတော်မူ၏ရှမသဲခရိယခန်းကြီး7အငယ်1မှ6ထိုသူတကြိမ်နှစ်ပါးသောတပည့်တော်တို့ကိုအကုန်စင်မှားထားတော်မူပြီလင်မြို့ရွာများတို့၌ဆုံးမဩဝါဒပေးခြင်းဟ၎င်းတည်င်းကြားပြောခြင်းဟ၎င်းထိုရမှကြွတော်မူ၏ခရစ်တော်ပြုတော်မူသောအမှုတို့ကိုယောဟန်သည်ထောင်ထဲမှကြားသောအခါမိမိတပည့်နှစ်ယောက်ကိုဆေလွတ်၍ကိုရောဒီကြွလာတော်သူမှန်သလိုသို့မဟုတ်အခြားသောသူကိုမျှော်လင့်ရပါမည်လို့ဟုမေးလျှောက်ကြ၏ယေရှုကလည်းသင်တို့သည်ကြားရသမျှမြင်ရသမျှသူကိုတွား၍ယောဟန်အားကြားလျှောက်ကြလောမျက်စိကန်းသောသူတို့သည်မျက်စိမြင်ရကြ၏ရှေးမစွမ်းသောသူတို့သည်လှမ်းသွားရကြ၏နူနာဆွဲသောသူတို့သည်တန်ရှင်းခြင်းသို့ရောက်ရကြ၏နားပင်သောသူတို့သည်နားကျရကြ၏တေသောသူတို့သည်ထမြောက်ခြင်းသို့ရောက်ရကြ၏။ဆင်းရဲသားတို့သည်လည်းဝမ်းမြောက်စရာသတင်းကိုကြားရကြ၏။ငါကြောင့်စိတ်မပြတ်သောသူသည်မင်္ဂလာရှိ၏ဟုပြန်ပြောတော်မူ၏။အငယ်9မှ30ထိုသူတို့သည်တွားကြသည့်နောက်ယေရှုသည်ယောဟန်ကိုအကြောင်းပြု၍ပရိသတ်တို့အားသင်တို့သည်အဘယ်မည်သောအရာကိုကြည့်ရှုခြင်းကတောသို့ထွက်သွားကြသနည်း။လေလှုပ်သောကျူပင်ကိုကြည့်ရှုခြင်းကတော်တော်သူမူနူးညံ့သောအဝတ်ကိုဝတ်ဆင်သောသူကိုကြည့်ရှုခြင်းကတော်တော်နူးညံ့သောအဝတ်ကိုဝတ်ဆင်သောသူတို့သည်မင်းအိမ်၌နေတတ်ကြ၏
ပရောဖက်ကိုကြည့်ရှုခြင်းငှာတော်သလိုမှန်ပေ၏ပရောဖက်ထက်ကြီးမြတ်သောသူလည်းဖြစ်သည်ဟုငါဆို၏ကျမ်းစာ၌လာသည်ကားကြည့်ရှုလောတင်တော်ရလမ်းကိုပြင်ရသောငါဤတမန်ကိုတင့်ရှိ၌ငါစေလွတ်၏ဟုဆိုရ၌ထိုသူကိုဆိုလိုသည်အငယ်၁၁မှ၁၅ငါအမှန်ဆိုသည်ကားမိမမွေသောသူတို့တွင်ဗတ္တိဇံဆရာယောဟန်ထက်ကြီးမြတ်သောသူတယောက်မျှမပေါ်မထွန်းသေး။သို့တော်လည်းကောင်းကင်နိုင်ငံတော်တွင်အငယ်ဆုံးသောသူသည်ထိုသူထက်သာ၍ကြီးမြတ်၏။ဗတ္တိဇံဆရာယောဟန်လက်ထက်မှစ၍ယခုတိုင်အောင်ကောင်းကင်နိုင်ငံတော်ကိုအနိုင်အထက်ပြုကြ၏။အနိုင်ထက်ပြုသောသူတို့သည်လည်းလူယူဝင်စားရကြ၏။ယောဟန်မရောက်မီတိုင်အောင်ပညာတိကျံအနာဂတိကျံရှိသည်မြတ်တို့သည်ဆုံးမဩဝါဒပေးကြ၏တင်တို့သည်ငါစကားကိုနားခံနိုင်လျင်ဤသူကားလာလတ်တန်သောအေလိယဖြစ်သည်ကြားစရာနားရှိသောသူမည်သည်ကားကြားပါစေအငယ်၁၆မှ၁၉ဤလူမျိုးကိုအဘယ်ဥပမာနှင့်ပုံပြရအံ့နီပွဲသည်ပင်၌ထိုင်နေသောသူငယ်တို့သည်မိမိသူငယ်ချင်းတို့အားအတန်ကိုလွှင့်၍ငါတို့ဒီตาရစွာတီးမှုတ်တော်လဲတင်တို့ဒီမကကြညီးတွားစွာမိတန်းတော်လဲမငူကြွေးကြဟုပြောဆိုသောသူငယ်တို့နှင့်ဤလူမျိုးဒီတူလှ၏အကြောင်းမူကားယောဟန်ဒီမစားမတော့ဖဲလာဒီရှိသောသူတို့ကဤသူဒီနတ်ဆိုးဆွဲသောသူပါတကားဟုဆိုကြ၏လူသားဒီစားတောက်လျက်လာဒီရှိသောဤသူဒီစားကျူးသောသူစပြည့်ရေတောက်ကျူးသောသူပါတကားအခွန်ခံသောသူနှင့်သိုးသောသူတို့ကိုမိတ်ဆွေဖွဲ့သောသူပါတကားဟုဆိုပြန်ကြ၏သို့တော်လည်းပညာတရားသည်မိမိသားတို့တွင်ကဲ့ရဲ့ပြစ်တင်ခြင်းနှင့်လွတ်တည်ဟုမိန့်တော်မူ၏အငယ်၂၀မှ24ထိုအခါများစွာသောတကူတော်ကိုပြတော်မူသောမြို့ရွာတို့သည်နောင်တမရသောကြောင့်ထိုမြို့တို့ကိုဤတို့ကဲ့ရဲ့ပြစ်တင်တော်မူ၏အိုခေါ်ရစီမြို့တင်ဒီအမင်္ဂလာရှိ၏။အိုဘေဇဒာမျိုးတင်ဒီအမင်္ဂလာရှိ၏။အကြောင်းမူကားတင်တို့တွင်ပြသောတကူကိုတူရူမျိုးနှင့်ဇီးဒုံမျိုးတို့တွင်ပြဘူးလျင်ထိုမျိုးတို့သည်ရှေးကာလ၌ရှော်တေဝုတ်ကိုဝှေ့၍ပြာနှင့်လူလျက်နောင်တရကြလိမ့်မည်။ငါဆိုသည်ကားတရားဆုံးဖြတ်သောနေ့၌တင်တို့သည်တူရူမျိုးနှင့်ဇီးဒုံမျိုးထက်သာ၍ခံရကြလက်တံ။အိုကပေရနောင်မျိုးတင်ဒီမိုးကောင်းကင်တိုင်အောင်မြောက်စားခြင်းကိုခံရတော်လဲမရဏနိုင်ငံတိုင်အောင်နှိမ့်ချခြင်းကိုခံရလက်တံအကြောင်းမူကားတင်၌ပြသောတကူကိုတောတို့မျိုး၌ပြုတ်ဘူးလျင်ထိုမျိုးသည်ယခုတိုင်အောင်တရား၏ငါဆိုဒီကားတရားဆုံးပြသောနေ့၌တင်သည်တောတို့မျိုးထက်သာ၍ခံရလက်တံဟုမိန့်တော်မူ၏အငယ်၂၅မှ၃၀ထိုအခါယေရှုကကောင်းကင်နှင့်မြေကြီးကိုအစိုးရတော်မူသောအဖာကိုယ်တော်ဒီပညာအလိမ္မာနှင့်ပြည့်စုံသောသူတို့အားဤရာများကိုထိန်ခွက်ကွယ်ထားလျက်သူငယ်တို့အားဖော်ပြတော်မူသည်ဖြစ်၍ယေရှုတော်ကိုအကျွန်ုပ်ချီးမွမ်းပါ၏ထိုတို့အလိုတော်ရှိသောကြောင့်မှန်ပါ၏အဖာငါ၏ခမည်းတော်သည်ခတ်သိမ်းသောအရာတို့ကိုငါ၌အပ်ပေးတော်မူပြီးခမည်းတော်မှတပါအဘယ်သူမျှတားတော်ကိုမသိတားတော်နှင့်တားတော်သည်လင်းစေလိုသောသူမှတပါအဘယ်သူမျှခမည်းတော်ကိုမသိဝန်လေး၍ပင်မန်းသောသူအပေါင်းတို့ငါထံသို့လာကြလော့ငါသည်ချမ်းသာပြီမိငါတပိုးကိုတင်၍ထမ်းကြလော့ငါထံ၌ဤခံကြလော့ငါသည်နုညံ့တင်မွေနှိမ့်ချသောစိတ်တဘောရှိ၏တင်တို့စိတ်နှလုံးသည်တက်တာချင်းကိုရလိမ့်မည်အကြောင်းမူကားငါတပိုးသည်ထမ်းလွယ်၏ငါဝန်လေပေါ့၏ဟုမိန်တော်မူ၏ရှမာတဲခရင်ခန်းကြီး၁၂အငယ်၁မှ၈ထိုကာလခါယေရှုသည်ဥပုံနေ၌ကျုံစပါးလေခွက်တို့ကိုရှောက်ကြွတော်မူလျင်တပည့်တော်တို့သည်ဆာမွတ်တော်ကြောင့်စပါးအသီးနှံကိုဆွ့၍စားကြ၏ပါရိရှဲတို့သည်မြင်လျင်ကိုရောဤတပည့်တို့သည်ဥပုံနေ၌မပြုတ်အပ်သောအမှုကိုပြုကြပါသည်တကားဟုရှောက်ကြသောကိုရောကဒါဝိဒ်သည်မိမိအဖော်တို့နှင့်တကားမွတ်တိတ်သောအခါဘုရားသခင်၏အင်တော်တို့ဝင်၍မိမိမဆန်းအပ်မိမိအဖော်မဆန်းအပ်ယေဘုဟိတုသာစာအတော်ရှိတော်မူကိုစားသည့်အကြောင်းကိုတင်တို့သည်မဖတ်ဘူးသလိုယေဘုဟိတုသည်လည်းဗိမာန်တော်တွင်ဥပုံနေ၌ဥပုံပြက်တော်လဲအပြစ်မတင်သည်ကိုပြည့်ညက်တီကျမ်း၌မဖတ်ဘူးသလို
ငါဆိုသည်ကဤအရ၌ဗိမာန်တော်ထက်သာ၍ကြီးမြတ်သောအရာရှိ၏ရစ်ပူဇော်ခြင်းအကျင့်ထက်တနာခြင်းဂရုဏာအကျင့်ကိုငါနှစ်သက်၏ဟုသောကျမ်းစကားကိုသင်တို့သည်နားလည်လျင်အပြစ်ကင်းသောသူတို့ကိုအပြစ်မတင်မစီရင်ကြပြီလူသားသည်ဥပုံနေ့ကိုအစိုးရသည်ဟုမိန့်တော်မူ၏အငယ်9မှ27ထိုအရမှကြွ၍တရားစီရသူဝင်တော်မူ၏လက်တစ်ဖက်တည်သောသူတယောက်ရှိသည်ဖြစ်၍လူအချို့တို့ကဥပုံနေ၌ယောဂကိုငြင်းစေအပ်တော်ဟုကိုရော၌အပြစ်တင်ခွင့်ကိုရှာ၍မေးလျှောက်ကြ၏ကိုရောကလည်းမိမိ၌တိုးတကောင်တည်းရှိ၍ထိုတိုးသည်ဥပုံနေ၌တွင်တဲ့သို့ကြလျင်မဆွဲမတင်ဘဲနေမိသူစုံတယောက်မျှတင်တို့တွင်ရှိသလိုလူသည်တိုးထက်အလွန်မြတ်ပေ၏ထိုကြောင့်ဥပုံနေ၌ယေရှုပြုအပ်သည်ဟုပြန်ပြောတော်မူပြီးမှထိုသူအားတင်ဤလက်ကိုဆန့်လို့ဟုမိန့်တော်မူ၍သူသည်မိမိလက်ကိုဆန့်လျင်ထိုလက်သည်လက်တစ်ဖက်ကဲ့သို့ပဂတိဖြစ်လေ၏ထိုအခါပါရိရှဲတို့သည်ထွက်၍ကိုရော့ကိုအဘယ်သို့ဖြစ်စည်းရန်အန်သည်ဟုတိုင်ပင်ကြ၏ယေရှုသည်တည်တော်မူလျှင်အခြားသို့ပြောင်းကျွတ်၍များစွာသောလူအပေါင်းတို့သည်နောက်တော်သို့လိုက်ကြသဖြင့်သူတို့၏အနာရောဂါရှိသည်များတို့ကိုငြိမ်းစေတော်မူ၏ထိုသူတို့သည်တည်င်းတော်ကိုမဖွင့်ရမည်အကြောင်းပြညတ်တော်မူ၏ထိုအကြောင်းအရာကပရောဖက်ဟေရှာယ၏နှုတ်ထွက်ပြည့်စုံပြီးအကြောင်းသည်နှုတ်ထွက်အချက်ဟုမူကားငါရွေးချယ်သောငါကြုံရင်ငါနှစ်သက်မြတ်လို့သောသူကိုကြည့်ရှုလောထိုသူ၏အပေါ်၌ငါဝိညာဉ်ကိုငါတည်စေမည်သူသည်လူအမျိုးမျိုးတို့ကိုတရားပေးလိမ့်မည်ငင်းခုန်ခြင်းဟစ်ကြော်ခြင်းကိုမပြုမူ၍လန်ခီး၌သူ၏အတန်ကိုအဘယ်သူမျှမချားစေရနင်းနယ်လျက်ရှိသောကျူးပင်ကိုမချူမိခိုးများသောမိစာကိုမတန့်တရားသည်အောင်မြင်ခြင်းသို့ရောက်မည်အကြောင်းစီရင်လိမ့်မည်သူ၏နာမကိုလည်းလူအမျိုးမျိုးတို့သည်ကိုးစားကြလိမ့်မည်ဟုဟောထားသည်အငယ်22မှ30ထိုအခါနတ်ဆိုးဆွဲသောလူကန်းလူအားတယောက်ကိုအထံတော်သို့ဆောင်ခဲ့ကြလျင်ထိုလူကန်းလူအားသည်မျက်စိမြင်၍စကားပြောနိုင်အောင်ကဲမတော်မူ၏လူစုဝေးအပေါင်းတို့သည်မိမောတွေ့ဝွေ၍ဤသူသည်ဒါဝိဒ်၏သားတော်ဖြစ်လိမ့်မည်လို့ဟုပြောဆိုကြ၏ပါရိရှဲတို့သည်ကြားလျင်ဤသူသည်နတ်ဆိုးမင်းဘေလံဆေဘူးလကိုအမိပြု၍သာနတ်ဆိုးတို့ကိုနှင်ထုတ်သည်ဟုဆိုကြ၏ယေရှုသည်ထိုသူတို့၏စိတ်ကိုသိတော်မူသည်ဖြစ်၍တိုင်းနိုင်ငံမြည်သည်ကားမိမိနှင့်မတင့်မတင့်ကွဲပြားလျင်ပျက်စီးခြင်းသို့ရောက်လိမ့်မည်မြို့ရွာဖြစ်စေအိမ်ဖြစ်စေမိမိနှင့်မတင့်မတင့်ကွဲပြားလျင်မတိနယစာရန်ဒီလေစာရန်ကိုနှင်ထုတ်ဒီမှန်လင်သူဒီမိမိနှင့်ကွဲပြား၏သူဤနိုင်ငံဒီအဘယ်သို့တည်နိုင်မည်နီငါဒီဘေလဆေဘူးလကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ဒီမှန်လင်တင်တို့ဤသားတို့ဒီအဘယ်သူကိုအမိပြု၍နှင်ထုတ်ကြသနီထိုကြောင့်သူတို့ဒီတင်တို့အားတရားစီရင်တော်သူဖြစ်ကြလိမ့်မည်ငါဒီဘုရားသခင်ဝိညာဉ်တော်ကိုအမိပြု၍နတ်ဆိုးတို့ကိုနှင်ထုတ်ဒီမှန်လင်အကယ်စင်စစ်တင်တို့၌ဖျားသခင်ဤနိုင်ငံတော်တည်ခြင်းရောက်လေပြီသူရဲကိုရှေးဦးစွာမချီမနှောင်းလင်းအဘဲသူသည်သူရဲအိမ်သို့ဝင်၍သူ၏ဥစ္စာကိုလူယူနိုင်သည်သူရဲကိုချီနှောင်ပြီးမှသူ၏အိမ်ကိုလူယူနိုင်၏ငါဘဲ၌မနေသောသူသည်ငါရံဘဲဖြစ်၏ငါနှင့်အတူမဆုမသိမ်းသောသူသည်ကျဲဖြန့်သောသူဖြစ်၏အငယ်37မှ39ထိုကြောင့်ငါဆိုသည်ကားပြစ်မှားသောအပြစ်ဘုရားကိုကဲ့ရဲ့သောအပြစ်အမျိုးမျိုးတို့နှင့်လွတ်စေခြင်းအခွင့်ကိုလူတို့သည်ရနိုင်ကြ၏ဝိညာဉ်တော်ကိုကဲ့ရဲ့သောအပြစ်နှင့်လွတ်စေခြင်းအခွင့်ကိုလူတို့သည်မရနိုင်ကြလူသားကိုနှုတ်ဖြင့်ပြစ်မှားသောသူ၏အပြစ်ကိုလည်းလွတ်နိုင်၏တန်ရှင်းသောဝိညာဉ်တော်ကိုနှုတ်ဖြင့်ပြစ်မှားသောသူ၏အပြစ်ကိုယခုဘဝနောင်ဘဝ၌မလွတ်နိုင်အတီးအပြင်အပင်ဤသဘောထင်ရှားသည်ဖြစ်၏အတီးကောင်းလျှင်အပင်ကောင်းသည်ဟုဆိုကြလောအတီးမကောင်းလျှင်အပင်မကောင်းဟုဆိုကြလောအချင်းမွေဆိုးမျိုးတို့တင်တို့သည်အဆိုးဖြစ်လျက်ကောင်းသောစကားကိုအဘယ်သို့ပြောနိုင်မည်နီစိတ်နှလုံးအပြည့်ရှိသည့်အတိုင်းနှုတ်မွေတတ်၏ကောင်းသောသူသည်ကောင်းသောစိတ်နှလုံးဗန္နာတိုက်ထဲကကောင်းသောအရာတို့ကိုထုတ်ပေါ်တတ်၏မကောင်းသောသူသည်မကောင်းသောဗန္နာတိုက်ထဲကမကောင်းသောအရာတို့ကိုထုတ်ပေါ်တတ်၏
ငါဆိုသည်ကလူတို့သည်အကျိုးမဲ့သောစကားကိုပြောသည်မတွေ့တရားစီရင်ဆုံးဖြတ်သောနေ့၌စစ်ကြောခြင်းကိုခံရကြလက်တံတင်းစကားများအဖျင်တင်းသည်အပြစ်လွတ်လိမ့်မည်သို့မဟုတ်တင်းစကားများအဖျင်အပြစ်စီရင်ခြင်းကိုခံရလိမ့်မည်ဟုမိန့်တော်မူ၏အငယ်38မှ42ထိုအခါအချို့သောကျမ်းပြုဆရာနှင့်ပါရိရှဲတို့ကအရှင်ဖျားအကျွန်ုပ်တို့သည်ကိုယ်တော်ပြတော်မူသောနမိတ်လက္ခဏာစုံတစ်ခုကိုမြင်ခြင်းပါသည်ဟုလျှောက်ကြလျင်ကိုယ်တော်ကစိုးညစ်၍မြောက်မှထားသောအမျိုးသည်နမိတ်လက္ခဏာကိုတောင်းသည်မှပရောဖက်ယောနာ၏နမိတ်လက္ခဏာမှတပါအဘယ်လက္ခဏာကိုမျှသူတို့အားမပြရာယောနာသည်ငါးကြီးဝန်းထဲမှသုံးရက်နေရတကယ်သို့လူသားသည်မြေကြီးထဲမှသုံးရက်နေရလက်တံတရားဆုံးဖြတ်တော်မူသောအခါနိနဝေမြို့သားတို့သည်ဤလူမျိုးတစ်ဖက်၌ထ၍အရှုံးခံစေလက်တံအကြောင်းမူကားထိုမျိုးသားတို့သည်ယောနဟောပြောသောစကားကြောင့်နောင်တရကြ၏ဤအရ၌ကယောနထက်သာ၍ကြီးမြတ်သောသူရှိ၏တရားဆုံးဖြတ်တော်မူသောအခါတောင်ပြည်ကိုအစိုးရတော်မိဖျားသည်ဤလူမျိုးတစ်ဖက်၌ထ၍အရှုံးခံစေလက်တံအကြောင်းမူကားထိုမိဖျားသည်ရှောလမုန်မင်းကြီး၏ပညာစကားကိုနားထောင်ခြင်းကမြေကြီးဆွမ်းမလာ၏ဤအရ၌ကရှောလမုန်ထက်သာ၍ကြီးမြတ်သောသူရှိ၏အငယ်43မှ50ညဉ့်ညူးသောနတ်သည်လူတဲကထွက်လျင်၆ကတ်သောအရတ်တို့၌လယ်၍ငြိမ်ဝှက်ချင်းကိုရှာတတ်၏မကြွေလျင်ငါသည်ထွက်ခဲ့သောနေမြဲအိမ်သို့ပြန်ရဦးမည်ဟုဆို၍ရောက်သောအခါထိုအိမ်သည်လွတ်လပ်၍တုတ်တင်ပြင်စင်လျက်ရှိသည်ကိုတွေ့တော့မိမိထက်သာ၍ညဉ့်ညူးသောနတ်ဆိုးခွန်နှစ်ယောက်ကိုခေါ်ပြီးလင်ထိုလူသည်သို့ဝင်၍နေကြ၏ထိုလူ၏နောက်ဖြစ်ဟန်သည်ရှေ့ပြန်ဟန်တဲ့သာ၍ဆို၏ဆိုညစ်သောဤလူမျိုး၌ထိုဤသူဖြစ်လက်တန်ဟုမိန်တော်မူ၏ထိုသို့ပရိသတ်တို့အားဟောတော်မူစဉ်တွင်မေရော်နှင့်ညီတော်တို့သည်နှုတ်ဆက်လို၍ပြန်မှရက်နေကြ၏လူတယောက်ကလည်းမေရော်နှင့်ညီတော်တို့သည်ကိုယ်တော်နှင့်နှုတ်ဆက်လို၍ပြင်မာရက်နေကြပါ၏ဟုလျှောက်လင်ကိုတော်ကငါမိငါညီကအဘယ်သူနည်းဟုမေးတော်မူ၏လက်တော်ကိုလက်ဆန့်၍တပည့်တော်တို့ကိုညွှန်လက်ဤသူတို့သည်ငါမိငါညီပေသည်ကောင်းကင်ဘုံ၌ရှိတော်မူသောငါအဖ၏အလိုတော်ကိုဆောင်တော်သူသည်ငါညီငါနှမငါအမိဖြစ်သည်ဟုမိန့်တော်မူ၏ရှမသဲခရစ်ဝင်ခန်းကြီး73အငယ်1မှ9ထိုနေ့၌ယေရှုသည်အိမ်ငှက်ထွက်၍အိုင်နားမှထိုင်နေတော်မူသည်တွင်များစွာသောလူအပေါင်းတို့သည်ကိုရော့ကိုဝန်းရံ၍စုဝေးလျက်ရှိကြသောကြောင့်လှေထဲသို့ဝင်၍ထိုင်တော်မူ၏ပရိသတ်အပေါင်းတို့သည်ကုန်းပေါ်မှရပ်နေကြ၏ထိုအခါဥပမာစကားများတို့ကိုမွဲ့ဆိုတော်မူသည်မှမျိုးစေ့ကျဲသောသူသည်မျိုးစေ့ကိုကျဲခြင်းကထွက်သွား၏အစေ့ကိုကျဲသည်တွင်အချို့သောအစေ့တို့သည်လမ်း၌ကျသဖြင့်ငှက်တို့သည်လာ၍ကောက်စားကြ၏အချို့သောအစေတို့သည်မြေနှဲ၍ကြောက်ပေါ်များသောအရ၌ကြသဖြင့်မြေတိမ်သောကြောင့်ချက်ချင်းအပင်ပေါက်တော်လဲနေထွက်သောအခါပူလောင်သည်ဖြစ်၍အမြင့်မဆွဲသောကြောင့်ညှိုးနှွမ်းပျက်စီးခြင်းတို့ရောက်ကြ၏အချို့သောအစေတို့သည်စူးပင်တို့တွင်ကြသဖြင့်စူးပင်တို့သည်ကြီးပွား၍ညင်းဆဲကြ၏အချို့သောအစေတို့သည်ကောင်းသောမြေ၌ကြသဖြင့်အစ30အစ60အစ100ပွားများ၍အတီးတီးကြ၏ကြားစရာနာရှိသောသူမြည်သည်ကားကြားပါစေဟုမိန့်တော်မူ၏အငယ်30မှ19တပည့်တော်တို့သည်ချင်းကပ်လျက်ကိုတော်သည်အဘဲကြောင့်ဥပမာကိုဆောင်၍ဤလူတို့အားဟောပြောတော်မူသည်ဟုမေးလျှောက်ကြလျင်ကိုတော်ကတင်တို့သည်ကောင်းကင်နိုင်ငံတော်၏နည်းနည်းသောအရာတို့ကိုတည်ရသောအခွင့်ရှိကြ၏ထိုသူတို့မူကားအခွင့်မရှိကြအကျဉ်သူသည်ယတ္တ၏ထိုသူ၌ကျွယ်ဝပြည့်စုံစေခြင်းငါပေး၏အကျဉ်သူသည်ဆင်းရဲ၏ထိုသူ၌ရှိသည်မြတ်ကိုပင်နှုတ်လိမ့်မည်ထိုကြောင့်သူတို့သည်မြင်လျက်မမြင်ကြားလျက်မကြားအ내ကိုလည်းနားမလည်သောကြောင့်ဥပမာကိုဆောင်၍ငါဟောပြော၏ဟေရှာယဟောပူသောအနာဂတ်စကားဟုမူကားသင်တို့သည်ကြားလျက်ပင်အ내ကိုနားမလည်ဘဲကြားကြလိမ့်မည်မြင်လင့်ပင်အာယုမပြုတ်ဘဲမြင်ကြလိမ့်မည်အကြောင်းမူကားဤလူမျိုးသည်မျက်စိမမြင်နားမကြားစိတ်နှလုံးမသိအကျင့်မပြောင်းလဲသူတို့အနာယောဂါကိုငါမငြိမ့်စေရသည့်တိုင်အောင်သူတို့စိတ်နှလုံးသည်မိုက်လျက်
နားသည်ထိုင်းလျက်ကိုမျက်စီကိုပိတ်လျက်ရှိကြ၏ဟုသောစကားသည်ဤလူတို့၌ပြည့်စုံခြင်းသို့ရောက်သည်တင်တို့မျက်စီသည်မြင်သောကြောင့်မင်္ဂလာရှိ၏တင်တို့နားသည်လည်းကြားသောကြောင့်မင်္ဂလာရှိ၏ငါအမှန်ဆိုသည်ကားတင်တို့မြင်ရသောအရာတို့ကိုပရောဖက်များနှင့်ဖြောက်မှတ်သောလူများတို့သည်မြင်ခြင်းငါအလိုရှိတော်လဲမမြင်ရကြတင်တို့ကြားရသောအရာတို့ကိုကြားခြင်းငါအလိုရှိတော်လဲမကြားရကြအငယ်၁၈မှ၂၃မျိုးစေ့ကျဲသောသူဥပမာအ내ဒီပေကိုနားထောင်ကြလောလမ်း၌အစေကိုကျဲခြင်းအကြောင်းအရာကနိုင်ငံတော်ဤတရားစကားကိုကြား၍နှလုံးမသွင်းသည်ရှိသောနတ်ဆိုးလာ၍နှလုံး၌ကျဲသောအစေကိုနှုတ်ယူတတ်သည်ဟုဆိုလိုသည်။ကြောက်ပေါ်သောအရ၌အစေကိုကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍ဝမ်းမြောက်သောစိတ်နှင့်ချက်ချင်းခံယူတော်လဲစိတ်နှလုံး၌အမြင့်မဆွဲခဏသာတည်သည်ဖြင့်တရားစကားကြောင့်အမှုအခင်းနှင့်ညင်းစေခြင်းကိုခံရသောအခါချက်ချင်းဖောက်ပြန်တတ်သည်ဟုဆိုလိုသည်။စုပင်တို့တွင်အစေကိုကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍လောကီအမှု၌စိုးရိမ်ခြင်းနှင့်စီးစိမ်ဥစ္စာ၏လှည့်စားခြင်းသည်တရားစကားကိုလွှမ်းမိုးညှင်းဆဲတတ်သောကြောင့်အတိမတိနိုင်ဟုဆိုလိုသည်။ကောင်းသောမြေ၌အစေကိုကျဲခြင်းအကြောင်းအရာကတရားစကားကိုကြား၍နှလုံးသွင်းသည်ဖြင့်အစ30အစ60အစတရားပွားများ၍အတိတိတတ်သည်ဟုဆိုလိုသည်ဟုမိန့်တော်မူ၏။အငယ်24မှ30အခြားသောဥပမာစကားကိုမိမ့်မွတ်တော်မူသည်ကားကောင်းကင်နိုင်ငံတော်သည်ကောင်းသောမျိုးစေ့ကိုလယ်၌ကျဲသောသူနှင့်တူ၏လူတို့သည်အိပ်ပျော်သောအခါသူ၏ရန်သူသည်လာ၍ကောင်းသောစပားနှင့်လက္ခဏာတူသောတောမျိုးစေ့ကိုစပားအထဲ၌ကျဲ၍သွားလေ၏အပင်ပေါက်၍အသီးနှံထွက်သောအခါတောပင်များလည်းထင်ရှားလျင်ကျွန်တို့သည်အင်းရှင်ထံသို့သွား၍သခင်ကောင်းသောမျိုးစေ့ကိုလေ၌ကျဲတော်မူသည်မဟုတ်လောတောပင်တို့သည်အပေကဖြစ်သည်ဟုလျှောက်ကြလင်အိရှင်ကဤအမှုကရန်သူပြုသောအမှုသည်ဟုဆို၏အကျွန်ုပ်တို့သည်တွား၍တောပင်တို့ကိုရွေးနှုတ်စေခြင်းကအလိုတော်ရှိတော်ဟုလျှောက်ကြလင်အိရှင်ကထိုတို့ငါအလိုမရှိတောပင်တို့ကိုရွေးနှုတ်လင်စပားပင်တို့ကိုယောနော၍နှုတ်မိမည်ဆိုရင်เสียအကြောင်းရှိ၏စပားရည်သည်ကာလတိုင်အောင်အပင်နှမျိုးတို့သည်အတူကြီးပွားပါလေစေစပားရည်သည့်ကာလရောက်လျင်တောပင်တို့ကိုရှေးဥစွာရွေးနှုတ်၍မိရှုခြင်းကစီးနှောင်ကြလောစပားကိုကကြည်၌စုသိမ့်တွင်းထားကြလောဟုရိတ်တော်သူတို့အားငါစီမည်ဟုအိမ်ရှင်ဆိုသည်ဟုမိန့်တော်မူ၏အငယ်37မှ35အခြားသောဥပမာစကားကိုမိမ့်မွတ်တော်မူသည်ကကောင်းကင်နိုင်ငံတော်သည်လယ်၌ဆိုင်သောမုံကြီးစည်နှင့်တူ၏မုံကြီးစည်သည်အစေတကာတို့ထက်ငယ်တော်လဲကြီးပွားသောအခါမြက်ပင်တကာတို့ထက်ကြီးသည်ဖြင့်မိုးကောင်းကင်ငှက်တို့သည်လာ၍အကိုင်းခက်တို့၌နားနေမိခိုလောက်သောအပင်ဖြစ်တတ်သည်ဟုမိန့်တော်မူ၏အခြားသောဥပမာစကားကိုမိမ့်မွတ်တော်မူသည်ကကောင်းကင်နိုင်ငံတော်သည်တဆေးနှင့်တူ၏မိမ့်မသည်တဆေးကိုယူ၍မုံညက်သုံးတင်း၌ထဲသည်ဖြင့်မုံညက်ရှိသည်မျှကိုဖုံးကြွစေတတ်သည်ဟုမိန့်တော်မူ၏။ယေရှုသည်ဤဥပမာများတို့ကိုဆောင်၍ပရိသတ်တို့အားဟောပြောတော်မူ၏။ဥပမာကင်း၍ဟောပြောတော်မူ။ထို့သောသောအားဖြင့်ပရောဖက်စကားဟုမူကားငါသည်နှုတ်ကိုဖွင့်၍ဥပမာများကိုမွဲ့ဆိုပင်အံ့ကဘာဥမဆောက်၍ထင်ဝက်သောအရာတို့ကိုဖော်ပြပင်အံ့ဟုဟောဘူးသောစကားသည်ပြည့်စုံခြင်းသို့ရောက်တည်း။အငယ်36မှ43ထို့နောက်မှယေရှုသည်လူအစုဝေးများကိုလွှတ်၍အိမ်သို့ဝင်တော်မူပြီးမှတပည့်တော်တို့သည်ချင်းကပ်၍လယ်၌ကျဲသောတောမျိုးစေ့ဥပမာအ내အတိတ်ပေကိုအကျွန်ုပ်တို့အားဖော်ပြတော်မူပါဟုလျှောက်ကြလျင်ကိုတော်ကကောင်းသောမျိုးစေ့ကိုကျဲသောသူသည်လူသားဖြစ်၏လယ်ကားဤလောကဖြစ်၏ကောင်းသောအစေကားနိုင်ငံတော်သားဖြစ်၏တောမျိုးစေ့ကားနတ်ဆိုးသားဖြစ်၏တော်မျိုးစေကိုကျဲသောရန်သူကမာနဖြစ်၏။စပားရိတ်သောကာလကဤကဘာကုံသောကာလဖြစ်၏။စပားရိတ်သောသူကကောင်းကင်တမန်ဖြစ်၏။တောပင်တို့ကိုရွေးနှုတ်၍မိရှို့တကဲ့သို့ဤကဘာအဆုံး၌ဖြစ်လက်တံလူသားသည်မိမိကောင်းကင်တမန်တို့ကိုဆေလွတ်ပြီးလျှင်မှားယွင်းစေသောသူတို့နှင့်
မတရားသောအမှုကိုပြုသောသူရှိသမျှတို့ကိုနိုင်ငံတော်တဲကရွေးနှုတ်၍ငိုကြွေးခြင်းအံသွာခဲချိတ်ခြင်းရှိရာမိဖို့၌ချချလက်တံထိုအခါဖြောင့်မတ်သောသူတို့သည်နေထွန်းလင်းတကဲ့သို့မိမိတို့အဖအီနိုင်ငံတော်၌ထွန်းလင်းကြလက်တံကြားစရာနာရှိသောသူမိဒီကကြားပါစီအငယ်54မှ56တဏီကကောင်းကင်နိုင်ငံတော်သည်လယ်၌ဖွက်ထားသောဗန္ဒာနှင့်တူ၏ထိုဗန္ဒာကိုတွေ့သောသူသည်တဖန်ဘုံအုပ်၍ဝမ်းမြောက်သောစိတ်နှင့်တွားပြီးလျင်ယတ္တသမျှကိုရောင်း၍ထိုလယ်ကိုဝတ်တတ်၏တဏီကကောင်းကင်နိုင်ငံတော်သည်မြတ်သောပလဲတို့ကိုရှာသောကုံတယ်နှင့်တူ၏ထိုကုံတယ်သည်အလွန်အဖိုးတိုက်သောပလဲကိုတွေ့သောအခါတွား၍မိမိ၌ယတ္တသမျှကိုရောင်းပြီးလျင်သူပလဲကိုဝယ်လေ၏ငယ်59မှ53တဏီကကောင်းကင်နိုင်ငံတော်သည်ပင်လယ်၌ချ၍အမျိုးမျိုးသောငါးတို့ကိုအုပ်မိသောပိုက်ခွန်နှင့်တူ၏ငါးနှင့်အပြည့်ရှိသောအခါတငါတို့သည်ကုန်းပေါ်သို့ဆွဲတင်၍ထိုင်လျက်ကောင်းသောငါးကိုချင်းထဲသို့ရွေးချယ်ထည့်ထား၍မကောင်းသောငါးကိုပြင်သို့ပြစ်လိုက်ကြ၏ထိုနည်းတူကဘာဆုံး၌ကောင်းကင်တမန်တို့သည်ဆင်းလာပြီးလျှင်ဖြောက်မတ်သောသူတို့အထဲမှသိုးသောသူတို့ကိုနှုတ်ယူခွဲထား၍ငူချွေးခြင်းအံသွာခဲချိတ်ခြင်းရှိရာမိဖို့၌ခြားခြားလက်တံဤရာလုံးစုံတို့ကိုတင်တို့သည်နားလေကြသလိုဟုမေးတော်မူလျှင်နားလေပါပြီသခင်ဟုတပည့်တော်တို့သည်လျှောက်ကြ၏ကိုရောကလည်းတို့ဖြစ်၍ကောင်းကင်နိုင်ငံတော်၏အကြောင်းအရာကိုတင်ပြသောကျမ်းစာမြည်ဒီကမိမိဗန္ဒာတဲ့ကအထူးထူးပြပြသောအတိဟောင်းတို့ကိုထုတ်ဖော်သောအင်းရှင်နှင့်တူတည်ဟုမိန့်တော်မူ၏ထိုဥပမာစကားများကိုအကုန်စင်မိမ့်မွဲ့တော်မူပြီးလျှင်ထိုအရက်မှကြွတော်တော်မူ၏အငယ်54မှ58ထိုနောက်မှမိမိမျိုးတို့ရောက်တော်မူ၍တရားစရာ၌ဆုံးမဩဝါဒပေးလေ၏မြို့သားတို့သည်မိမောတွေ့ဝေခြင်းရှိကြသဖြင့်ဤသူသည်ဤပညာကို၎င်းဤတကူကို၎င်းအဘယ်မှရသနည်းသူသည်လက်သမားသားမဟုတ်လောသူအမိကမာရိအမိရှိသည်မဟုတ်လောသူညီကယာကုပ်ယောသေရှိမုန်ယူဒဟုဆိုကြသည်မဟုတ်လောသူနှမများတို့သည်လည်းငါတို့နှင့်အနီးပါနေကြသည်မဟုတ်လောတို့ဖြစ်လျှင်ဤသူသည်ဤယာများကိုအဘယ်မှရသနည်းဟုပြောဆိုလျက်စေတနာစိတ်ပြတ်ကြ၏ယေရှုကလည်းပရောဖက်သည်မိမိမျိုးမိမိအိမ်မှတပါအခြားသောအရ၌အတရီရှိသည်ဟုထိုသူတို့အားမိန့်တော်မူ၏မြို့သားများတို့သည်မယုံကြည်ကြသောကြောင့်ထိုအရ၌များစွာသောတကောကိုပြတော်မူမူရှမသဲခရစ်ဝင်ခန်းကြီး14အငယ်1မှ5ထိုအခါဆောဘွားဟေရုသည်ယေရှု၏တရင်တော်ကိုကြားလျင်ဤသူကပဒိဇံဆရာယောဟန်ဖြစ်သည်တေခြင်းမှထမြောက်လီပြီထို့ကြောင့်တကူးများကိုပြနိုင်သည်ဟုမိမိငယ်သားတို့အားဆို၏အထက်ကဟေရုသည်မိမိညီဖိလိပ္ပုခင်မွန်းဟေရိုဒိအကြောင်းကြောင့်ယောဟန်ကိုဖမ်းဆီးချီနှောင်၍ထောင်ထဲမှလောင်ထား၏အကြောင်းမူကားယောဟန်ကအရှင်မင်းကြီးသည်ထိုမိမကိုမသိမ့်အပ်ဟုဟေရုအားဆိုလီပြီယောဟန်ကိုတတ်ချင်းငါအလိုရှိတော်လဲလူအပေါင်းတို့၏မျက်နာကိုထောက်၍မတတ်ဝန့်ပဲနေ၏အကြောင်းမူကားထိုသူတို့သည်ယောဟန်ကိုပရောဖက်ကဲ့သို့ထင်မှတ်ကြသည်အငယ်6မှ21ထိုနောက်မှဟေရုကိုပွားသောနေ့ရက်၌နှစ်စဉ်ပွဲခံစဉ်တွင်ဟေရိုဒီ၏သမီးသည်ပွဲသည်ပင်၌ကသဖြင့်ဟေရုသည်နူးညွတ်သောစိတ်ရှိလျင်ငါသည်တင်တောင်းတမျှကိုပေးမည်ဟုကြိမ်ဆိုလေ၏သူမိမငယ်သည်သူ၏အမိတိုက်တွန်းသည့်အတိုင်းဗတ္တိဇံဆရာယောဟန်၏ဥကောင်းကိုဤလင်ပန်း၌ပေးတော်မူပါဟုတောင်းလျှောက်၏မိန်းကြီးသည်ဝမ်းနည်းတော်လဲကျိန်ဆူခြင်းကို၎င်းအပေါင်းဖော်တို့၏မျက်နှာကို၎င်းထောက်တော်ကြောင့်ပေးစေဟုအမိန့်တော်ရှိလျက်လူကိုဆေလွတ်၍ယောဟန်၏လယ်ဘင်းကိုထောင်ထဲမှဖျက်စေ၏ဥကောင်းကိုလင်ပန်း၌ဆောင်ခဲ့၍သူမိမငင်အားပေးပြီးမှသူသည်လည်းမိမိအမိထံသို့ယူသွား၏ယောဟန်၏တပည့်တို့သည်လည်းလာ၍
အလောင်းကိုဆောင်တော်သဖြင့်တင်းကြိုပြီးမှယေရှုထံတော်သို့တွား၍ကြားလျှောက်ကြ၏ယေရှုသည်ကြားတော်မူလျင်ထိုအရက်မှထွက်၍လေကိုစီးလျက်တော၌စိတ်괴ရာအရက်သို့ကြွတော်မူ၏လူအစုဝေးတို့သည်ကြားသိရလျင်မြို့ရွာမှထွက်၍ကုန်းကြောင်းလိုက်ကြ၏ယေရှုသည်ထွက်ကြွ၍လူများအပေါင်းတို့ကိုတွေ့မြင်တော်မူလျင်တနာချင်းစိတ်တော်ရှိ၍လူနာရှိသည်များတို့ကိုချမ်းသာပေးတော်မူ၏ညာဥယျာဉ်၌တပည့်တော်တို့သည်ချင်းကပ်၍ဤအရက်သည်တောအရက်ဖြစ်ပါ၏မိုးလဲချုပ်ပါပြီလူအစုအဝေးတို့သည်မြို့ရွာသို့တွား၍စားစရာကိုဝယ်စီခြင်းဟံအခွင့်ပေးတော်မူပါဟုလျှောက်ကြလင်ယေရှုကတောရသောအကြောင်းမရှိသူတို့စားစရာပို့တင်တို့ပေးကြလောဟုမိန့်တော်မူ၏တပည့်တော်တို့ကလည်းမုန့်ငါးလုံးနှင့်ငါးနှစ်ကောင်မှတပါအဘယ်စားစရာမျှအကျွန်ုပ်တို့၌မရှိပါဟုလျှောက်ပြန်လင်ထိုမုန့်နှင့်ငါးကိုယူခဲ့ကြဟုမိန့်တော်မူ၏ထိုအခါလူအစုဝေးတို့ကိုမြက်ပင်ပေါ်မှလျောင်းကြစေဟုအမိန့်တော်ရှိ၏မုန့်ငါးလုံးနှင့်ငါးနှစ်ကောင်ကိုလည်းယူ၍ကောင်းကင်သို့ကြည့်မြော်လေဂျေစုတော်ကိုချီးမွမ်းပြီးမှမုန့်နှင့်ငါးကိုဖဲ့၍တပည့်တော်တို့အားပေးတော်မူ၏တပည့်တော်တို့သည်လည်းလူအပေါင်းတို့အားပေးကြ၏လူအပေါင်းတို့သည်စား၍ဝါကြပြီးမှကျွင်းရစ်သောအချိုးပဲ့ကိုကောက်သိမ်း၍12တောင်းအပြည့်ရကြ၏စားသောသူအရေအတွက်ကမိမနှင့်သူငယ်ကိုမဆိုဘဲယောက်ျား9တောင်းမြှောက်ရှိသည်အငယ်22မှ28ယေရှုသည်စီဝေသောသူတို့ကိုလွှတ်တော်မူစဉ်တွင်တပည့်တော်တို့ကိုလှေစည်းစေ၍ကမ်းတစ်ဖက်သို့အရင်ကူးစေတော်မူ၏စီဝေသောသူတို့ကိုလွှတ်ပြီးမှဆူတောင်းပတနာပြုအံ့သောငါတောင်ပေါ်၌စိတ်괴ရာရက်သို့တဲ့ကြွသည်ဖြင့်ညံအချိန်ရောက်သောအခါတယောက်သည်ရှိနေတော်မူ၏လှေမူကားအိုင်အလယ်၌ရှိ၍လေမတင့်သောကြောင့်လှိုင်းတဘိုးလှုပ်ရှားခြင်းကိုပြင်းစွာခံရ၏ညသုံးချက်ကြီးကျော်အချိန်၌ယေရှုသည်အိုင်ပေါ်မှဆက်တော်ဖြန့်လျက်တပည့်တော်တို့ရှိရာသို့ကြွတော်မူ၏ထိုသို့အိုင်ပေါ်မှဆက်တော်ဖြန့်၍ကြွတော်မူသည်ကိုသူတို့သည်မြင်လျင်ထိတ်လန့်၍ဖုတ်တဆေဖြစ်သည်ဟုကြောက်သောစိတ်နှင့်အော်ဟစ်ကြ၏ယေရှုသည်ချက်ချင်းနှုတ်ဆက်၍တည်ကြည်သောစိတ်ရှိကြလော့ငါပင်ဖြစ်သည်မကြောက်လန့်ကြနည်းဟုမိန့်တော်မူ၏ပေတုကလည်းသခင်ကိုရောမှန်လင်အကျွန်ုပ်ဒီကိုရောထံသို့ရေပေါ်မှလာရမည်အကြောင်းမိန့်တော်မူပါဟုလျှောက်လင်လာခဲ့လို့ဟုမိန့်တော်မူ၏အငယ်29မှ33ပေတုသည်လေပေါ်ကဆင်း၍ယေရှုထံသို့ရောက်အံ့သောငါရေပေါ်မှလှမ်းသွား၏လေပြင်းသည်ကိုမြင်လင်ကြောက်လန့်၍နှင့်မွန်းလူသည်ရှိသောကယ်မတော်မူပါသခင်ဟုဟစ်ကြော်ကြ၏ယေရှုသည်လက်တော်ကိုချက်ချင်းဆန့်၍ပေတုကိုကင်တော်မူလျက်ယုံကြည်အားနည်းသောသူအဘယ်ကြောင့်ယုံမှသောစိတ်ဝင်သည်ဟုမေးတော်မူ၏လေပေါ်သို့ရောက်ကြလျင်လေသည်ငြိမ့်လေ၏လေသားတို့သည်ချင်းကပ်၍စင်စစ်ကိုတော်သည်ဘုရားသခင်ဤသားတော်မှန်ပါသည်ဟုညွတ်ပြ၍ရောက်ကြ၏အငယ်34မှ36ကံတဖက်တို့ကူးလျင်ဂင်းနေတည့်နေတို့ရောက်ကြ၏ထိုအရက်သားတို့သည်မျက်နာတော်ကိုမှတ်မိလျင်ပဝန်းကျင်အရက်ရှိသမျှတို့ဆေလွတ်သည်ဖြင့်လူနာရှိသမျှတို့ကိုဆောင်ခဲ့၍အဝတ်တော်၏ပပွားကိုမျှတာတို့ရပါမည်အကြောင်းအခွင့်တောင်းကြ၏တို့သမျှတော်သူတို့သည်လည်းချမ်းသာရကြ၏ရှမတဲခရမင်ခန်းကြီး15အငယ်1မှ6ထိုအခါယေရုရှလင်မြို့သားပါရိရှဲတို့နှင့်ကျမ်းပြုဆရာတို့သည်ချင်းကပ်ပြီးလျှင်ရှေးလူဟောင်းတို့မှဆက်ခံသောဤဥပရိသကိုကိုရောဤတပည့်တို့သည်အဘဲကြောင့်လွန်ကျူးကြပါသည်။သူတို့သည်လက်မဆေးဘဲအစာစားကြပါသည်တကားဟုလျှောက်ကြလျင်ကိုရောကသင်တို့သည်အဆက်ဆက်ခံသောဤဥပရိသကိုအမိပြု၍ဘုရားသခင်ဤပညာတော်ကိုအဘဲကြောင့်လွန်ကျူးကြသည်။ဘုရားသခင်၏ပညာတော်ကမိဘကိုယုံသေးစွာပြုလို့အချင်းသူသည်မိဘကိုနှုတ်ဖြင့်ပြမ၏ထိုသူသည်အသေးတက်ချင်းကိုခံစေဟုလာသည်တင်တို့မူကားအချင်းသူသည်ကိုမိဘကို
တင်တို့အသုံးရနိုင်သမျှသောငါ၏အဥ္စာသည်အလူဝတ္ထုဖြစ်စေဟုဆို၏ထိုသူသည်ကိုမိဘကိုပင်ယူသေးစွာမပြုရဟုဆိုကြ၏ထိုတို့တင်တို့သည်အဆက်ဆက်ခံသောဤဥပရိသအားဖြင့်ဘုရားသခင်၏ပညာတော်ကိုပယ်ကြ၏ရှုပ်ဝတ်တော်သူတို့ဟေရှာယသည်တင်တို့ကိုရီမှတ်လျက်ဤလူမျိုးသည်နှုတ်နှင့်ငါထံသို့ချဉ်ကပ်၍နှုတ်ခမ်းနှင့်ငါကိုယူသေးကြ၏စိတ်နှလုံးမူကားငါနှင့်ဝေးလိုက်လူတို့စီရင်သောပညာတို့ကိုတွင်တင်၍ဤဥပရိသပေးလျက်ပင်ငါကိုအချီးနီးကိုးကွယ်ကြ၏ဟုနောက်ဖြစ်လက်တန်သောအရာကိုလျှောက်ပတ်စွာဟောခဲ့ပြီဟုပြန်၍မိန့်တော်မူ၏အငယ်တစ်ဆယ်မှ20ထိုအခါလူအစုဝေးကိုအထံတော်သို့ခေါ်၍တင်တို့နားထောင်နားလည်ကြလော့ကတွင်သို့ဝင်သောအရာသည်လူကိုညှဉ်းညူးစေသည်မဟုတ်ကတွင်မှထွက်သောအရာသည်ညှဉ်းညူးစေသောအရာဖြစ်သည်ဟုမိန့်တော်မူ၏တပည့်တော်တို့သည်ချင်းကပ်၍ယခုမိန့်တော်မူသောစကားကိုပါရိရှဲတို့သည်ကြားသောအခါစေတနာစိတ်ပြည့်ကြသည်ကိုသိတော်မူသလောဟုလျှောက်ကြ၏ကိုတော်ကလည်းကောင်းကင်ဘုံ၌ရှိတော်မူသောငါ၏ခမည်းတော်စိုက်တော်မူမူသောအပင်ရှိသမျှတို့ကိုနှုတ်ရလိမ့်မည်ထိုသူတို့ကိုရှိပါလေစေသူတို့သည်လူကန်းတို့အားလမ်းပြသောလူကန်းဖြစ်ကြ၏လူကန်းချင်းတူကိုတူလမ်းပြလျင်နှစ်ဦးတို့သည်တွင်တဲသို့ကြကြလိမ့်မည်ဟုမိန့်တော်မူ၏ပေတုကလည်းထိုဥပမာကိုအကျွန်ုပ်တို့အားဖွင့်ပြတော်မူပါဟုလျှောက်လျင်ယေရှုကသင်တို့သည်ယခုတိုင်အောင်ပညာမဲ့လျက်နေသေးသလိုကတွင်တို့ဝင်သမျှသည်ဝန်တဲသို့ဆင်း၍ရေအိမ်တွင်ဆွပစ်တီကိုနားမလဲကြသေးသလိုကတွင်မှထွက်သောအရာမူကားနှလုံးတဲကထွက်လာ၍လူကိုညှဉ်းညူးစေသောအရာဖြစ်၏မကောင်းသောကြံစီခြင်းလူအသက်ကိုတတ်ခြင်းသူ့မယားကိုပြမှားခြင်းမိမ့်မလွတ်နှင့်မှားယွင်းခြင်းသူ့အဥ္စာကိုခိုးခြင်းမမှန်သောတက်တွေကိုခံခြင်းသူ့တရေကိုဖျက်ခြင်းအရာတို့သည်နှလုံးတဲကထွက်လာ၍လူကိုညှဉ်းညူးစေသောအရာဖြစ်ကြ၏လမစီဘဲလျက်အစာကိုစားခြင်းမူကားလူကိုညှဉ်းညူးစေသည်မဟုတ်ဟုမိန့်တော်မူ၏အငယ်27မှ28ယေရှုသည်ထိုရမှတ်ထွက်၍တူရုမျိုးနှင့်ဇီးတုံမျိုး၏ကြီးလက်သို့ကြွတော်မူလျင်ခါနန်အမျိုးဖြစ်သောမိမတယောက်သည်ထိုနယ်စပ်မှထွက်လာ၍ဒါဝိဒ်၏သားတော်ရှင်ဂျမတ်ကိုတနာတော်မူပါဂျမတ်၏တမီးသည်နတ်ဆိုးနှိမ့်ဆက်ခြင်းကိုပြင်းစွာခံရပါသည်ဟုဟစ်ကြော်တော်လဲစကားတခွန်းမြပြန်တော်မမူတပည့်တော်တို့သည်ချင်းကပ်၍ထိုမိမပြန်တွားရသောအခွင့်ကိုပေးတော်မူပါငါတို့နောက်သို့လိုက်၍ဟစ်ကြော်လျက်နေပါသည်ဟုတောင်းလျှောက်ကြ၏ကိုရောကလည်းဣတရေလအမျိုးအဝင်ပျောက်လွင့်သောတူးများမှတပါအခြားသောအမျိုးရှိရာသို့ငါကိုမစေမလွတ်ဟုမိန့်တော်မူ၏ထိုမိမသည်ချင်းကပ်၍ပြဝုလျေဂျမကိုကဲမတော်မူပါသခင်ဟုလျှောက်ပြန်လင်ကိုရောကသားဤအစာကိုယူ၍ခွေးအားမပေးမချက်အပ်ဟုပြန်ပြောတော်မူ၏မိမကလည်းမှန်ပါ၏သခင်ခွေးမိဒီကမိမိသခင်ဤစပွဲမှကြာသောစနုပ်စပောက်ကိုစားမြဲထုံးစံရှိပါ၏ဟုလျှောက်ပြန်လင်အိုးမိမသင်သည်ယုံကြည်အားကြီးလှပြီသင်အလိုရှိသည့်အတိုင်းသင်၌ဖြစ်စေဟုမိန့်တော်မူ၏ထိုအချိန်မှစ၍ထိုမိမ့်မ၏သမီးသည်ကျမ်းမာပဂတိဖြစ်လေ၏အငယ်29မှ31ယေရှုသည်ထိုရမှကြွ၍ဂါလိလဲအိုင်နာသို့ရောက်တော်မူလျှင်တောင်ပေါ်သို့တက်၍ထိုင်တော်မူ၏များစွာသောလူအပေါင်းတို့သည်ခြေမစွန်းမျက်စိကန်းစကားအားအင်္ဂါချို့တဲ့သောသူမှစ၍အခြားသောအနာရောဂါဆွဲသောသူများကိုဆောင်ခဲ့လျက်အထံတော်သို့ရောက်လာ၍ခြေတော်ရင်း၌ချထားကြ၏အနာရောဂါများကိုငြိမ့်စေတော်မူသည်ဖြင့်အာသောသူသည်စကားပြောသည်ကို၎င်းချို့တဲ့သောသူသည်ပဂတိဖြစ်သည်ကို၎င်းခြေမစွမ်းသောသူသည်လှမ်းသွားသည်ကို၎င်းမျက်စိကန်းသောသူသည်မြင်ရသည်ကို၎င်းလူအဆွေးတို့သည်မြင်လျင်အံ့ဩခြင်းသို့ရောက်၍ဤကြေလအမျိုး၏ဘုရားသခင်ဂုဏ်တော်ကိုချီးမွမ်းကြ၏အငယ်32မှ39ထိုအခါယေရှုသည်တပည့်တော်တို့ကိုခေါ်၍ဤလူများကိုငါတနာ၏၃ရက်ပတ်လုံးငါနှင့်အတူရှိကြပြီ
စားစရာအလင်းမရှိလန်ခီ၌မောမီကိုစိုးရင်သောကြောင့်အစာမစားမီသူတို့ကိုလွတ်ချင်းငါငါအလိုမရှိဟုမိန့်တော်မူလျင်တပည့်တော်တို့ကဤမြတ်လောက်များသောလူစုတို့သည်ဝါစွာစားလောက်သောအစာကိုဤတော်ရ၌အကျွန်ုပ်တို့သည်အဘယ်သို့ရနိုင်ပါမည်နည်းဟုလျှောက်ကြတော်ယေရှုကလည်းသင်တို့တွင်မုန့်ဘယ်နှလုံးရှိသည်နည်းဟုမေးတော်မူလျင်မုန့်ခုနှလုံးနှင့်အနှဲငယ်မျှသောငါးကောင်ကလေးရှိပါသည်ဟုပြန်လျှောက်ကြ၏ထိုအခါလူအစုအဝေးတို့ကိုမြေပေါ်မှလျှောင်းကြစေဟုအမိန်တော်ရှိ၏မုန့်ခုနှလုံးနှင့်ငါးတို့ကိုလည်းယူ၍ဂျေဇုတော်ကိုချီးမွမ်းပြီးမှမုန်နှင့်ငါကိုဖဲ့၍တပည့်တော်တို့အားပေးတော်မူ၏တပည့်တော်တို့လည်းလူအပေါင်းတို့အားပေးကြ၏လူအပေါင်းတို့သည်စား၍ဝါကြပြီးမှကျွင်းရသောအချိုးပဲ့ကိုကောက်သိမ့်၍ခုနှစ်တောင်းအပြည့်ရကြ၏စားသောသူအရည်အတွက်ကမိမနှင့်သူငယ်ကိုမဆိုဘဲယောက်ျား၄တောင်ရှိသည်ထိုလူများတို့ကိုလွတ်တော်မူပြီးမှလှေစီး၍မာဂရလကြည်လက်တို့ရောက်တော်မူ၏ရှမသဲခရိယခန်းကြီး16အငယ်1မှ4ထိုအခါပါရိရှဲနှင့်ဇတုကဲတို့သည်ကိုရော့ကိုစုံစမ်းနှောက်ယှက်ခြင်းငှာချင်းကပ်၍မူးကောင်းကင်ကဖြစ်သောနမိတ်လက္ခဏာကိုပြတော်မူမည်အကြောင်းတောင်းပန်ကြ၏ကိုရော့ကလည်းသင်တို့သည်ညံဦးရ၌ပြောဆိုတတ်သည်ကယခုမိုးတိမ်နေသည်ဖြစ်၍မိုးချီလင်လိမ့်မည်ဟုဆိုတတ်ကြ၏နန်းနေရ၌ကယခုမိုးအုံလျက်ရှိ၏ဤမောင်းသောအစင်းလည်းရှိယနေ့မိုးတဲ့မုန်တိုင်းလာလိမ့်မည်ဟုဆိုတတ်ကြ၏ရှုဝဲသောသူတို့သင်တို့သည်မိုးကောင်းကင်၏မျက်နာကိုပိုင်းခြား၍သိနိုင်ကြ၏ကကလာ၏နမိတ်လက္ခဏာတို့ကိုပိုင်းခြား၍မသိနိုင်ကြဆိုညိ၍မြောက်မှထားသောအမျိုးသည်နမိတ်လက္ခဏာကိုတောင်းသည်မှာပရောဖက်ယောနာ၏နမိတ်လက္ခဏာမှတပါအဘယ်လက္ခဏာကိုမျှသူတို့အားမပြရဟုမိန့်တော်မူပြီလျှင်ထိုသူတို့ရှိရမှထွက်၍ကြွတော်မူ၏အငယ်ငါးမှဆက်နှစ်တပည့်တော်တို့သည်ကမ်းတစ်ဖက်သို့တွားကြသောအခါမုန်ကိုယူခြင်းကမေ့လျော့ကြ၏ယေရှုကလည်းပါရိရှဲနှင့်ဇတုကဲတို့၏တဆေးကိုတတိနှင့်ကျင်ဆောင်ကြဟုမိန့်တော်မူ၏တပည့်တော်တို့ကလည်းငါတို့၌မုတ်မပါသောကြောင့်ဤစကားကိုမိန့်တော်မူသည်ဟုအချင်းချင်းဆွေးနွေးပြောဆိုကြ၏ယေရှုသည်တည်တော်မူလျှင်ယုံကြည်အားနည်းသောသူတို့သင်တို့၌မုတ်မပါသည်ကိုထောက်၍အဘယ်ကြောင့်အချင်းချင်းဆွေးနွေးပြောဆိုကြသနည်းမုတ်ငါးလုံးကိုလူငါးထောင်စား၍စားကျွင်းဘယ်နှတောင်းကောက်သိန်းသည်ကို၎င်းမုတ်ခုနှလုံးကိုလူလေးထောင်စား၍စားကျွင်းဘယ်နှတောင်းကောက်သိန်းဒီကို၎င်းတင်တို့ဒီနှလုံးမသွင်းမအောင်မေပဲနေကြသေးသလိုပါရိရှဲနှင့်ဇတုကဲတို့ဤတဆေးကိုကျင်းရှောင်ကြဟုသောစကားကိုငါပြောသည်တွင်မုန်ကိုအပတ်ပြု၍ငါမပြောသည်ကိုတင်တို့ဒီနားမလဲပဲအဘယ်သို့နေကြသနည်းဟုမိန့်တော်မူ၏ထိုအခါတပည့်တော်တို့ဒီမုန်ဤတဆေးကိုကျင်းရှောင်ကြဟုမိန့်တော်မူပါရိရှဲနှင့်ဇတုကဲတို့ဤဩဝါဒကိုကျင်းဆောင်ကြဟုမိန့်တော်မူသည်ကိုနားလေကြသည်အငယ်73မှ20ယေရှုသည်ဖိလိပ္ပုကဲသရီမြို့၏ကျေးလက်သို့ကြွတော်မူသောအခါလူများတို့သည်လူသားဖြစ်သောငါကိုအဘယ်သူဖြစ်သည်ဆိုကြသည်ဟုတပည့်တော်တို့ကိုမေးမြန်းတော်မူလျှင်လူအချို့ကကိုရောသည်ဗတ္တိဇံဆရာယောဟန်ဖြစ်သည်ဟု၍၎င်းအချို့ကအေလိယဖြစ်သည်ဟု၍၎င်းအချို့ကယေရမိမှဆ ảy ၍ပရောဖက်တပါးပါဖြစ်သည်ဟု၍၎င်းဆိုကြပါ၏ဟုလျှောက်ကြတော်။တင်တို့လည်းငါကိုအဘယ်သူဖြစ်သည်ဆိုကြသည်ဟုမေးမြန်းတော်မူလျင်ရှိမုန်ပေတုကကိုရောဒီခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဘုရားသခင်၏သားတော်ဖြစ်တော်မူသည်ဟုလျှောက်လေ၏။ယေရှုကလည်းရှိမုန်ဗာယောနာတင်သည်မင်္ဂလာရှိ၏။အကြောင်းမူကားအသွေးသားသည်ဤအကြောင်းအရာကိုသင်အားဖော်ပြသည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမည်းတော်သည်ဖော်ပြတော်မူသည်ငါဆိုသည်ကားသင်သည်ပေကျုဖြစ်၏ဤကြောက်ပေါ်မှာငါအသင်းကိုငါတည်ဆောက်မည်ထိုအသင်းကိုမရဏနိုင်ငံ၏တကားတို့သည်မနိုင်ရကောင်းကင်နိုင်ငံတော်၏တော့တို့ကိုလည်းသင်အားငါပေးမည်
သင်သည်မြေကြီးပေါ်မှခြိနှောင်သဖြင့်သည်ကောင်းကင်ဘုံ၌ခြိနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှဖြေလွတ်သမျှသည်ကောင်းကင်ဘုံ၌ဖြေလွတ်လျက်ရှိလိမ့်မည်ဟုမိန့်တော်မူပြီးလျှင်ကိုရောသည်ခရစ်တော်ဖြစ်ကြောင်းကိုအဘယ်သူအားဖြင့်မပြောဆိုင်သောငါတပည့်တော်တို့ကိုပြည့်ညတ်တော်မူ၏အငယ်27မှ23ထိုမှတပါကိုရောသည်ယေရုရှလင်မြို့သို့တော်ရမည်လူအကြီးကဲယေပရဟိအကြီးကျမ်းပြူဆရာတို့လက်၌များစွာခံရမည်အာတေတချင်းကိုလည်းခံရမည်သုံးရမြောက်သောနေ့၌ထမြောက်လိမ့်မည်ဟုသောအကြောင်းများကိုထိုအခါမှဆက်၍တပည့်တော်တို့အားပြတော်မူ၏ထိုအခါပေတုသည်ကိုရောကိုမိမိနှင့်အတူခေါ်၍သခင်ကိုရော၌ဤသို့မဖြစ်ပါစေနှင့်ဤအမှုသည်ကိုရော၌မရောက်ရဟုအပြစ်တင်သောစကားကိုလျှောက်တော်ကိုယ်တော်သည်မျက်နာတော်ကိုလှဲ့၍အချင်းရန်သူငါနောက်သို့ဆုတ်လောတင်းသည်ငါတိုက်မိ၍လဲเสียအကြောင်းဖြစ်၏တင်းသည်ဘုရားသခင်အရာကိုစိတ်မစွဲလန်းလူတို့၏အရာကိုသာစွဲလန်းသည်ဟုမိန့်တော်မူ၏အငယ်24မှ28ထိုအခါယေရှုကငါ၌စီးကပ်လိုသောသူဖြစ်လျှင်ကိုငြင်းပယ်ရမည်ကိုယ်လက်ဝါးကတိုင်ကိုထမ်း၍ငါနောက်သို့လိုက်ရမည်အချင်းသူသည်မိမိအသက်ကိုကယ်ဆယ်ခြင်းဟံအလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်အချင်းသူသည်ငါကြောင့်အသက်ရှုံး၏ထိုသူသည်အသက်ကိုတွေ့လိမ့်မည်လူသည်ဤစကြဝဠာကိုအကျွမ်းမဲ့ဆိုးရ၍မိမိအသက်ဝိညာဉ်ရှုံးလျင်အဘယ်ကျေးဇူးရှိသနည်းမိမိအသက်ဝိညာဉ်ကိုအဘယ်ဥစ္စာနှင့်ရွေးနိုင်သနည်းလူသားသည်မိမိအဖခမည်းတော်၏ဘုံအာနုဘောကိုဆောင်လျက်ကောင်းကင်တမန်အချံရံတို့နှင့်ကြွလာတော်မူလက်တံထိုအခါသူအသီးသီးကျင့်သောအကျင့်နှင့်အလျောက်အကျိုးအပြစ်ကိုဆက်ပြီးတော်မူလက်တံငါအမှန်ဆိုသည်ကလူသားသည်နိုင်ငံတော်တည်လျက်ကြွလာတော်မူသည်ကိုဤအရ၌ရှိသောသူအချို့တို့သည်မမြင်မီသေးခြင်းသို့မရောက်ရကြဟုတပည့်တော်တို့အားမိန့်တော်မူ၏ရှမတဲခရစ်ဝင်အခန်းကြီး16အငယ်1မှ8 6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ညီယောဟန်တို့ကိုခေါ်၍မြင့်လှစွာသောတောင်ပေါ်တွင်စိတ်ကြွယ်ရရက်သို့ဆောင်ကြွတော်မူ၏သူတို့ရှိ၌ထူးခြားသောအစင်းရောင်နှင့်ပြည့်စုံသည့်ဖြစ်၍မျက်နာတော်သည်နေကဲ့သို့ထွန်းတောက်လျက်အဝတ်တော်သည်အလင်းကဲ့သို့ဖြူလျက်ရှိ၏မောရှေနှင့်အေလိယသည်ထင်ရှား၍ကိုယ်တော်နှင့်အတူစကားပြောလျက်နေကြ၏ထိုအခါပေတုကသခင်ဤအရ၌နေဘွယ်ကောင်းပါ၏ကိုရော့ဘုတဲတဆောင်မောရှေဘုတဆောင်အေလိယဘုတဆောင်တဲသုံးဆောင်ကိုအလိုတော်ရှိလျင်အကျွန်ုပ်တို့သည်ဆောက်လုပ်ပါမည်ဟုလျှောက်လေ၏ထိုတို့လျှောက်စဉ်တွင်ထွန်းလင်းသောမိုးတိမ်သည်ထိုသူတို့ကိုလွှမ်းမိုး၍ဤသူသည်ငါနှစ်သက်မြတ်လို့ရာငါ၏ချစ်သားပေသည်သူ၏စကားကိုနားထောင်ကြလော့ဟုမိုးတိမ်ကအတန်တော်ဖြစ်လေ၏တပည့်တော်တို့သည်ကြားရလျင်ပြတ်ဝုတ်၍အလွန်ကြောက်လန့်ခြင်းရှိကြ၏ယေရှုသည်လာ၍သူတို့ကိုလက်နှင့်တို့တော်မူလျက်ထားကြမကြောက်ကြနှင့်ဟုမိန့်တော်မူသောသူတို့သည်ကြည်မြော်သည်ဖြင့်ယေရှုတယောက်ထီးမှတပါအဘယ်သူကိုမျှမမြင်ကြအငယ်9မှ7တောင်ပေါ်မှဆင်းကြသောအခါယေရှုကလူသားသည်တည်ခြင်းမှမထမြောက်မိတိုင်အောင်သင်တို့ယခုမြင်သောယူပါယုံကိုအဘယ်သူအားမျှမပြောကြနှင့်ဟုတပည့်တော်တို့ကိုပြည့်ညတ်တော်မူ၏ထိုအခါတပည့်တော်တို့ကအေလိယသည်အရင်လာရမည်ဟုကြံပြုဆရာတို့သည်အဘယ်ကြောင့်ဆိုပါသည်ဟုမေးလျှောက်ကြလျင်ယေရှုကအေလိယသည်အရင်လာ၍အလုံးစုံတို့ကိုပြုပြင်ရသည်မှန်ပေ၏ငါဆိုသည်ကအေလိယရောက်လာပြီလူများသည်သူ့ကိုမသိသဖြင့်သူ့အားပြုကျင်သမျှကိုပြုကြပြီထိုနည်းတူလူသားသည်လည်းထိုလူများလက်၌ခံရမည်ဟုမိန့်တော်မူသောဗတ္တိဇံဆရာယောဟန်ကိုအမှတ်ပြု၍မိန့်တော်မူကြောင်းကိုတပည့်တော်တို့သည်နားလည်ကြ၏အငယ်14မှ18လူစုဝေးရှိရာသို့ရောက်ကြသောအခါလူတယောက်သည်ထံတော်သို့ချဉ်ကပ်၍ဒူးထောက်လျက်သခင်အကျွန်ုပ်၏သားကိုကေမတနာတော်မူပါဝယ်ယူနာဆွဲ၍ပြင်းစွာခံရပါ၏
မိ၌၎င်းရေ၌၎င်းအချင်းချင်းလဲတပ်ပါ၏တပည့်တော်တို့ထံသို့ဆောင်ခဲ့၍သူတို့သည်ချမ်းသာမပေးနိုင်ကြပါဟုလျှောက်လင်ယေရှုကယုံကြည်ခြင်းမရှိဖောက်ပြန်သောအမျိုးငါသည်တင်တို့နှင့်တကွအဘယ်မြတ်ကာလပတ်လုံးနေရမည်နီတင်တို့ကိုဘယ်မြတ်ကာလပတ်လုံးတီးခံရမည်နီသူငယ်ကိုငါထံသို့ယူခဲ့ကြဟုမိန့်တော်မူ၏ယေရှုသည်သူကိုဆုံးမတော်မူလျှင်နတ်ဆိုးသည်သူမှထွက်တော်သည်ဖြင့်ထိုခဏမှစ၍သူငယ်သည်ကျမ်းမာပဂတိဖြစ်လေ၏အငယ်၁၉မှ23ထိုအခါတပည့်တော်တို့သည်စိတ်ွယ်ရာအရ၌ယေရှုထံတော်သို့ချဉ်းကပ်၍အကျွန်ုပ်တို့သည်နတ်ဆိုးကိုအဘယ်ကြောင့်မနှင်ထုတ်နိုင်ပါသနည်းဟုရှောက်ကြတော်တင်တို့သည်ယုံကြည်ခြင်းမရှိသောကြောင့်မနှင်ထုတ်နိုင်ကြငါအမှန်ဆိုသည်ကားတင်တို့သည်မုံညင်းစီခန့်မြတ်လောက်သောယုံကြည်ခြင်းရှိလျင်ထိုတောင်ကိုနေရာမှရွေ့လော့ဟုဆိုကြတော်နေရာမှရွေ့လိမ့်မည်ယုံကြည်ခြင်းရှိလျင်တင်တို့မတတ်နိုင်သောအမှုမရှိသို့တော်လည်းဆုတောင်းခြင်းအစာရှောင်ခြင်းမှတပါအဘယ်သို့သောအားဖြင့်ထိုအမျိုးသည်မထွက်တတ်ဟုမိန့်တော်မူ၏ဂါလိလဲပြည်၌နေကြစဉ်တွင်ယေရှုကလူသားကိုလူတို့လက်သို့အနှံ့ရသောအချိန်ဤပြီသူတို့သည်တတ်ကြလိမ့်မည်သုံးရမြောက်သောနေ့၌ထမ်းမြောက်လိမ့်မည်ဟုတပည့်တော်တို့အားမိန့်တော်မူ၏သူတို့သည်လည်းအလွန်ဝမ်းနည်းခြင်းရှိကြ၏အငယ်24မှ29ကပေရနုံမြို့သို့ရောက်သောအခါဗိမာန်တော်အခွန်ဒီဟုသောခရစ်တော်မကိုခံသောသူတို့သည်ပေတုစီတို့လာ၍တင်းဤဆရာသည်ဒီဒရမကိုမပေးသလိုဟုမေးမြန်းလျင်ပေးပါသည်ဟုပေတုဆို၏ပေတုသည်အိမ်သို့ဝင်သောအခါယေရှုသည်တင်ကူး၍အချင်းရှိမုံတင်းသည်အဘယ်သို့ထင်သနည်းလောကီရှင်ဘီရင်တို့သည်အဘယ်သူမှအခွန်ကိုခံကြသနည်းမိမိသားမှခံကြသလိုသူတစ်ပါးမှခံကြသလိုဟုမေးတော်မူလျင်ပေတုကသူတစ်ပါးမှခံကြပါသည်ဟုလျှောက်တော်ယေရှုကလည်းတို့ဖြစ်လျင်တားမှုကလွတ်ရ၏တို့တော်လည်းထိုသူတို့သည်ငါတို့ကြောင့်မမှားရွံ့မိအကြောင်းအိုင်တို့တွား၍ငမားကိုချလော့ရှေးဥစွာရသောငါကိုယူ၍ပါဇက်ကိုဖွင့်လျင်တထာတဲ့တပြားကိုတွေ့လိမ့်မည်ထိုငွေကိုယူ၍ငါအဖို့နှင့်တင်းအဖို့ထိုသူတို့အားပေးလော့ဟုမိန့်တော်မူ၏ရှမတဲခရစ်ဝင်ခန်းကြီး၁၈အငယ်တမ6ထိုအခါတပည့်တော်တို့သည်ချင်းကပ်၍ကောင်းကင်နိုင်ငံတော်၌အဘယ်သူသည်သာ၍ကြီးမြတ်ပါအံ့ဤဟုမေးလျှောက်ကြတော့သူငယ်တယောက်ကိုခေါ်တော်မူ၍တပည့်တော်တို့အလယ်၌ထားပြီးမှငါအမှန်ဆိုသည်ကားတင်တို့သည်ပြောင်းလဲ၍သူငယ်ကဲ့သို့မဖြစ်လင်ကောင်းကင်နိုင်ငံတော်သို့မရောက်ရကြထိုကြောင့်အချင်းသူသည်ဤသူငယ်ကဲ့သို့မိမိကိုမိမိနှိမ့်ချမ်းအံ့ထိုသူသည်ကောင်းကင်နိုင်ငံတော်၌တာ၍ကြီးမြတ်လိမ့်မည်အချင်းသူသည်ငါမျက်နှာကိုထောက်၍ဤကဲ့သို့သောသူငယ်စုံတစ်ယောက်ကိုလက်ခံ၏ထိုသူသည်ငါကိုပင်လက်ခံ၏ငါကိုယုံကြည်သောဤသူငယ်စုံတစ်ယောက်ကိုအချင်းသူသည်မှားယွင်းစေ၏ထိုသူသည်လယ်ပင်၌ကျိတ်ဆုံကြောက်ကိုဆွဲ၍နက်နဲသောပင်လယ်၌နှစ်မြုပ်ချင်းကိုခံရလျင်အနေတာ၍ကောင်း၏အငယ်ခုနှစ်မှကိုမှားယွင်းစရာအကြောင်းများရှိသောကြောင့်လောကီသားတို့သည်အမင်္ဂလာရှိကြ၏မှားယွင်းစရာအကြောင်းရှိရမည်သို့တော်လည်းမှားယွင်းစရာအကြောင်းကိုဖြစ်စေသောသူသည်အမင်္ဂလာရှိ၏တင်ဤလက်ခြေသည်တင့်ကိုမှားယွင်းစေလျင်လက်ခြေကိုဖျက်ပြစ်လောလက်ခြေအစုံနှင့်ဒါဝရမိတဲ့သို့ချခြင်းကိုခံရသည်ထက်အင်္ဂါချို့တဲ့၍အသက်ရှင်ခြင်းသို့ဝင်စားသောတာ၍ကောင်း၏ဒီမျက်စီသည်လည်းတင့်ကိုမှားယွင်းစေလျင်မျက်စီကိုထုတ်ပြစ်လောမျက်စီနှစ်ဖက်စုံနှင့်ငရဲမီးတဲ့သို့ခြာချင်းကိုခံရသည်ထက်မျက်စီတစ်ဖက်နှင့်အသက်ရှင်ခြင်းသို့ဝင်စားတော်တာ၍ကောင်း၏အငယ်တဆေမ14တင်တို့သည်ဤသူငယ်စုံတယောက်ကိုမထီမဲ့မြင်မပြုမိအကြောင်းတတိရှိကြလောငါဆိုသည်ကားသူတို့ဤကောင်းငင်တမန်တို့သည်ကောင်းကင်ဘုံ၌ရှိတော်မူသောငါအဖ၏မျက်နာတော်ကိုအစင်မပြတ်ဖူးမြင်ကြ၏ထိုမှတပါလူသားသည်ပျောက်သောသူတို့ကိုကယ်တင်အံ့သောငါကြွလာသည်အဘယ်သို့ထင်ကြသနည်းတိုးတရာရှိသောသူ၌
တိုးတကောင်သည်လမ်းလွဲ၍ပျောက်လင်ထိုသူသည်96ကောင်သောတိုးတို့ကိုတောင်ပေါ်မှထားခဲ့ပြီးမှလမ်းလွဲ၍ပျောက်သောတိုးတကောင်ကိုတွား၍ရှာတတ်သည်မဟုတ်လောတွေ့ပြီးလျင်လမ်းမလွဲမပျောက်သောတိုး96ကောင်၌ဝမ်းမြောက်ခြင်းရှိသည်ထက်ထိုတိုးတကောင်၌တာ၍ဝမ်းမြောက်ခြင်းရှိသည်ဟုငါအမှန်ဆို၏ထိုနည်းတူကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖသည်ဤသူငယ်တယောက်ကိုမျှပျက်စီးစေခြင်းဟံအလိုတော်မရှိအငယ်15မှ20ထိုကြောင့်တင်းညီကိုသည်တင့်ကိုပြစ်မှားလျင်သူစီတို့တွား၍နှစ်ယောက်တီးချင်းသူ၏အပြစ်ကိုပြ၍ဆုံးမလောသူသည်တင်း၏စကားကိုနားထောင်လျင်ဤအကိုကိုရပြီသောမဟုတ်တင်းစကားကိုနားမထောင်လင်လူနှစ်ဦးသုံးဦးတက်တည်ခံ၍စကားရှိသည်များတို့ကိုတီးစီခြင်းဟံကိုနှင့်အတူလူတဦးနှစ်ဦးကိုခေါ်ဦးလောထိုသူတို့ဤစကားကိုနားမထောင်လင်အသင်းတော်အားကြားပြောလောအသင်းတော်ဤစကားကိုနားမထောင်လင်သာသနာပလူကဲ့သို့၎င်းအခွန်ခံကဲ့သို့၎င်းထိုသူကိုမှတ်လောငါအမှန်ဆိုသည်ကမြေကြီးပေါ်မှာတင်တို့ချီနှောင်သည်များသည်ကောင်းကင်ဘုံ၌ချီနှောင်လျက်ရှိလိမ့်မည်မြေကြီးပေါ်မှာဖြေလွတ်သည်များသည်ကောင်းကင်ဘုံ၌ဖြေလွတ်လျက်ရှိလိမ့်မည်တပန်းငါဆိုသည်ကမြေကြီးပေါ်မှာတင်တို့တွင်နှစ်ယောက်တို့သည်သဘောချင်းတူ၍ဆုတောင်းလျင်တောင်းသည်များသောဆုတို့ကိုကောင်းကင်ဘုံ၌ရှိတော်မူသောငါ၏ခမည်းတော်သည်ပေးတော်မူလက်တန်အကြောင်းမူကားအကျင့်ရ၌လူနူးသုံးတို့သည်ငါ၏နာမကိုထောက်၍စီဝေးကြ၏ထိုအရ၌သူတို့အလယ်မှာငါရှိသည်ဟုမိန့်တော်မူ၏အငယ်27မှ29ထိုအခါပေတျုသည်ချင်းကပ်၍သခင်ညီကိုသည်အကျွန်ုပ်ကိုပြစ်မှား၍အကျွန်ုပ်သည်သူ၏အပြစ်ကိုဘယ်နှချိန်လွှတ်ရဗာအန်ဤခုနှစ်ချိန်မြောက်အောင်လွှတ်ရဗာအန်လောဟုမေးလျှောက်တော့ယေရှုကခုနှစ်ချိန်မြောက်အောင်လွှတ်ရမည်ငါမဆိုအချိန်80ခုနှစ်လီမြောက်အောင်လွှတ်ရမည်ငါဆို၏ထို့ကြောင့်ကောင်းကင်နိုင်ငံတော်သည်မိမိကြွန်များတို့ကိုစည်းယူခြင်းဟံအလိုရှိသောမင်းကြီးတူနှင့်တူ၏စည်းယူခြင်းတွင်ငွေအခွက်တသိန်းကျွေးတင်သောသူတယောက်ကိုရှေ့တော်သို့ဆောင်ခဲ့ကြ၏ထို့သူသည်ကျွေးဆက်ရန်မရှိသောကြောင့်ကိုမဆ၍တာမယံဥစ္စာရှိသည်များတို့ကိုရောင်း၍ကျွေးကိုဆက်စေဟုသူဤသခင်စီရင်၏ထိုကျွန်သည်ကျွန့်ပြတ်ဝတ်တော်လျက်သခင်ကျွန်တော်ကိုတီးခံတော်မူပါကျွေးရှိသည်များကိုဆက်ပါမည်ဟုလျှောက်လျင်သူဤသခင်သည်တနာခြင်းရှိသည်ဖြင့်ကျွေးရှိသည်များကိုလွှတ်၍ချမ်းသာပေးလေ၏အငယ်28မှ35ထိုကျွန်သည်ထွက်သွားရာတွင်မိမိငွေဒေနာရီတရားကျွေးတင်သောကျွန်ချင်းတယောက်ကိုတွေ့ရင်လယ်ဘင်းကိုကန်ညှိ၍ငှက်ငွေကိုဆက်ပေးလို့ဟုဆို၏ထိုကျွန်ချင်းသည်ကျွေးရှင်၏ခြေရင်း၌ပြက်ဝတ်လျက်ကျွန်တော်ကိုတီးခံတော်မူပါကျွေးရှိသည်များကိုဆက်ပါမည်ဟုတောင်းပန်တော်လဲငွေရှင်သည်နားမထောင်ဘဲတွား၍ကျွေးကိုမဆက်မီတိုင်အောင်သူကိုထောင်ထဲမှလှောင်ထား၏ထိုအမှုရာကိုအခြားသောကျွန်ချင်းတို့သည်မြင်လျင်အလွန်နာကြီးသောစိတ်နှင့်တွား၍ပြုလေသည်မျှတို့ကိုမိမိတို့သခင်၌ကြားလျှောက်ကြ၏ထိုအခါသခင်သည်ထိုကျွန်ကိုခေါ်၍ဟဲဆိုညက်သောကျွန်တင်သည်ငါ့ကိုတောင်းပန်သောကြောင့်တင်၌တင်သည်မျှသောကျွေးကိုငါရှင်းလင်းစေ၏ငါသည်တင့်ကိုတနာတကဲ့သို့တင်သည်လည်းကျွန်ချင်းကိုမတနာအပ်တော်ဟုဆိုလျက်အမျက်ထွက်၍ကျွေးရှိသည်များကိုမဆက်မီတိုင်အောင်အာနာသားတို့လက်သို့အပ်လေ၏။တင်တို့သည်လည်းညီကိုအချင်းချင်းတို့ကိုစိတ်နှလုံးပါလျက်အပြစ်မလွတ်လျင်ကောင်းကင်ဘုံ၌ရှိတော်မူသောငါ၏အဖသည်ထိုနည်းတူတင်တို့ကိုစီရင်တော်မူလက်တန့်ဟုမိန့်တော်မူ၏။ရှမသဲခရစ်ဝင်အခန်းကြီး19အငယ်1မှ9ထိုဒေသနာတော်ကိုယေရှုသည်အကုန်စင်ဟောတော်မူပြီလင်ဂါလိလဲပြည်မှပြောင်း၍ယူဒပြည်စွန်းယော်ဒန်မြစ်တစ်ဖက်သို့ကြွတော်မူ၏လူများအပေါင်းတို့သည်နောက်တော်သို့လိုက်ကြသည်ဖြစ်၍ထိုအရ၌အနာရောဂါများကိုငြိမ်းစေတော်မူ၏ဖာရိရှဲတို့သည်အထံတော်သို့လာ၍လူသည်ခတ်သိမ်းသောအဖြစ်ကြောင့်မိမိမယားနှင့်ကွာအပ်တော်ဟုစုံစမ်းနှောက်ယှက်ခြင်းဟံ
မေးလျှောက်ကြသောကိုရောကအစဦး၌ဖန်ဆင်းတော်မူသောသူသည်ယောက်ျားနှင့်မိန်းမနှစ်ယောက်ထီးကိုဖန်ဆင်းတော်မူ၏ထိုအကြောင်းကြောင့်ယောက်ျားသည်ကိုမိဘကိုစွန့်၍ကိုခင်မွန်း၌မိဝဲသဖြင့်ထိုသူနှစ်ယောက်တို့သည်တသားတကိုယ်တည်းဖြစ်ရလိမ့်မည်ဟုကျမ်းဆိုသည်ကိုတင်တို့မဖတ်ဘူးသလိုထိုကြောင့်လင်မယားတို့သည်နှူးမဟုတဦးသည်ဖြစ်၏ဖျားသခင်ဖက်ဆက်၍ထံဘူးတင်တော်မူသောအရာကိုလူမခွဲမခွာစေနှင့်ဟုမိန့်တော်မူ၏ဖာရိရှဲတို့ကလည်းထိုတို့မှန်လျင်ဖြတ်စာကိုပေး၍မယားနှင့်ကြွာစေခြင်းဟာမောရှေသည်အဘယ်ကြောင့်စီရင်သည်နည်းဟုရှောက်ကြသောကိုရောကတင်တို့စိတ်နှလုံးခိုင်မာသောကြောင့်မယားနှင့်ကြွာရသောအခွင့်ကိုမောရှေသည်စီရင်၏အစဦး၌ထိုတို့မဟုတ်ငါပြညတ်သည်ကမာယွင်ချင်းအကြောင်းမှတပါအခြားသောအကြောင်းဖြင့်မိမိမယားနှင့်ကြွာ၍အခြားသောမိမနှင့်ဆုံဖက်သောသူသည်မိမိမယားကိုပြစ်မှား၏ကြွာသောမိမနှင့်ဆုံဖက်သောသူသည်လည်းသူ့မယားကိုပြစ်မှားသည်ဟုမိန့်တော်မူ၏အငယ်တစ်ဆယ်မှ15တပည့်တော်တို့ကလည်းလင်မယားအမှုသည်ဤသို့ဖြစ်လျင်ဆုံဖက်ခြင်းကိုမပြုကောင်းပါဟုလျှောက်ကြ၏ကိုယ်တော်ကလည်းထိုစကားကိုလူတိုင်းမခံမယူနိုင်အခွင့်ရသောသူတို့သာခံယူနိုင်ကြ၏လူအချို့တို့သည်အမိဝန်တွင်ကပင်မိမရှာဖြစ်ကြ၏အချို့တို့သည်သူတစ်ပါးဆုံးမ၍မိမရှာဖြစ်ကြ၏အချို့တို့သည်ကောင်းကင်နိုင်ငံတော်အဖို့အလို့ငှာမိမိကိုယ်ကိုဆုံးမ၍မိမရှာဖြစ်ကြ၏ထိုစကားကိုခံယူနိုင်သောသူသည်ခံယူစေဟုမိန့်တော်မူ၏ထိုအခါသူငယ်တို့အပေါ်မှာလက်ကိုတင်၍မေတ္တာပို့တော်မူစေခြင်းဟံအထံတော်သို့ဆောင်ခဲ့သည်ဖြစ်၍တပည့်တော်တို့သည်အပြစ်တင်ကြ၏ယေရှုကလည်းထိုသူငယ်တို့ကိုရှိစေလော့ငါထံသို့လာသည်ကိုမစည်းသားကြနှင့်ကောင်းကင်နိုင်ငံတော်သည်ထိုသို့သောသူတို့၏နိုင်ငံဖြစ်သည်ဟုမိန့်တော်မူ၍သူငယ်တို့အပေါ်မှာလက်တော်ကိုတင်ပြီးလျှင်ထိုအရမှကြွသွားတော်မူ၏အငယ်၁၆မှ၂၂ထို့နောက်လူတယောက်သည်ချင်းကပ်၍ကောင်းမြတ်သောဆရာထာဝရအသက်ကိုရံ့အံ့သောငါအကျွန်ုပ်သည်အဘယ်ကောင်းမှုကိုပြုရပါမည်နည်းဟုမေးလျှောက်တော်ငါကိုကောင်းမြတ်သည်ဟုအဘယ်ကြောင့်ခေါ်သနည်းဖျားသခင်တပါးတည်းသာကောင်းမြတ်တော်မူ၏အသက်ရှင်ခြင်းသို့ဝင်စားလိုလျင်ပြည့်ညတ်တော်တို့ကိုစောင့်ရှောက်လောဟုမိန့်တော်မူ၏အဘယ်ပြည့်ညတ်တို့ကိုစောင့်ရှောက်ရမည်နည်းဟုလျှောက်ပြန်တော်လူအသက်ကိုမတတ်နှင့်သူ့မယားကိုမပြစ်မှားနှင့်သူ့အဥ္စာကိုမခိုးနှင့်မမှန်သောတက်တေကိုမခံနှင့်မိဘကိုယိုသေးစွာပြုလောကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လောဟုမိန့်တော်မူ၏ထိုလူလင်ကလည်းထိုပညာရှိသည်များတို့ကိုအကျွန်ုပ်သည်ငယ်သောအရွယ်မှစ၍စောင့်ရှောက်ပါပြီအဘယ်အချင်းလူသေးသည်ဟုလျှောက်ပြန်လေ၏ယေရှုကလည်းသင်သည်စုံလင်ခြင်းသို့ရောက်လိုလျင်တော်လောကိုယ်ဥစ္စာများကိုရောင်း၍ဆင်းရဲသောသူတို့အားပေးလော့ထိုတို့ပြုလျင်ကောင်းကင်ဘုံ၌ဗန္တာကိုရလိမ့်မည်ထိုပြိမှငါနောက်သို့လိုက်လော့ဟုမိန့်တော်မူ၏ထိုလူလွင်သည်များစွာသောဥစ္စာကိုရတတ်သောသူဖြစ်၍ထိုစကားကိုကြားလျင်စိတ်မသာသည်နှင့်တော်လိမ့်၏အငယ်23မှ26ယေရှုကလည်းငါအမှန်ဆိုသည်ကားငွေရတတ်သောသူသည်ကောင်းကင်နိုင်ငံတော်သို့ဝင်ခဲ့လာ၏တဖန်ငါဆိုသည်ကားကလောက်ဥတီအနဖာကိုရှုလွေ၏ငွေရတတ်သောသူသည်ဖျားသခင်နိုင်ငံတော်သို့ဝင်ခဲ့သည်ဟုတပည့်တော်တို့အားမိန့်တော်မူ၏ထိုသူတို့သည်ကြားလျင်အလွန်မိမောတွေ့ဝေချင်းရှိ၍တို့ဖြစ်လျင်အဘယ်သူသည်ကယ်တင်တော်မူခြင်းသို့ရောက်နိုင်မည်နည်းဟုပြောဆိုကြ၏ယေရှုသည်လည်းသူတို့ကိုကြည့်ရှု၍ဤအမှုကိုလူမတတ်နိုင်သို့တော်လည်းဖျားသခင်သည်ခတ်သိမ်းသောအမှုတို့ကိုတတ်နိုင်တော်မူသည်ဟုမိန့်တော်မူ၏။အငယ်၂၉မှ30ထိုအခါပေတုကအကျွန်ုပ်တို့သည်ရှိသမျှကိုစွန့်ပြစ်၍ကိုရောနောက်သို့လိုက်ကြပါပြီ။အဘယ်အကျိုးကိုရကြပါမည်နည်းဟုလျှောက်လေသောယေရှုကငါအမှန်ဆိုသည်ကားအလုံးစုံသောအရာတို့ကိုအသစ်ပြုပြင်သောကာလ၌လူသားသည်ဘုန်းရှိသောပလင်တော်ပေါ်မှထိုင်တော်မူသောအခါငါနောက်သို့လိုက်ကြသောသင်တို့သည်
12ခုသောပလင်ပေါ်မှထိုင်လျက်ဣဒရလလူ12မျိုးကိုစစ်ကြောစီရင်ရကြလက်တံအချင်းသူသည်ငါဤနာမကြောင့်အေလေညီကိုနှမမိဘသားများကြီးဟုသောတပါးပါးကိုစွန့်၏ထိုသူသည်အစတရာသောအကျိုးကိုရ၍ထာဝရအသက်ကိုအမွေခံရလက်တံနောက်ကြသောသူအများတို့သည်အရင်ကြကြလိမ့်မည်အရင်ကြသောသူအများတို့သည်နောက်ကြကြလိမ့်မည်ရှမတဲခရင်ခရင်နစေအငယ်တမခုနဲ့ဥပမာကကောင်းကင်နိုင်ငံတော်သည်စပြည့်ဥယင်ကိုလှုပ်ဆောင်သောသူတို့ကိုနှားခြင်းကနန်းနှင့်စောစောထွက်သွားသောအင်ရှင်နှင့်တူ၏ထိုသူသည်တနေ့လျင်ဒင်နာဤတပြားစီပေးမည်ဟု၍လှုပ်ဆောင်သောသူတို့နှင့်ဝန်ခံပြီးမှစပြည့်ဥယင်သို့ဆေလွတ်လေ၏နန်းနှင့်တစ်ချက်သည့်အချိန်၌ထွက်ပြန်လျင်အခြားသောသူတို့သည်အလုတ်ကိုမလုတ်ဈေး၌ရပ်နေသည်ကိုမြင်၍တင်တို့လေငါစပြည့်ဥယင်တို့တွားကြတော်လျောစွာငါပေးမည်ဟုဆိုလျင်ထိုသူတို့သည်တွားကြ၏တဖန်နှစ်ချက်သည့်အချိန်တဖန်သုံးချက်သည့်အချိန်၌ထွက်၍ရှင်းဤအတူပြုလေ၏ဆက်တနာဤအချိန်၌လည်းထွက်ပြန်လျင်အခြားသောသူတို့သည်အလုတ်ကိုမလုတ်ရက်နေသူကိုတွေ့၍တင်တို့သည်တနေ့လုံးအလုတ်ကိုမလုတ်ဖဲဤအရ၌အပေကြောင့်နေကြသည်နည်းဟုမေးတော်ထိုသူတို့ကကျွန်တော်တို့ကိုအဘဲသူမြတ်မနှားပါဟုပြောဆိုကြလင်တင်တို့သည်လည်းငါစပြည့်ဥယင်ကိုတွားကြတော်လျောစွာရကြလိမ့်မည်ဟုဆိုလေ၏အငယ်၈မှ၁၆ညအချိန်ရောက်သောအခါစပြည့်ဥယင်ရှင်ကလှုပ်ဆောင်သောသူတို့ကိုခေါ်ခဲ့လောနောက်ဝင်သောသူမှဆောက်၍အရင်ဦးဝင်သောသူတိုင်အောင်အခါကိုပေးလောဟုမိမိစီရေးကိုမှားလိုက်လေ၏ထို့ကြောင့်ဆက်တနာဤအချိန်၌ဝင်သောသူတို့သည်လာ၍ဒင်နာဤတပြားစီခံကြ၏အရင်ဝင်သောသူတို့သည်လာကြသောအခါငါတို့သည်တာ၍ရမည်ဟုစိတ်ထဲမှထင်မှတ်တော်လဲဒင်နာဤတပြားစီခံရကြ၏ထိုသို့ခံပြီးလျှင်အိမ်ရှင်ကိုကဲ့ရဲ့ပစ်တင်၍နောက်ဝင်သောသူတို့သည်တနာဤခန့်မြတ်သာလှုပ်ဆောင်တော်လဲတနေ့လုံးအမှုဝန်ကိုထမ်း၍နေပူဆင်းရဲခံရသောအကျွန်ုပ်တို့နှင့်အညီအမျှကိုရောစီရင်ပါပြီတကားဟုဆိုကြ၏အိရှင်ကလည်းအဆွေတင်၌မတရားသောအမှုကိုငါမပြုဒင်နာဤတပြားကိုအမှတ်ပြု၍တင်သည်ငါနှင့်ဝန်ခံသည်မဟုတ်လောတင်ဤဥစ္စာကိုယူ၍တော်လောနောက်ဝင်သောသူတို့အားတင်နှင့်အညီအမျှပေးခြင်းကငါအလိုရှိ၏ငါသည်ကိုဥစ္စာကိုပြုလိုသမျှမပြုရသလောငါသဘောကောင်းသောကြောင့်တင်သည်မျက်မုံကျိုးရသလောဟုဆိုလေ၏ထိုနည်းတူနောက်ကြသောသူတို့သည်အရင်ကြကြလိမ့်မည်အရင်ကြသောသူတို့သည်နောက်ကြကြလိမ့်မည်ခေါ်တော်မူသောသူအများရှိတော်လဲရွေးကောက်တော်မူသောသူနည်းသည်ဟုမိန့်တော်မူ၏အငယ်၁၉မှ23ယေရှုသည်ယေရုရှလင်မြို့သို့တက်ကြွတော်မူစဉ်လမ်းခီး၌တကြိမ်နှစ်ပါးသောတပည့်တော်တို့ကိုစိတ်ကြွယ်ရာအရက်သို့ခေါ်၍ငါတို့သည်ယေရုရှလင်မြို့သို့ယခုသွားကြ၏လူသားသည်ယေဘုဟိအကြီးကျမ်းပြူစီအားတို့လက်သို့ရောက်လေမည်ထိုသူတို့သည်တေပြစ်ကိုစီရင်ကြလေမည်လူသားအားပြည့်ရပြုခြင်းရိုက်ပုတ်ခြင်းလက်ဝါးကတိုင်မှရိုက်ထားခြင်းကိုပြုစီခြင်းကတပားအမျိုးသားတို့လက်သို့အနှံကြလေမည်သုံးရမြောက်သောနေ့၌ထားမြောက်လေမည်ဟုမိန့်တော်မူ၏ထိုအခါစေဘေဒဲဤသားတို့အမိသည်သားတို့နှင့်အတူအထံတော်သို့ချင်း၍ပြဝုလျက်စုကျေးစုကိုတောင်းပန်လေ၏ကိုရောကတင်းဒီအဘဲစုကျေးစုကိုအလိုရှိသည်နည်းဟုမေးတော်မူသောကိုရော၏နိုင်ငံတွင်ကျမ၌ဤသားနှစ်ယောက်တို့သည်လက်ရာတော်ဘဲ၌တယောက်လက်ဝဲတော်ဘဲ၌တယောက်ထံရသောအခွင့်ကိုပေးတော်မူပါဟုလျှောက်လေ၏ယေရှုကလည်းတင်းတို့သည်အဘဲတို့တောင်းပန်သည်ကိုတင်တို့မတိကြငါတော့ရန်အံ့သောခွက်ကိုတောက်ချင်းခံ၎င်းငါခံသောဗတ္တိဇံကိုခံချင်းခံ၎င်းတင်တို့သည်တက်ဆွမ်းနိုင်သလိုဟုမေးတော်မူလျှင်အကျွန်ုပ်တို့သည်တက်ဆွမ်းနိုင်ပါ၏ဟုလျှောက်ကြသောငါ၏ခွက်ကိုတင်တို့သည်တောက်ရကြလိမ့်မည်ငါခံသောဗတ္တိဇံကိုလည်းတင်တို့သည်ခံရကြလိမ့်မည်သို့တော်လည်းငါ၏လက်ရဘက်လက်ဝဲဘက်မှထိုင်ရသောအခွင့်ကိုကားအကျဉ်သူတို့အဖို့လုံငါငါခမည်းတော်သည်ပြင်ဆင်၏ထိုသူတို့အားသာငါပေးပိုင်သည်ဟုမိန့်တော်မူ၏အငယ်24မှ28
အခြားသောတပည့်တော်တကြိတ်တို့သည်ကြားသည့်လျှင်ထိုညီကိုနှစ်ယောက်တို့ကိုအမျက်ထွက်ကြ၏ယေရှုသည်ထိုသူတို့ကိုခေါ်တော်မူ၍သင်တို့သိသည့်အတိုင်းလောကီမင်းတို့သည်အစိုးတရားပြုတ်တတ်ကြ၏အကဲမှုတို့သည်အာဏာထားတတ်ကြ၏သင်တို့မူကားထိုတို့မပြုတ်ကြနှင့်လူသားသည်သူတစ်ပါးကိုစေစားခြင်းငှာမလားသူတစ်ပါးအစေကိုခံခြင်းငှာမိမိအသက်ကိုဆွံ့၍လူများကိုရွေးခြင်းငှာကြွလာသည်ဖြစ်၍ထိုနည်းတူသင်တို့တွင်အကဲမှုပြုတ်လို့သောသူကိုသင်တို့အစေခံဖြစ်စေသင်တို့တွင်အထွတ်မြတ်လုပ်ခြင်းသောသူကိုလည်းသင်တို့ကြုံဖြစ်စေဟုမိန့်တော်မူ၏အငယ်29မှ34ယေရိခေါမြို့မှထွက်သွားခြင်းစဉ်တွင်လူများအပေါင်းတို့သည်နောက်တော်သို့လိုက်ကြ၏ယေရှုသည်ကြွသွားတော်မူကြောင်းကိုလမ်းနားမှထိုင်နေသောလူကန်းနှစ်ယောက်တို့သည်ကြားရလျှင်ဒါဝိဒ်၏သားတော်အရှင်အကျွန်ုပ်တို့ကိုကယ်မတနာတော်မူပါဟုဟစ်ကြော်လေ၏ထိုသူတို့ကိုတိတ်ဆိတ်စွာနေစေခြင်းဟံလူအစုဝေးတို့သည်ငောက်၍ဆိုကြတော်လဲဒါဝိဒ်၏သားတော်အရှင်အကျွန်ုပ်တို့ကိုကယ်မတနာတော်မူပါဟုတာ၍ဟစ်ကြော်ကြ၏ယေရှုသည်လည်းရတ်တော်မူလျက်ထိုသူတို့ကိုခေါ်၍သင်တို့၌အဘယ်သို့ပြုစေလိုသနည်းဟုမေးတော်မူလျှင်သခင်အကျွန်ုပ်တို့မျက်စိကိုပွင့်လင်းစေခြင်းဟံပြုတော်မူပါဟုလျှောက်ကြတော်ယေရှုသည်တနာခြင်းစိတ်တော်ရှိ၍သူတို့မျက်စိကိုလက်နှင့်တို့တော်မူ၏ထိုခဏချင်းတွင်ထိုသူတို့သည်မျက်စိမြင်၍နောက်တော်သို့လိုက်ကြ၏ရှမတဲခရမင်အခန်းကြီး27အငယ်1မှ5ယေရုရှလင်မြို့အနီးသို့ချင်း၍တန်လွင်တောင်ခြေရင်း၌ဘက်ဖာဂေရွာသို့ရောက်ကြသောအခါယေရှုသည်တပည့်တော်နှစ်ယောက်တို့ကိုဆေလွတ်၍သင်တို့ရှေ့၌ရှိသောရွာသို့သွားကြထိုရွာ၌ချီနောင်လျက်ရှိသောမြဲမနှင့်မြဲကလေးကိုသင်တို့သည်ချက်ချင်းတွေ့လိမ့်မည်မြဲကျိုးကိုဖြည့်၍ငါထံသို့ဆောင်ခဲ့ကြသူတစ်ပါးသည်သင်တို့အားဇုံတစ်ခုကိုဆိုလျှင်သခင်အလိုရှိသည်ဟုပြန်ပြောကြလောထိုတို့ပြောလျင်ထိုသူသည်ချက်ချင်းပေးလိုက်မည်ဟုမှားထားတော်မူ၏ထိုအကြောင်းအရာမူကားတင်းဤအရှင်မင်းကြီးသည်မြဲမနှင့်မြဲကလေးကိုစီး၍နုညံ့တိမ်မွေ့သောစိတ်နှင့်တင်ရှိရာသို့ကြွလာတော်မူသည်ကိုကြည့်ရှုလောဟုဇီးအုံတို့သမီးအားပြောကြလောဟုသောပရောဖက်ဤနှုတ်ထွက်ပြည့်စုံမည်အကြောင်းဖြစ်သည်အငယ်6မှစတဲ့တပည့်တော်တို့သည်တွား၍အမိန့်တော်အတိုင်းပြုသည်ဖြင့်မြဲမနှင့်မြဲကလေးကိုဆောင်ခဲ့၍မြဲကျောပေါ်မှမိမိတို့အဝတ်ကိုတင်ကြပြီးလျှင်ကိုတော်သည်စီးတော်မူ၏အတိုင်းမသိများစွာသောလူတို့သည်မိမိတို့အဝတ်ကိုလမ်း၌ခင်းကြ၏အချို့တို့သည်တစ်ကိုင်းတစ်ခက်များကိုခုတ်၍လမ်း၌ခင်းကြ၏ရှင်းနောက်လိုက်သွားသောအချံရံတို့ကဒါဝိဒ်၏သားတို့အားဟောရှနဖြစ်စေသည်သောရာပြာ၏အခွင့်နှင့်ကြွလာတော်မူသောသူသည်မင်္ဂလာရှိစေသတည်း။ကောင်းကင်ဘဝဝယ်ဟောရှနာဖြစ်စေသတည်းဟုကြွေးကြော်ကြ၏။ယေရုရှလင်မြို့သို့ဝင်တော်မူသောအခါတစ်မျိုးလုံးအုပ်အုပ်သေးသေးဖြစ်၍ဤသူကအဘယ်သူနည်းဟုမေးမြန်းကြလျင်လူအစုဝေးတို့ကဤသူသည်ဂါလိလဲပြည်နာဇရက်မြို့၌ပေါ်ထွန်းသောပရောဖက်ယေရှုပေကြီးဟုပြောဆိုကြ၏။အငယ်၁၂မှ၁၈ယေရှုသည်ဖိယသခင်ဗိမာန်တော်သို့ဝင်တော်မူပြီးလျှင်ဗိမာန်တော်၌ရောင်းဝယ်သောသူအပေါင်းတို့ကိုနှင်ထုတ်၍ငွေလဲသောသူတို့၏ခုံများကို၎င်းဂျိုးငှဲ့ရောင်းသောသူတို့၏ထိုင်နေရာကို၎င်းတွန်းလျဲတော်မူလျက်ငါအိမ်ကိုဆုတောင်းရန်အိမ်ဟု၍ခေါ်ဝေါ်ကြလက်တန်ဟုကျမ်းစာ၌လာတော်လဲသင်တို့သည်ထိုအိမ်ကိုဓမြတွင်ဖြစ်စေကြပြီတကားဟုမိန့်တော်မူ၏ထိုအခါဗိမာန်တော်၌မျက်စိကန်းသောသူချင်းမစွမ်းသောသူတို့သည်အထံတော်သို့လာ၍သူတို့အနာရောဂါကိုငြိမ့်စေတော်မူ၏ကိုရောပြုတော်မူသောအောဘွေအမှုတို့ကို၎င်းသူငယ်တို့ကလည်းဒါဝိဒ်၏သားတော်အားဟောရှနဖြစ်စေသည်ဟုဗိမာန်တော်၌ကြွေးကြော်ကြသည်ကို၎င်းယေဘရဟိအကြီးကျမ်းပြုဆရာတို့သည်ကြားမြင်လျှင်အမျက်ထွက်ကြ၍ဤသူတို့သည်အဘယ်သို့ပြောဆိုသည်ကိုကြားကြသလောဟုယေရှုအားမေးကြလေတော့ငါကြား၏နို့ဆို့သူငယ်တို့နှုတ်ထဲမှကိုတော်သည်ချီးမွမ်းခြင်းကိုပြင်ဆင်တော်မူသည်ဟုသောစကားကိုသင်တို့သည်တခါတည်းမျှနို့ဆို့သူငယ်တို့နှုတ်ထဲမှက
ိုရောသည်ချီးမွမ်းခြင်းကိုပြင်ဆင်တော်မူသည်ဟုသောစကားကိုတင်တို့သည်တခါတည်းမျှမဖတ်ဘူးသလိုဟုမိန်တော်မူ၏ထိုအခါသူတို့ကိုထားခဲ့၍မြို့ထဲမှထွက်ပြေးလျင်ဘေတနိယွာသို့ကြွ၍ထိုညကိုလွန်စေတော်မူ၏အငယ်၁၈မှ၂၂နာနဲ့ချိန်၌မြို့သို့ပြန်စဉ်တွင်စာမွတ်တော်မူ၏လမ်းနံမှာတင်မောတဖမ်းပင်တပင်ကိုမြင်လျင်ထိုအပင်သို့ကြွသွား၍အရွက်ကိုသာတွေ့တော်မူသည်ရှိသောယခုမှစ၍အစဉ်မပြတ်တင်၌အတိမတိစေနှင့်ဟုမိန့်တော်မူလျင်ထိုအပင်သည်ချက်ချင်းတွေ့ချောက်လေ၏တပည့်တော်တို့သည်မြင်လျင်တင်မောတဖမ်းပင်သည်ချက်ချင်းတွေ့ချောက်ပါပြီတကားဟုအံ့ဩ၍ဆိုကြ၏ယေရှုကလည်းငါမှန်ဆိုသည်ကားတင်တို့သည်ယုံမှားခြင်းနှင့်ကင်းသောယုံကြည်ခြင်းရှိလျင်တင်မောသဖန်းပင်၌ပြုတကယ်သို့တင်တို့ပြုနိုင်သည်သာမကထိုတောင်ကိုပင်နေရာမှရွေ့လောပင်လယ်၌ကျလောဟုဆိုလျင်ဆိုသည့်အတိုင်းဖြစ်လိမ့်မည်ယုံကြည်ခြင်းပါလျက်ပတ္ထနာပြု၍ဆုတောင်းသမျှတို့ကိုတင်တို့သည်ရကြလိမ့်မည်ဟုမိန့်တော်မူ၏အငယ်23မှ29ဘိမှန်တော်တို့ဝင်ပြန်၍ဆုံးမဩဝါဒပေးတော်မူစဉ်တွင်ယေပရဟိအကြီးတို့နှင့်လူတို့တွင်အကြီးကဲဖြစ်သောသူတို့သည်အထံတော်သို့ချဉ်ကပ်၍ကိုရောသည်ဤအမှုများကိုအဘဲအခွင့်နှင့်ပြုသည်နီထိုအခွင့်ကိုအဘဲသူပေးသည်နီဟုမေးလျှောက်ကြသောယေရှုကငါသည်ဇုံတစ်ခုကိုမေးဥမည်တင်တို့ဖြစ်လျင်ဤအမှုများကိုအဘဲအခွင့်နှင့်ငါပြုသည်ကိုငါပြောမည်ယောဟန်ဤဗတ္တိဇံတရားသည်အဘဲကဖြစ်သည်နီဖျားကဖြစ်သလိုလူကဖြစ်သလိုဟုမေးတော်မူ၏ထိုသူတို့သည်အချင်းချင်းဆင်ခြင်၍ဖျားကဖြစ်သည်ဟုငါတို့ဖြေလင်တင်တို့သည်ယောဟန်ကိုအဘဲကြောင့်မယုံသည်နီဟုမေးလေဦးမည်လူကဖြစ်သည်ဟုငါတို့ဖြေလင်လူများကိုကြောက်ရ၏အကြောင်းမူကားလူအပေါင်းတို့သည်ယောဟန်ကိုပရောဖက်ကဲ့သို့ထင်မှတ်ကြ၏ဟုအချင်းချင်းဆင်ခြင်ပြီးမှအကျွန်ုပ်တို့မသိပါဟုယေရှုအားပြန်ပြောကြ၏ကိုရောကလည်းထိုသူဤမှုများကိုအဘယ်ခွင့်နှင့်ငါပြုသည်ကိုငါမပြောအငယ်၂၈မှ၃၂တင်တို့သည်အဘယ်သို့ထင်ကြသနည်းသစုံတျောက်သောသူ၌သားနှစ်ယောက်ရှိ၏သားအကြီးစီတို့တွား၍ငါသားယနေ့ငါစပြည့်ဥယျာဉ်သို့တွား၍လှုပ်ဆောင်လို့ဟုဆိုလျင်သားကငါမတော်ဘူးဟုပြန်ပြောတော်လဲနောက်မှနောင်တရ၍တွားလေ၏အဖသည်အခြားသောသားစီတို့တွား၍ရှင်းဤအတူဆိုလျင်သားကတွားပါမည်အဖသခင်ဟုဆိုတော်လဲမတွားဘဲနေ၏ထိုသားနှစ်ယောက်တို့တွင်အဘယ်သူသည်အဖ၏အလိုကိုဆောင်သနည်းဟုမေးတော်မူလျင်သားအကြီးဆောင်ပါသည်ဟုလျှောက်ကြတော်ယေရှုကလည်းငါအမှန်ဆိုသည်ကားအခွန်ခံတို့နှင့်ပြစ်စာတို့သည်တင်တို့အရင်ဖျားသခင်ဤနိုင်ငံတော်သို့ဝင်တက်ကြ၏အကြောင်းမူကားယောဟန်သည်ဖြောက်မှတ်သောအကျင့်ကိုကြည့်၍တင်တို့စီတို့လာတော်လဲတင်တို့မယုံကြည်ကြအခွန်ခံတို့နှင့်ပြစ်စာတို့မူကားယုံကြည်ကြ၏ထိုအကြောင်းကိုတင်တို့သည်မြင်တော်လဲယုံမိအကြောင်းနောက်တဖန်နောင်တမရချာအငယ်33မှ41အခြားသောဥပမာကိုနားထောင်ကြတော့အင်းရှင်တူသည်စပြည့်ဥယင်ကိုစိုက်ပြိုး၍ဇောင်းရန်ကိုလှုပ်ပြီးမှစပြည့်တီးနေရာချင်းကိုတူးလေ၏မိခိုရာလင့်စင်ကိုလည်းဆောက်လေ၏လှုပ်ဆောင်သောသူတို့အားဥယင်ကိုငှား၍အခြားသောပြည်သို့တွားလေ၏အတီးတီးသောချိန်ရောက်သောအခါအတီးကိုခံစေခြင်းဟငယ်သားတို့ကိုဥယင်ဆောင်တို့ရှိရာသို့ဆေလွတ်လေ၏ထိုသူတို့သည်ငယ်သားများကိုဖမ်းပြီးလျှင်သူကိုရိုက်၍သူကိုတတ်၍သူကိုကဲနှင့်ပြစ်ကြ၏နောက်တဖန်အရင်ထက်များသောအခြားငယ်သားတို့ကိုဆေလွတ်ပြန်လျှင်ဥယင်ဆောင်တို့သည်ရှင်းဤအတူပြုကြ၏နောက်ဆုံး၌ဥယင်ရှင်ကထိုသူတို့သည်ငါသားကိုအာဏာကြားလိမ့်မည်ဟုဆို၍မိမိသားကိုဆေလွတ်လေ၏ဥယင်ဆောင်တို့သည်သားကိုမြင်လျှင်ဤသူသည်အမွေခံဖြစ်၏လာကြသူကိုတတ်၍သူ၏အမွေဥစ္စာကိုယူချကုန်အံ့ဟုအချင်းချင်းတိုင်ပင်၍ဥယင်ရှင်၏သားကိုဖမ်းယူပြီးမှဥယင်ပြင်သို့ထုတ်၍တတ်ပစ်ကြ၏တို့ဖြစ်လျှင်ဥယင်ရှင်သည်လာသောအခါဥယင်ဆောင်တို့ကိုအဘယ်သို့ပြုမည်နည်းဟုမေးတော်မူ၏ပရိသတ်တို့ကလည်းထိုလူဆိုးတို့အားသိုးသောဖြစ်စည်းခြင်းကိုစီရင်ပါလိမ့်မည်အတီးတီးချိန်တွင်အတီးကိုဆက်အံ့သောအခြားလူတို့အားထိုဥယင်ကိုငှားပါလိမ့်မည်ဟုလျှောက်ကြ၏
အငယ်42မှ46ယေရှုကလည်းတိုက်ကိုတီလို့တော်သူများပယ်ထားသောကြောက်သည်နောက်တဖန်တိုက်တုံအထွတ်ဖျားသို့ရောက်ပြန်၏ထိုအမှုသည်သာဝရဖျားပြုတော်မူသောအမှုဖြစ်၏ငါတို့မျက်မှောက်၌လည်းအံ့ဩဖွယ်ဖြစ်၏ဟုသောစကားကိုကျမ်းစာ၌တင်တို့သည်တခါတည်းမျှမဖတ်ဘူးသလိုထို့ကြောင့်ငါဆိုသည်ကားဘုရားသခင်၏နိုင်ငံတော်ကိုတင်တို့မှနှုတ်၍နိုင်ငံတော်ဤအသီးကိုတီးအံ့သောလူမျိုးအားပေးရလက်တံအချင်းသူသည်ထိုကြောက်အပေါ်သို့ကြာ၏ထိုသူသည်ကျိုးလက်တံအချင်းသူဤအပေါ်သို့ထိုကြောက်သည်ကြာ၏ထိုသူသည်ညံ့ညက်ကျေလက်တံဟုမိန့်တော်မူ၏ထိုဥပမာစကားကိုယေပရဟိအကြီးနှင့်ပါရိရှဲတို့သည်ကြားရလျင်မိမိတို့ကိုရည်ဆောင်၍ဟောပြောတော်မူသည်ကိုသိကြ၏ကိုရောကိုဖန်ဆီးခြင်းဟာရှာကြံတော်လေစုဝေးသောသူများကိုကြောက်ကြ၏အကြောင်းမူကားထိုသူတို့သည်ကိုရောကိုပရောဖက်ကဲ့သို့ထင်မှတ်ကြ၏ရှမသဲခရစ်ဝင်ခန်းကြီး22အငယ်1မှ9တဖန်ယေရှုသည်ဥပမာကိုဆောင်၍ပရိသတ်တို့အားမိမ့်မွက်တော်မူသည်ကားကောင်းကင်နိုင်ငံတော်သည်မိမိသားဖို့ထိမ်းမြန်းမင်္ဂလာဆောင်ပွဲကိုစီရင်သောမင်းကြီးနှင့်တူ၏သူမင်းကြီးသည်ဖိတ်ပြီးသောသူတို့ကိုခေါ်စေခြင်းဟာလူလင်တို့ကိုစေလွတ်သောအခါထိုသူတို့သည်မလာဘဲနေကြ၏တဖန်အခြားသောလူလင်တို့ကိုစေလွတ်၍ငါပွဲကိုငါပြင်ဆင်ပြီးနွားမှစသောစူဖြိုးသောတိရစ္ဆာန်များကိုတတ်၍ပြီးပြီးအလုံးစုံတို့သည်အသင့်ရှိပြီးမင်္ဂလာဆောင်ပွဲသို့လာကြပါဟုဖိတ်ပြီးသောသူတို့အားပြောကြဟုမှားလိုက်ပြန်၏သို့တော်လေထိုသူတို့သည်နားမထောင်ဘဲအချို့တို့သည်မိမိလည်သို့တွားကြ၏အချို့တို့သည်ကုံတွယ်ရာသို့တွားကြ၏ကျွင်းသောသူတို့သည်လည်းလူလင်တို့ကိုဖမ်းဆီး၍ညှဉ်းဆဲခြင်းအသေးသက်ချင်းကိုပြုကြ၏ထိုမင်းကြီးသည်ကြားလျင်အမျက်ထွက်၍စစ်ချီစေသဖြင့်လူအသက်ကိုတတ်သောထိုသူတို့ကိုအပြီးလောက်ကြံ၍သူတို့၏မြို့ကိုမိရှို့လေ၏အငယ်ရှိမဆက်လေထိုနောက်မှမင်းကြီးသည်လူလင်တို့ကိုခေါ်၍ငါဤမင်္ဂလာဆောင်ပွဲသည်အသင့်ရှိ၏ခေါ်ဖိတ်သောသူတို့သည်မထိုက်မတန်သောကြောင့်လမ်းမှလမ်းကြားသို့တွား၍တွေ့သမျှသောသူတို့ကိုပွဲသို့ခေါ်ဖိတ်ကြဟုအမိန့်တော်ရှိသည့်အတိုင်းလူလင်တို့သည်လမ်းများသို့ထွက်သွား၍ကောင်းမကောင်းတွေ့သမျှသောလူအပေါင်းတို့ကိုစုဝေးစေ၍ပွဲတော်၌အပြည့်ရှိလေ၏မင်းကြီးသည်ပွဲ၌လျောင်းသောသူတို့ကိုကြီးရှုခြင်းကဝင်တော်မူသောအခါမင်္ဂလာဆောင်ပွဲ၏အဝတ်ကိုမဝတ်သောသူတယောက်ကိုမြင်လျင်အဆွေမင်္ဂလာဆောင်ပွဲ၏အဝတ်မရှိဘဲအဘဲကြောင့်ဝင်သည်ဟုမေးတော်မူသည်ကိုထိုသူသည်မပြောနိုင်ဘဲနေ၏ထိုအခါမင်းကြီးသည်အချံရံတို့အားထိုသူ၏လက်ခြေကိုတုံ့နှောင်လော့ငိုကြွေးခြင်းအံသွားခဲချိတ်ခြင်းရှိရာပြင်းအယက်မှောင်မိုက်သည်သို့ယူသွားချလိုက်ကြဟုအမိန်တော်ရှိ၏ထိုတို့ခေါ်တော်မူသောသူအများရှိတော်လဲရွေးကောက်တော်မူသောသူနည်းသည်ဟုမိန်တော်မူ၏အငယ်15မှ22ထိုအခါဖာရိရှဲတို့သည်ထွက်သွားပြီးလျင်ငါတို့သည်သူ၏စကားကိုချောင်းမြောင်း၍အပြစ်ပြုခွင့်ကိုအဘယ်သို့ရနိုင်သနည်းဟုမေးမြန်းတိုင်ပင်ပြီးမှမိမိတပည့်တို့နှင့်ဟေရုတပည့်တို့ကိုအထံတော်သို့ဆေလွတ်၍အရှင်ဖျားကိုတော်သည်တစ္ဆာရှိပါ၏အဘယ်သူကိုမျှမကြောက်လူမျက်နှာကိုမထောက်ပဲဘုရားသခင်၏တရားလမ်းကိုဟုတ်မှန်စွာပြတော်မူသည်ကိုအကျွန်ုပ်တို့သိကြပါ၏တို့ဖြစ်၍ကိုတော်သည်အဘယ်သို့ထင်တော်မူသနည်းကဲတာဘီရင်အားအခွန်ကိုဆက်အပ်တလောမဆက်အပ်တလောအကျွန်ုပ်တို့အားမိန့်တော်မူပါဟုမေးလျှောက်ကြ၏ယေရှုသည်ထိုသူတို့၏စိုးညစ်သောသဘောကိုသိတော်မူလျှင်ရှုဝဲသောသူတို့အဘယ်ကြောင့်ငါ့ကိုစုံစမ်းနှောက်ယှက်ကြသနည်းအခွန်ငွေတပြားကိုပြပါဟုမိန့်တော်မူ၍ဒေနာယီတပြားကိုယူခဲ့ကြ၏ဤပုံဤလိပ်စာကအဘယ်သူဤပုံအဘယ်သူဤလိပ်စာဖြစ်သည်ဟုမေးတော်မူလျင်ကဲသာဘီယင်ဤပုံလိပ်စာဖြစ်ပါသည်ဟုလျှောက်ကြတော့ယေရှုကလည်းကဲသာဘီယင်ဥစ္စာကိုကဲသာဘီယင်အားဆက်ပေးကြလော့ဘုရားသခင်ဥစ္စာကိုကဘုရားသခင်အားဆက်ပေးကြလော့ဟုမိန့်တော်မူ၏ထိုသူတို့သည်ကြားရလျှင်အံ့ဩ၍အထံတော်မှထွက်သွားကြ၏အငယ်23မှ33ထမ်းမြောက်ရှင်ပြန်ခြင်းမရှိဟု၍အယူရှိသောဇတုကဲတို့သည်ထိုနေ့၌
အထံတော်သို့ချဉ်ကပ်၍အရှင်ဖျားလူမည်သည်ကားတားမရှိဘဲတည်လင်သူ၏မယားကိုသူညီသိမ့်ယူ၍အကူအမျိုးမပြတ်ဆက်နွယ်စေဟုမောရှိစီရင်ပါပြီ။အကျွန်ုပ်တို့တွင်ညီကို9ယောက်ရှိပါ၏။အကူကြီးသည်မိမနှင့်ဆုံဖက်၍တားမရှိဘဲတည်သည်ဖြင့်မိမိမယားကိုမိမိညီနှင့်ကြံရစ်စေ၏။ထို့သူတယောက်နောက်တယောက်ခုနှစ်ယောက်သောညီအကိုတို့သည်ထိုမိမနှင့်ဆုံဖက်ပြီးမှတည်ကြ၏။နောက်ဆုံး၌မိမသည်လည်းတည်လေ၏။ထို့ဖြစ်၍ထမြောက်ရာကာလ၌ထိုမိမသည်ခုနှစ်ယောက်သောညီအကိုတို့တွင်အဘယ်သူ၏မယားဖြစ်ရပါမည်နည်း။ထိုသူအပေါင်းတို့သည်ထိုမိမနှင့်ဆုံဖက်ခြင်းကိုပြုကြပြီဟုမေးလျှောက်ကြ၏။ယေရှုကလည်းသင်တို့သည်ကျမ်းစာကိုနားမလဲ။ဖျားသခင်၏တကိုယ်တော်ကိုမသိသောကြောင့်မှားသောအယူကိုယူကြ၏ထမြောက်ရာကာလ၌ဆုံဖက်ခြင်းကိုမပြုထိမ့်မြန်ပေးစားခြင်းကိုမပြုကောင်းကင်သားဖျားသခင်၏တမန်တော်ကဲ့သို့ဖြစ်ကြ၏ထိုမှတစ်ပါးတေလွန်သောသူတို့သည်ထမြောက်ခြင်းအရာမှာဖျားသခင်ကငါသည်အာဗြဟံ၏ဖျားဣဇေ၏ဖျားယာကုပ်၏ဖျားဖြစ်သည်ဟုသင်တို့အားမိမ့်မွက်တော်မူကြောင်းကိုသင်တို့သည်မဖတ်ဘူးသလားဖျားသခင်သည်တည်နေသောသူ၏ဖျားမဟုတ်အသက်ရှင်သောသူ၏ဖျားဖြစ်တော်မူသည်ဟုမိန့်တော်မူ၏ပရိသတ်များတို့သည်ကြားရလျင်ဆုံးမဩဝါဒပေးတော်မူသည်ကိုအံ့ဩခြင်းရှိကြ၏အငယ်34မှ40ဇဒုကဲ့သို့၏စကားကိုခြေတော်မူကြောင်းကိုဖာရိရှဲတို့သည်ကြားလျင်စုဝေးကြ၍သူတို့အဝင်အပါဖြစ်သောကျမ်းတတ်တယောက်သည်ကိုရော့ကိုစုံစမ်းနှောက်ယှက်ခြင်းကအရှင်ဖျားပညာတိကျမ်း၌အဘယ်မည်သောပညာတိတာ၍ကြီးသည်ဟုမေးလျှောက်တော်ယေရှုကသင်၏ဖျားသခင်သာရဖျားကိုစိတ်နှလုံးအကျွင့်မဲ့ဉာဏ်ရှိသည်မြတ်နှင့်ချစ်လော့ဟုသောပညာတိပထမပညာဖြစ်၏ကြီးမြတ်သောပညာလည်းဖြစ်၏ထိုမှတစ်ပါးကိုနှင့်ဆက်ဆိုင်သောသူကိုကိုနှင့်အမျှချစ်လော့ဟုသောဒုတိယပညာတိပထမပညာနှင့်သဘောတူ၏ဤပညာတစ်ပါးတို့ကပညာတိကျမ်းနှင့်အနာဂတ်ကျမ်းရှိသည်မြတ်တို့၏အချုပ်ချာပင်ဖြစ်သည်ဟုမိန့်တော်မူ၏ငယ်51မှ56ပါရိရှဲတို့သည်စုဝေး၍နေကြစဉ်တွင်ယေရှုကသင်တို့သည်ခရစ်တော်ကိုအဘယ်သို့ထင်မှတ်ကြသနည်းအဘယ်သူ၏သားဖြစ်သည်ဟုမေးတော်မူလျှင်ဒါဝိဒ်၏သားဖြစ်သည်ဟုပြောကြတော့တို့ဖြစ်လျှင်ဒါဝိဒ်သည်ခရစ်တော်ကိုသခင်ဟု၍ဝိညာဉ်တော်အဖျင်းအဘယ်ကြောင့်ခေါ်သည်။ဒါဝိဒ်၏စကားမှာသာရဖျားကတင်းဤရန်သူတို့ကိုတင်းဤခြေတင်ရာငါမချမထမ်းမိတိုင်အောင်ငါလက်ရဘဲ၌ထိုင်နေလော့ဟုငါ၏သခင်အားမိန့်တော်မူသည်ဟုဒါဝိဒ်ဆိုသည်။ထို့သောဒါဝိဒ်သည်ခရစ်တော်ကိုသခင်ဟု၍ခေါ်လျင်အဘယ်သို့သူ၏သားဖြစ်သည်ဟုမေးတော်မူသည်ရှိသောအဘယ်သူမျှစကားတခုံးကိုပြန်လျှောက်ခြင်းကမတတ်နိုင်ကြ။သူနေမဆွေနောက်တပံအဘဲသူမြမမေးမလျှောက်ဝင်ကြရှမတဲခရမင်ခန်းကြီး23အငယ်1မှ9ထိုအခါယေရှုသည်တပည့်တော်တို့နှင့်လူအပေါင်းတို့အားဟောပြောတော်မူသည်ကားကျမ်းပြုဆရာဖာရိရှဲတို့သည်မောရှိ၏ထံရာပလင်ပေါ်မှထိုင်ကြ၏ထိုကြောင့်သူတို့စီရင်ထုံးဖွဲ့သမျှတို့ကိုစောင့်ရှောက်၍ပြုကြလော့သူတို့၏အကျင့်တိုင်းမကျင့်ကြနှင့်အကြောင်းမူကားသူတို့သည်စီရင်ထုံးဖွဲ့တော်လဲကိုယ်တိုင်မကျင့်ကြအလွန်လေး၍ထံကဲသောဝန်တို့ကိုပြင်ဆင်၍သူတပားပခုံးမှတင်တက်ကြ၏မိမိတို့မူကားလက်ဖျားနှင့်မျှမရွှေ့လိုကြသူတို့သည်ပြုသမျှသောအကျင့်အမှုတို့ကိုလူများရှိမှထင်ရှားစေခြင်းကပြုကြ၏ကျဲသောလက်ဖွဲ့တို့ကို၎င်းကြီးသောဘဘွားတို့ကို၎င်းဝတ်လေရှိကြ၏ပွဲသဖြင့်တရားစရတို့၌မြင့်မြတ်သောနေရာထံရန်ကို၎င်းဈေး၌ယူသေးစွာနှုတ်ဆက်ခြင်းကို၎င်းအရှင်ဖျားအရှင်ဖျားဟုလူများခေါ်ဝေါ်ခြင်းကို၎င်းနှစ်သက်ကြ၏အငယ်၈မှ၁၂တင်တို့မူကားအရှင်ဖျားဟုခေါ်ဝေါ်ခြင်းကိုမခံကြနှင့်ခရစ်တော်သည်ဟုသောတင်တို့ဥပစ္စေဆရာတပါးသည်ရှိ၏တင်တို့အပေါင်းသည်ညီကိုချင်းဖြစ်ကြ၏မြေကြီးပေါ်မှာအဘဲသူကိုမျှအဖဟု၍မခေါ်ဝေါ်ကြနှင့်ကောင်းကင်ဘုံ၌သင်တို့အဖတပါးတည်းရှိတော်မူ၏ဥပစ္စေဆရာဟုခေါ်ဝေါ်ခြင်းကိုမခံကြနှင့်ခရစ်တော်ဒီဟုသောသင်တို့ဥပစ္စေဆရာတပါးတည်းရှိ၏သင်တို့တွင်အကြီးဖြစ်သောသူသည်သင်တို့အစီခံဖြစ်ရ၏အကျဉ်သူသည်မိမိကိုချီးမြှောက်အံ့ထိုသူသည်နှိမ့်ချခြင်းသို့ရောက်လက်တံ့
အကျဉ်သူသည်မိမိကိုနှိမ့်ချအံ့ထိုသူသည်ချီးမြှောက်ခြင်းသို့ရောက်လက်တံအငယ်73မှ25ရှုဝဲသောကျမ်းပြုဆရာပါရိရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်ဤတကားကိုလူတို့ရှေ့မှပိတ်ထား၍မိမိတို့လည်းမဝင်ဝင်လိုသောသူတို့ကိုလည်းစီးတားကြ၏ရှုဝဲသောကျမ်းပြုဆရာပါရိရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားမုတ်ဆိုးမအိမ်ကိုလူယူသိမ်းဆား၍အပြစ်မပေါ်စေခြင်းဟာရှည်စွာသောပတ္တနာစကားကိုရွတ်တတ်ကြ၏ထို့ကြောင့်တာ၍ကြီးစွာသောဒဏ်ကိုခံရကြလက်တံရှုဝဲသောကျမ်းပြုဆရာပါရိရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားလူတယောက်ကိုပင်ဘာသာတွင်းခြင်းဟာကုန်းချောင်းရေချောင်းပတ်ပတ်လှဲ့လေ၍ဘာသာတွင်းပြီသောသူကိုလည်းမိမိတို့ထက်နဆသောငရဲသာဖြစ်စေကြ၏အငယ်၁၆မှ၂၂လမ်းပြသောလူကန်းတို့တင်တို့သည်အမင်္ဂလာရှိကြ၏ဗိမာန်တော်ကိုတိုင်တီ၍ကျိန်ဆိုခြင်းကိုပြုလျင်မတည်ဗိမာန်တော်ဤရွှေကိုတိုင်တီ၍ကျိန်ဆိုခြင်းကိုပြုလျင်တည်တည်ဟုတင်တို့ဆိုကြ၏လူမိုက်လူကန်းတို့အဘယ်အရာသည်တာ၍မြတ်သည်ထိုရွှေကားမြတ်သလောထိုရွှေကိုတန်ရှင်းစေသောဗိမာန်တော်ကမြတ်သလောတဏီကရစ်ပလင်ကိုတိုင်တီ၍ကျိန်ဆိုခြင်းကိုပြုလျင်မတည်ရစ်ပလင်ပေါ်မှရှိသောပူဇော်တကာကိုတိုင်တီ၍ကျိန်ဆိုခြင်းကိုပြုလျင်တည်တည်ဟုတင်တို့ဆိုကြ၏လူမိုက်လူကန်းတို့အဘယ်အရာသည်တာ၍မြတ်သနည်းထိုပူဇော်တကာကမြတ်သလောထိုပူဇော်တကာကိုတန်ရှင်းစေသောရစ်ပလင်ကမြတ်သလောထိုကြောင့်ရစ်ပလင်ကိုတိုင်တီ၍ကျိန်ဆိုလျင်ရစ်ပလင်မှဆ၍ရစ်ပလင်ပေါ်မှရှိသည့်မြတ်ကိုတိုင်တီ၍ကျိန်ဆိုသည်ဗိမာန်တော်ကိုတိုင်တီ၍ကျိန်ဆိုလျင်ဗိမာန်တော်မှဆ၍ဗိမာန်တော်၌ကျင်းကိုတော်မူသောသူကိုတိုင်တီ၍ကျိန်ဆိုသည်ကောင်းကင်ဘုံကိုတိုင်တီ၍ကျိန်ဆိုလျင်ဘုရားသခင်ပလင်တော်ကို၎င်းပလင်တော်ပေါ်မှထိုင်တော်မူသောသူကို၎င်းတိုင်တီ၍ကျိန်ဆိုသည်အငယ်23မှ33ရှုဝဲသောကျမ်းပြုဆရာပါရိရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏ကြောင်းမူကားပင်စိမ်စမွတ်ဇီယာအတိရတုကိုဆယ်ဘုတ်တဖို့လှူကြသည်တွင်တရားသဖြင့်စီရင်ခြင်းသူတစ်ပါးကိုတနာခြင်းသစ္စာဆောင်ခြင်းဒီဟုသောပညာတရားတွင်လေးသောအရာတို့ကိုကားလှက်၍ထားကြ၏အရင်ဆိုသောအရာတို့ကိုမလှက်မထားနောက်ဆိုသောအရာတို့ကိုကျင့်ရမည်လမ်းပြသောလူကန်းတို့တင်တို့သည်ခြင်းတကောင်ကိုမျှမပါစေခြင်းဟာရေကိုစစ်လျက်နှင့်ကလအုပ်ကိုညှို့ကြ၏ရှုဝဲသောကျမ်းပြုဆရာပါရိရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားဖလားလင်ပန်းကိုအပြင်၌စီးကြောကြ၏အတွင်း၌ကလူယူခြင်းမတရားသဖြင့်ကျင့်ခြင်းနှင့်ပြည့်လျက်ရှိ၏မျက်စိကံသောပါရိရှဲဖလားလင်ပန်းကိုအတွင်း၌ရှင်းဥစွာစီးကြောလောဒုပြုလင်အပြင်ကတန့်ရှင်းလိမ့်မည်ရှုဝဲသောကျမ်းပြုဆရာပါရိရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏ကြောင်းမူကားအဖြူတုတ်သောတင်းချိုင်းတွင်နှင့်တူကြ၏ထိုတွင်သည်အပြင်၌တင့်တဲ့စွာတကားအတွင်း၌ကလူသေးအယူအညစ်အကြေးမျိုးမျိုးနှင့်ပြည့်လျက်ရှိ၏ထို့အတူတင်တို့သည်အပြင်၌လူတို့ရှေ့မှဖြောင့်မတ်ဟန်ရှိ၏အတွင်း၌ကရှုဝဲခြင်းမတရားသဖြင့်ကျင့်ခြင်းနှင့်ပြည့်လျက်ရှိကြ၏ရှုဝဲသောကျမ်းပြုဆရာပါရိရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားပရောဖက်မှဆ၍ဖြောင့်မတ်သောသူတို့၏တင်းကြိုင်းတွင်နှင့်အယူအိုးတို့ကိုတီလုတ်၍တစားစင်သည်ဖြင့်ငါတို့ဘူဘီတို့လက်ထက်၌ရှိလျင်ပရောဖက်တို့ကိုတတ်သည့်အမှုကိုလက်မခံပြီဟုဆိုကြ၏ထို့သောဆိုသောတင်တို့သည်ပရောဖက်တို့ကိုတတ်သောသူတို့၏အမျိုးအွယ်ဖြစ်သည်ကိုကိုအဖို့ကိုတတ်တည်ခံကြ၏တို့ဖြစ်၍ဘူဘီတို့၏အချက်ပမာဏကိုမှီအောင်ကျင့်ကြလော့မွေဆိုးမျိုးတို့တင်တို့သည်အပြစ်ငရဲမှအဘယ်သို့လွတ်နိုင်ကြမည်နည်းအငယ်34မှ36ထို့ကြောင့်ဗျာဒိတ်တော်အချက်ဟူမူကားပရောဖက်ပညာရှိကျမ်းပြုဆရာတို့ကိုတင်လို့ရှိရသောငါစီလို့ဤထို့သူအချို့တို့ကိုကွံ့မြက်၍လက်ဝါးကတိုင်၌တတ်ကြလိမ့်မည်အချို့တို့ကိုတရားစရ၌ရိုက်၍တစ်မျိုးမှတစ်မျိုးတို့နှင်းဆဲနှင်ထုတ်ကြလိမ့်မည်ထို့ကြောင့်ဖြောင့်မတ်သောအာဘေလဤအသွေးမှဆ၍အတွင်ဗိမ္မာန်တော်နှင့်ရစ်ပလင်ဤအကြား၌တင်တို့တတ်ကြသော
ဘာရခိတာဇာခရိအသွေးတိုင်အောင်မြေကြီးအပေါ်၌သွန်ပြီးသမျှသောသူတော်ကောင်းတို့၏အသွေးသည်တင်တို့ကောင်းပေါ်သို့ရောက်လေမည်ငါမှန်ဆိုသည်ကားဤရများတို့သည်ယခုဖြစ်သောလူများအပေါ်သို့ရောက်ကြလေမည်အငယ်39မှ39အိုယေရုရှလင်မြို့ယေရုရှလင်မြို့တင်ဒီပရောဖက်တို့ကိုတတ်မြဲရှိ၏တင်ရှိရာသို့ဆေလွတ်သောသူတို့ကိုလည်းကြောက်ခဲနှင့်ပြစ်မြဲရှိ၏ကျင့်မသည်မိမိသားငယ်တို့ကိုအတောင်အောက်၌စုယုံတကဲ့သို့တင်ဤသားတို့ကိုစုယုံစေခြင်းဟကျင့်ဖန်များစွာငါအလိုရှိပြီတင်မူကားအလိုမရှိတင်တို့နေသောအိမ်ဒီတင်တို့၌လူစိတ်ညံလျက်ကြံရည်ရ၏ငါဆိုသည်ကားသာရဖျားဤအခွင့်နှင့်ကြွလာတော်သူသည်မင်္ဂလာရှိစေတော်ဟုတင်တို့မပြောမိတိုင်အောင်ယခုမှဆက်၍တင်တို့သည်ငါမျက်နာကိုမမြင်ရကြဟုမိန့်တော်မူ၏ရှမသဲခရစ်ဝင်ခန်း24အငယ်1မှ6ယေရှုသည်ဗိမာန်တော်မှထွက်ကြွတော်မူသည်ရှိတော်တပည့်တော်တို့သည်ဗိမာန်တော်၏တိုက်ဆောင်များကိုပြခြင်းကအထံတော်သို့ချင်းကကြ၏ယေရှုကလည်းဤအရာအလုံးစုံကိုတင်တို့သည်မြင်ကြသည်မဟုတ်လောငါအမှန်ဆိုသည်ကားမဖြိုမချဘဲကြောက်တစ်ခုပေါ်မှတစ်ခုမြတ်မတီမနေရဟုမိန့်တော်မူ၏ထို့နောက်တန်လွင်တောင်ပေါ်မှထိုင်တော်မူစဉ်တပည့်တော်တို့သည်အခြားသူမပါဘဲချင်းကပ်၍ထိုအမှုရာတို့သည်အဘယ်ကာလမှဖြစ်မည်ကို၎င်းကိုတော်သည်ကြွလာ၍ဤကကဘာကုံသောပုပ္ပနမိတိအဘယ်နမိဖြစ်မည်ကို၎င်းအမိရှိတော်မူပါဟုလျှောက်ကြ၏ယေရှုကလည်းသင်တို့ကိုအဘယ်သူမျှမလှည့်ဖျားစေခြင်းဟာသတိပြုကြတော့အများသောသူတို့ကငါသည်ခရစ်တော်ဖြစ်၏ဟုဆိုလျက်ငါ၏အယံကိုဆောင်၍ပေါ်လာသည်ဖြင့်လူအများတို့ကိုလှည့်ဖျားကြလိမ့်မည်သင်တို့သည်စစ်တိုက်ခြင်းအကြောင်းကို၎င်းစစ်တိုက်အံ့သောတဲ့စကားကို၎င်းကြားရကြလိမ့်မည်သို့တော်လည်းစိုးရင်တုန်လှုပ်ခြင်းမရှိစေခြင်းဟာတတိပြုကြလောထိုအမှုရာများသည့်ဖြစ်ရမည်သို့တော်လည်းအဆုံးသည်မဖြစ်သေးအငယ်9မှ14လူတစ်မျိုးနှင့်တစ်မျိုးတစ်နိုင်ငံနှင့်တစ်နိုင်ငံရံပဲ့ပြုကြလိမ့်မည်အရရတို့၌အစာခေါင်းပါခြင်းကာလနာများပြခြင်းမြေကြီးလှုပ်ခြင်းတို့သည်ဖြစ်ကြလိမ့်မည်ထိုအမှုရာတို့သည်ဒုက္ခဆင်းရဲခြင်းဤအဆအဦးဖြစ်သည်ထိုကာလ၌လူများတို့သည်သင်တို့ကိုညှင်းဆဲခြင်းအသေးတက်ခြင်းကိုခံစေခြင်းဟံအနှံကြလိမ့်မည်ငါဤနာမကြောင့်လဲခတ်သိမ်းသောလူမျိုးတို့သည်သင်တို့ကိုမုန်းကြလိမ့်မည်ထိုကာလ၌အများသောသူတို့သည်ဖောက်ပြန်ခြင်းသို့ရောက်၍အချင်းချင်းတယောက်ကိုတယောက်အကြလိမ့်မည်အချင်းချင်းမုန်းကြလိမ့်မည်မိစ္ဆာပရဖက်အများတို့သည်ပေါ်လာ၍လူအများတို့ကိုလှည့်ပြားကြလိမ့်မည်မတရားသောအမှုတို့သည်များပြားသဖြင့်အများသောသူတို့၏ချစ်ချင်းမေတ္တာသည်ခေါင်းပါလိမ့်မည်အချင်းသူသည်အဆုံးတိုင်အောင်တည်ကြည်ထိုသူသည်ကယ်တင်ခြင်းသို့ရောက်လိမ့်မည်လူမျိုးအပေါင်းတို့အားတသက်ဖြစ်မည်အကြောင်းနိုင်ငံတော်နှင့်ရှင်သောအေးဝန်ဤတရားကိုလောကီနိုင်ငံအရရရှိသည်မြတ်တို့၌ဟောရလိမ့်မည်တို့ပြီးမှအဆုံးသည်ဖြစ်လတံအငယ်25မှ22ထိုကြောင့်ပရောဖက်ဒန်ယေလဟောသည့်အတိုင်းဖြစ်စည်းတတ်သောရွှေရှားပွဲအရာသည်တန်ရှင်းသောအရာဌာန၌စိုက်နေသည်ကိုတင်တို့မြင်ရလျှင်ကျမ်းစာကိုကြည်သောသူသည်နားလည်ပါစေထိုတို့မြင်ရလျှင်ယူရပြည်၌ရှိသောသူတို့သည်တောင်ပေါ်သို့ပြေးကြစေအိမ်မိုးပေါ်မှရှိသောသူသည်အိမ်ထဲကဥစ္စာကိုယူခြင်းကမဆင်းစေနှင့်လယ်၌ရှိသောသူလည်းမိမိအဝတ်ကိုယူခြင်းကနောက်တော့မပြန်စေနှင့်ထိုနေ့ရ၌ကိုဝန်ဆောင်သောမိမနှင့်လို့ဆုသူငယ်ရှိသောမိမတို့သည်အလွန်ခက်ကြလိမ့်မည်တင်တို့ပြေးရသောအချိန်သည်ဆောင်းကာလ၌မကြဥပုံနေ့၌လည်းမကြမည်အကြောင်းဆုတောင်းကြလောအကြောင်းမူကားကဗာဥမဆ၍ယခုတိုင်အောင်မဖြစ်စဘူးနောက်၌လည်းမဖြစ်လက်တတ်သောကြီးစွာသောဒုက္ခသည်ထိုကာလ၌ဖြစ်လိမ့်မည်ထိုကာလတာရှိလျင်အဘယ်သူမျှမလွတ်နိုင်ရာရွေးချယ်သောသူတို့အဖို့အလုံးကထိုကာလသည်တိုလိမ့်မည်အငယ်23မှ28ထိုအခါသူတစ်ပါးကဤအရ၌ခရစ်တော်ရှိသည်ထိုအရ၌ရှိသည်ဟုဆိုတော်လဲမယုံကြနှင့်အကြောင်းမူကားခရစ်တော်၏အယံကိုဆောင်သောသူနှင့်
မိစ္ဆာပရောဖက်တို့သည်ပေါ်လာ၍ရွေးချယ်သောသူတို့ကိုပင်လှည့်ပြားနိုင်လျင်လှည့်ပြားလောက်အောင်ကြီးစွာသောနမိတ်လက္ခဏာအံ့ဘွယ်သောအမှုတို့ကိုပြုကြလိမ့်မည်ထိုအကြောင်းအရာတို့ကိုငါပြောနှင့်ပြီးထိုကြောင့်သူတို့ကခရစ်တော်သည်တော၌ရှိသည်ဟုဆိုတော်လဲမထွက်မသွားကြနှင့်တိုက်ခန်း၌ရှိသည်ဟုဆိုတော်လဲမယုံကြနှင့်လျှက်စစ်သည်အရှိမပြက်၍အနောက်တိုင်အောင်ထွန်းလင်းတကယ်သူလူသားသည်ကြွလာတော်မူလတံအသေးကောင်ရှိရာ၌ရွှေလင်းတတို့သည်စုဝေးကြလတံအငယ်၂၉မှ၃၆ထိုကာလဤဒုက္ခဆင်းရဲခြင်းနောက်ရုခနှင့်နေသည်မိုက်လိမ့်မည်လာသည်အယောင်ကိုမပေးကျယ်တို့သည်ကောင်းကင်မှကြကြလိမ့်မည်ကောင်းကင်တကိုးတို့သည်တုန်လှုပ်ကြလိမ့်မည်ထိုကာလလူသား၏နမိတ်လက္ခဏာသည်ကောင်းကင်၌ထင်ရှားလိမ့်မည်မြေကြီးပေါ်မှာလူအပေါင်းတို့သည်ငိုကြွေးမြတမ်းကြ၍လူသားသည်ကြီးစွာသောဘုံတကူအာနုဘော်ကိုဆောင်းလျင်မိုးတိမ်ကိုစီး၍ကြွလာတော်မူသည်ကိုမြင်ရကြလိမ့်မည်လူသားသည်မိမိတမန်တို့ကိုဆေလွတ်၍တဘိုးခရာကိုပြင်းစွာမှုတ်စေတော်မူသည်ဖြင့်သူတို့သည်ရွေးချယ်တော်မူသောသူတို့ကိုအရက်လေးမျက်နှာကောင်းကင်အောက်ထဲ့ဝန်းကျင်တို့မှခေါ်၍စုယုံကြလတံသင်မောတဖန်ပင်ကိုအစွဲပြု၍ပုံသက်သည်တစ်ခုကိုမှတ်ကြလော့သင်မောတဖန်ပင်သည်အခက်အလဲနှုတ်၍အရွက်ပေါက်သောအခါຫນွေကာလနီးသည်ကိုသင်တို့သိကြ၏ထိုနည်းတူထိုအကြောင်းအရာအလုံးစုံတို့ကိုမြင်ရလျင်လူသားသည်တကားဝတိုင်အောင်အနီးသို့ရောက်တော်မူသည်ကိုသိမှတ်ကြလော့ငါအမှန်ဆိုသည်ကားယခုဖြစ်သောလူများမကုန်မီထိုအကြောင်းအရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်ကောင်းကင်နှင့်မြေကြီးမတည်တော်လဲငါစကားတည်လိမ့်မည်ထိုချိန်၌ယူကားအဘယ်သူမျှမတည်ကောင်းကင်တမန်မတည်ငါခမည်းတော်တပါးဒီသာတည်တော်မူ၏အငယ်39မှ44လူသားသည်ကြွလာသောအခါနောအေးလက်ထက်၌ဖြစ်တဲ့ကဲ့သို့ဖြစ်လိမ့်မည်ရေလွှမ်းမှုခြင်းမဖြစ်မီကာလ၌နောအေးသည်တင်မောတဲ့သို့ဝင်သောနေ့တိုင်အောင်လူများတို့သည်စားတောက်လျက်ထိမ်းမြန်းဆုံးပဲလျက်နေ၍ရေလွှမ်းမှုချင်းရောက်သည်ဖြင့်လူခတ်သိန်းတို့ကိုတုတ်တင်ပယ်ရှင်းသည့်တိုင်အောင်တတိမဲ့နေကြသည့်ဤသူလူသားကြွလာသောအခါ၌ဖြစ်လိမ့်မည်ထိုအခါလယ်၌ရှိသောသူနှစ်ယောက်တို့တွင်တယောက်ကိုသိမ်းယူ၍တယောက်မူကားနေရရလက်တံကျိတ်ဆုံကျိတ်သောသူနှစ်ယောက်တို့တွင်တယောက်ကိုသိမ်းယူ၍တယောက်မူကားနေရရလက်တံတင်တို့အရှင်သည်အဘဲအချင်းနာယီ၌ရောက်လာမည်ကိုတင်တို့မတိသောကြောင့်စောင့်နေကြလောတကိုးလာမိအချိန်နာကြီးကိုအိမ်ရှင်တိရလျင်မိမိအိမ်ကိုမထွင်းမဖောက်စေခြင်းဟာစောင့်နေလိမ့်မည်ကိုတင်တို့သိကြ၏ထိုကြောင့်တင်တို့သည်ပြင်ဆင်လျက်နေကြလောအကြောင်းမူကားတင်တို့မထင်မမှတ်သောအချိန်နာကြီး၌လူသားသည်ကြွလာလိမ့်မည်အငယ်55မှ51အရှင်သည်မိမိအိမ်သူအိမ်သားအပေါင်းတို့အားအချိန်တန်လျင်အစာအသောက်တို့ကိုဝေဖန်စီခြင်းဟံအုပ်အချုပ်ခံထား၍တစ္ဆာနှင့်၎င်းတတိပညာနှင့်၎င်းပြည့်စုံသောကျွန်ကားအဘဲသူနီအချင်းကျွန်သည်ဤသို့ပြုလျက်နေသည်ကိုအရှင်သည်ပြန်လာ၍တွေ့၏ထိုကျွန်သည်မင်္ဂလာရှိ၏ငါအမှန်ဆိုသည်ကားအရှင်သည်မိမိအဥ္စာရှိသည်မြတ်တို့ကိုထိုကျွန်၌အလိမ့်မည်တို့မဟုတ်မူကားအချင်းကျွန်းစိုးကငါအရှင်လာခဲ့လိမ့်မည်ဟုစိတ်ထဲ၌အောင်းမိသည်နှင့်ကျွန်းချင်းတို့ကိုရိုက်ပုတ်လျက်တေတောက်ကျူးသောသူတို့နှင့်တကွစားတောက်လျက်နေ၏ထိုကျွန်းမကြည့်မမျှော်သောနေ့ရက်မကြားမသိသောအချိန်နာရီ၌သခင်သည်ရောက်လာလျင်ထိုကျွန်းကိုပြင်းပြစွာကုမျက်ဆုံးမ၍ငိုကြွေးခြင်းအံသွားခဲချိတ်ခြင်းရှိရအရ၌ရှုဝဲသောသူတို့နှင့်တကွနေရာချက်လက်တံရှမသက်ခရီးခိုင်းနေစနေငါအငယ်တက်မှငါဒုက္ခကောင်းကင်နိုင်ငံတော်ဒီကမင်္ဂလာဆောင်လူလင်ကိုခီးဥကြူပြုအံ့သောငါမိကွက်ကိုကန်ယူ၍ထွက်သွားသောသူတို့သမီးတစ်ကြိမ်နှင့်တူ၏ထိုသူတို့သမီးတို့တွင်ငါယောက်သည်ပညာသည်ရှိကြ၏ငါယောက်မူကားအမိုက်ဖြစ်ကြ၏မိုက်သောသူတို့သည်မိကွက်တို့ကိုသာယူ၍စီကိုမယူကြပညာသည်ရှိသောသူတို့မူကားမိကွက်နှင့်တကွဘူး၌ပါသောစီကိုလဲယူကြ၏မင်္ဂလာဆောင်လူလင်သည်မလာဘဲနေစဉ်ထိုသူတို့သမီးအပေါင်းတို့သည်ငှက်၍အိပ်ပျော်ကြ၏
အငယ်6မှ73တန်းကောင်ရံ၌ကြည်ပါမင်္ဂလာဆောင်လူလင်သည်လာပြီးခီးဦးချိုပြုခြင်းကထွက်သွားကြကုန်ဟုကြွေးကြော်လင်ထိုသူတို့သမီးအပေါင်းတို့သည်ထ၍မိခွက်များကိုပြင်ဆင်ကြ၏မိုက်သောသူတို့ကငါတို့စီမီသေးပါပြီတင်တို့စီကိုအနှဲငယ်ပေးပါဟုပညာရှိသောသူတို့အားတောင်းကြ၏ပညာရှိသောသူတို့ကလည်းတင်တို့အဖို့နှင့်ငါတို့အဖို့စီမလောက်ထို့ကြောင့်စီရောက်သောသူရှိရာသို့တွား၍ကိုယ်သုံးဖို့ဝယ်လျင်တာ၍ကောင်းသည်ဟုပြန်ပြောကြ၏ထိုသူတို့သည်စီဝယ်တွားသည့်အချိန်ခိုင်မင်္ဂလာဆောင်လူလင်သည်လာ၍အသင့်ရှိသောသူတို့သမီးတို့သည်လူလင်နှင့်အတူပွဲသို့ဝင်ကြပြီးလျှင်တကားကိုပိတ်ထား၏ထိုနောက်ကျွင်းသောသူတို့သမီးတို့သည်လာ၍အရှင်အရှင်ကျမတို့အားတကားကိုဖွင့်ပါဟုတောင်းလျှောက်ကြသောအရှင်ကလည်းငါအမှန်ဆိုသည်ကားတင်တို့ကိုငါမသိဟုပြန်ပြောလေ၏တို့ဖြစ်၍လူသားသည်ကြွလန့်အံ့သောနေ့ရက်အချိန်၌ကိုတင်တို့သည်မသိသောကြောင့်စောင့်နေကြလောအငယ်၄မှ၈ဥပမာကလူတူသည်အခြားသောပြည်သို့သွားမည်ဟုအကြံရှိလျက်မိမိငယ်သားတို့ကိုခေါ်၍မိမိအဥ္စာများကိုအပ်ပေ၏သူတို့သည်အတီးအတီးအစွမ်းတတ္တိရှိသည့်အတိုင်းတူး၌ငွေအခွက်90တူး၌အခွက်20တူ၌အခွက်30ကိုအပေးပြီးမှချက်ချင်းသွားလေ၏အခွက်90ကိုခံတော်သူသည်သွား၍ကုံတွယ်ချင်းကိုပြုသည်ဖြင့်အခြားသောအခွက်90ကိုအမြတ်ရလေ၏ထိုနည်းတူအခွက်20ကိုခံတော်သူသည်လည်းအခြားသောအခွက်20ကိုအမြတ်ရလေ၏အခွက်30ကိုခံတော်သူမူကားသွား၍မြေ၌တွင်တူးပြီးလင်အရှင်ဤငွေကိုဖွက်ထားလေ၏အငယ်19မှ23ကာလကြာမြင့်ပြီးမှထိုငယ်သားတို့၏အရှင်သည်လာ၍သူတို့ကိုစည်ရင်းယူလေ၏အခွက်90ကိုခံတော်သူသည်ချင်းကပ်၍အခြားသောအခွက်90ကိုဆက်လျက်သခင်ကိုယ်တော်သည်အကျွန်ုပ်၌အခွက်90ကိုအပ်ပေးတော်မူ၏အခြားသောအခွက်90ကိုအကျွန်ုပ်အမြတ်ရပါပြီဟုလျှောက်လေ၏အရှင်ကလည်းတာဓုတစ္ဆာရှိသောငယ်သားကောင်တင်းသည်အမှုငယ်၌တစ္ဆာဆောင်လေပြီများစွာသောအမှုအခွင့်ကိုတင်၌ငတ်အားပေးမည်တင်းဤသခင်နှင့်အတူစည်းစိမ်ကိုဝင်စားလို့ဟုမိန်တော်မူ၏အခွက်20ကိုခံတော်သူသည်လည်းချင်းကပ်၍သခင်ကိုတော်သည်အကျွန်ုပ်၌အခွက်20ကိုအပ်ပေးတော်မူ၏အခြားသောအခွက်20ကိုအကျွန်ုပ်အမျက်ရပါပြီဟုလျှောက်လေတော်အရှင်ကတာဓုတစ္ဆာရှိသောငယ်သားကောင်တင်းသည်အမှုငယ်၌တစ္ဆာစောင့်နေပြီများစွာသောအမှုအခွင့်ကိုတင်၌ငတ်အားပေးမည်တိတခင်နှင့်အတူစီးစိမ်ကိုဝင်စားလို့ဟုမိန်တော်မူ၏အငယ်24မှ30အခွက်30ကိုခံတော်သူသည်လည်းချင်းကပ်၍တခင်ကိုတော်သည်ခဲရင်တော်သူဖြစ်သည်နှင့်ကိုမဆိုင်မပြိုးသောအရ၌ရိပ်၍ကိုမဖြန့်မကျဲသောအရ၌ဆုသိမ်းတတ်သည်ကိုအကျွန်ုပ်သိ၍ကြောက်သောကြောင့်အခြားသို့သွား၍ကိုရောဤငွေအခွက်30ကိုမြေ၌ဟွက်ထားပါပြီယခုကိုရောဤဥစ္စာရှိပါသည်ဟုလျှောက်၏အရှင်ကလည်းသုံးညပြင်းရသောငယ်သားငါသည်ကိုမဆိုင်မပြိုးသောအရ၌ရိပ်၍ကိုမဖြန့်မကျဲသောအရ၌ဆုသိမ်းသည်ကိုတင်တိသည်မှန်လျင်ငါငွေကိုပွဲစားလက်သို့အာရမည်ထိုသို့အပ်လျင်ငါပြန်လာသောအခါငွေရင်းနှင့်အတိုးကိုရနိုင်၏ထိုကြောင့်အခွက်30ကိုထိုသူ၏လက်မှနှုတ်ကြအခွက်တရားရှိသောသူကိုပေးကြအကြောင်းမူကားအချင်းသူသည်ယတက်၏ထိုသူ၌ကြွယ်ဝပြည့်စုံစေခြင်းငှာပေးအုံးမည်အချင်းသူသည်ဆင်းရဲ၏ထိုသူ၌ရှိသည်များကိုပင်နှုတ်လိမ့်မည်အသုံးမရသောထိုငယ်သားကိုငူချွေးခြင်းအံသွာခဲချိတ်ခြင်းရှိရာပြင်းအယက်မှောင်မိုက်သည်သို့နှင်ထုတ်ချလိုက်ကြဟုစီရင်တော်မူ၏အငယ်31မှ33လူသားသည်မိမိဘုံအာနုဘော်ကိုဆောင်လျက်တန်ရှင်သောကောင်းကင်တမန်များအချံရံတို့နှင့်တကွကြွလာတော်မူသောအခါဘုံရှိသောပလင်တော်ပေါ်မှထံ၍ရှေ့တော်၌လူမျိုးအပေါင်းတို့ကိုစုဝေးစေသဖြင့်တိုးတိန်သည်တိုးနှင့်စိတ်တို့ကိုတခြားစီခွဲထားသကဲ့သို့လူအပေါင်းတို့ကိုအတီးချာခွဲ၍တိုးတို့ကိုလက်ရတော်ဘက်စိတ်တို့ကိုလက်ဝဲတော်ဘက်၌ထားတော်မူလတံအငယ်34မှ40ထိုအခါလက်ရတော်ဘက်၌ရှိသောသူတို့အား
မင်းကြီးကငါခမည်းတော်ထံကောင်းချီးမင်္ဂလာကိုခံတော်သူတို့ကဘာဥကပင်တင်တို့အဖို့ပြင်ဆင်သောနိုင်ငံကိုလာ၍အမွေခံကြလော့အကြောင်းမူကားငါသည်မွတ်သိမ့်သောအခါတင်တို့သည်ကြွေးကြ၏ငါသည်ရင်ငတ်သောအခါတင်တို့သည်တောက်ဖို့ပေးကြ၏ငါသည်ဧည့်သည်ဖြစ်သောအခါတင်တို့သည်ဧည့်သည်ဝတ်ကိုပြုကြ၏ငါသည်အဝတ်အချီးစီးရှိသောအခါတင်တို့သည်အဝတ်နှင့်ဖုံးလွှမ်းကြ၏ငါသည်အနာရောဂါဆွဲသောအခါတင်တို့သည်ကြည်ရှုပြုစုကြ၏ငါသည်ထောင်ထဲမှနေရသောအခါတင်တို့သည်ငတ်ထံသို့လာကြ၏ဟုမိန့်တော်မူလျှင်ဖြောင့်မတ်သောသူတို့ကသခင်ကိုရောသည်မွတ်သိမ့်တော်မူသည်ကိုအဘယ်အခါ၌ကျွန်ုပ်တို့သည်မြင်၍ကိုရောကိုလှုပ်ကြွေးပါသနည်းရေငတ်တော်မူသည်ကိုအဘယ်အခါ၌ကျွန်ုပ်တို့သည်မြင်၍ကိုရောကိုတောက်ဖို့ပေးပါသနည်းဧည့်သည်ဖြစ်တော်မူသည်ကိုအဘယ်အခါ၌အကျွန်ုပ်တို့သည်မြင်၍ဧည့်သည်ဝတ်ကိုကိုရောအားပြုပါသနည်းအဝတ်ချီးစီးရှိတော်မူသည်ကိုအဘယ်အခါ၌အကျွန်ုပ်တို့သည်မြင်၍ကိုရောကိုအဝတ်နှင့်ဖုံးလွှမ်းပါသနည်းအနာဆွဲတော်မူသည်ကို၎င်းထောင်ထဲမှနေတော်မူသည်ကို၎င်းအဘယ်အခါ၌အကျွန်ုပ်တို့သည်မြင်၍အထံတော်သို့ရောက်ပါသနည်းဟုပြန်၍လျှောက်ကြသောမင်းကြီးကငါအမှန်ဆိုသည်ကားတင်တို့သည်ဤသူဒီဟုသောငါညီတို့တွင်အငယ်ဆုံးသောသူတယောက်အားပြုကြသမျှတို့ကိုငါအားပြုကြပြီဟုပြန်၍မိန့်တော်မူလတံအငယ်51မှ56ထိုအခါလက်ဝဲတို့ပြည့်၌ရှိသောသူတို့အားမင်းကြီးကချိန်ချင်းကိုခံရသောသူတို့မာနနှင့်သူဤတမန်တို့အဖို့ပြင်ဆင်သောသာဝရမီးကဲ့သို့ငါထံမှခွာသွားကြလောအကြောင်းမူကားငါသည်မွတ်သိမ့်သောအခါတင်တို့သည်မကြွေငါသည်ရင်ငတ်သောအခါတင်တို့သည်တောက်ဖို့မပေးငါသည်ဧည့်သည်ဖြစ်သောအခါတင်တို့သည်ဧည့်သည်ဝတ်ကိုမပြုငါသည်အဝတ်ချီးစီးရှိသောအခါတင်တို့သည်အဝတ်နှင့်မဖုံးမလွှမ်းငါသည်အနာရောဂါဆွဲသောအခါ၌၎င်းထောင်ထဲမှနေရသောအခါ၌၎င်းတင်တို့သည်မကြည့်ရှုမပြုစုကြဟုမိန့်တော်မူလျင်ထိုသူတို့ကသခင်ကိုယ်တော်သည်မွတ်သိမ့်တော်မူခြင်းရင်ငတ်တော်မူခြင်းဧည့်သည်ဖြစ်တော်မူခြင်းအဝတ်အချီးစီးရှိတော်မူခြင်းအနာဆွဲတော်မူခြင်းထောင်ထဲမှနေတော်မူခြင်းတို့ကိုအကျွန်ုပ်တို့သည်အဘယ်အခါ၌မြင်၍ကိုရောကိုမပြုစုမလုတ်ကျွေးဘဲနေပါသနည်းဟုပြန်၍လျှောက်ကြတော်မင်းကြီးကငါမှန်ဆိုသည်ကားတင်တို့သည်ဤသူတို့တွင်အငယ်ဆုံးသောသူတယောက်အားမပြုသမျှတို့ကိုငါအားမပြုကြပြီဟုပြန်၍မိန့်တော်မူလတံထိုသူတို့သည်ထာဝရအပြစ်ဒဏ်ခံရသို့၎င်းဖြောင့်မတ်သောသူတို့မူကားထာဝရအသက်ရှင်ရသို့၎င်းတွားရကြလတ္တဟုမိန့်တော်မူ၏ရှမတေခရင်ခိုင်းနေစနေချောအငယ်1မှ9ထိုဒေသနာတော်ရှိသည်မြတ်တို့ကိုယေရှုသည်အကုန်စင်ဟောတော်မူပြီးလျှင်တပည့်တော်တို့အားနှစ်ရက်လုံးမှပတ္တကာပွဲနေ့ရောက်မည်ကိုတင်တို့သိကြ၏ထိုအခါလူသားကိုလက်ဝါးကတိုင်မှရိုက်သက်စေခြင်းဟံအနှံကြားလိမ့်မည်ဟုမိန့်တော်မူ၏ထိုအခါယေပရဟိတ်အကြီးကျမ်းပြူဆရာတို့နှင့်လူတို့တွင်အကြီးအကဲဖြစ်သောသူတို့သည်ကယာဖအမည်ရှိသောယေပရဟိတ်မင်း၏အိမ်ဦး၌စီးဝေးကြပြီးလျှင်ယေရှုကိုပရိယေအားဖြင့်ဖမ်းဆီး၍တန့်အံ့သောငှာတိုင်ပင်ကြ၏သို့တော်လည်းလူများတို့သည်ယုံရင်ခတ်ဖြစ်မည်ကိုစိုးရင်၍ပွဲနေ့တွင်မပြုနှင့်ဥဟုပြောဆိုကြ၏အငယ်6မှ73ဘေသနိယွာတွင်ရှိမုံမည်ရှိသောလူနူဤအိမ်၌ယေရှုရှိတော်မူသည်ဖြစ်၍မိမတယောက်သည်အဖိုးများစွာထိုက်သောစီမွေးကြောက်ဖြူခွက်တစ်လုံးကိုအထံတော်သို့ယူခဲ့၍ဇပွဲနားမှလျှောင်းတော်မူသောကိုရောဤကောင်းပေါ်၌တွန်းလောင်းလေ၏တပည့်တော်တို့သည်မြင်လျင်ဒေါသစိတ်ရှိသည်ဖြစ်၍အဘဲကြောင့်အကျိုးမဲ့ဆုံးစေသည်နီထိုစီမွေးကိုအဖိုးများစွာနှင့်ရောင်း၍ဆင်းရဲသောသူတို့အားပေးเสียကောင်းသည်ဟုဆိုကြ၏ယေရှုသည်တည်တော်မူလျင်ထိုမိမကိုအဘဲကြောင့်နှောက်ရက်ကြသည်နီသူသည်ငါ၌ကောင်းသောအမှုကိုပြုပြီးဆင်းရဲသောသူတို့သည်တင်တို့၌အစဉ်ရှိကြ၏ငါမူကားတင်တို့၌အစဉ်ရှိသည်မဟုတ်ဤစီမွေးကိုငါကိုအပေါ်၌တွန်းလောင်းသည့်မှာငါအလောင်းကိုတင်းကြုံမည်ဟုပြင်ဆင်ခြင်းငှာပြုသည်ငါအမှန်ဆိုသည်ကားအေဝံဂေလိတရားကိုမြေပြင်လုံးတွင်ဟောသောအရရတု၌ဤမိမကိုအောင်းမေ့เสียဖို့သူပြုသောဤအမှုကိုကြားပြောရကြလတ္တဟု
မိန်တော်မူ၏။အငယ်၁၄မှ၁၉ထိုအခါတပည့်တော်တစ်ကြိမ်နှစ်ပါးအဝင်ဖြစ်သောယူဒရှကာယုသည်ယေဘရဟိအကြီးတို့ထံသွား၍အကျွန်ုပ်သည်ယေရှုကိုကိုယ်တော်တို့လက်သို့အလင်အဘယ်များလောက်ပေးပါမည်နည်းဟုလျှောက်တော်ထိုသူတို့ကငွေအကျပ်၃၀ပေးမည်ဟုဝန်ခံကြ၏။ထိုအခါမှစ၍ကိုရောကိုအချင်းဟာအစင်တင့်သောအချိန်ကာလကိုရှာကြံလျက်နေ၏။အစူးမပွဲပထမနေ့၌တပည့်တော်တို့သည်အထံတော်သို့ချဉ်ကပ်၍ကိုရောသည်ပတ်တခါပွဲကိုစားတော်မူဖို့ရာအပေရက်၌အကျွန်ုပ်တို့သည်ပြင်ဆင်စေခြင်းဟံအလိုရှိတော်မူသည်ဟုမေးလျှောက်ကြသောကိုရောကမြို့တွင်ဤမည်သောသူ၏အိမ်သို့သွားကြဆေးအမှန်လိုက်သည်ကားငါ့အချိန်နီးပြီ။တဲ့အိမ်၌ငါတပည့်တို့နှင့်တကွပတ်တခါပွဲကိုငါခံမည်ဟုထိုသူကိုပြောကြလောဟုမိန်တော်မူ၏တပည့်တော်တို့သည်စီရင်တော်မူသည့်အတိုင်းပြု၍ပတ်တခါပွဲကိုပြင်ဆင်ကြ၏အငယ်20မှ25ညဦးရန်အချိန်ရောက်မှတပည့်တော်တစ်ကြိမ်နှစ်ပါးတို့နှင့်အတူစပွဲ၌လျှောက်တော်မူ၏စား၍နေကြစဉ်ကိုရောကငါအမှန်ဆိုသည်ကားတင်တို့တွင်ဇုံကြောက်တော်သူသည်ငါ့ကိုအနှံလိမ့်မည်ဟုမိန့်တော်မူလျင်တပည့်တော်တို့သည်အလွန်ဝမ်းနည်း၍တခင်အကျွန်ုပ်လောဟုအတီးအီးမေးလျှောက်ကြ၏ကိုရောကလည်းငါနှင့်အတူပကံတွင်လက်၌တော်သူသည်ငါ့ကိုအနှံလိမ့်မည်ကျန်းစာလာသည့်အတိုင်းလူသားသည်တွားရမည်သို့တော်လည်းလူသားကိုအနှံတော်သူသည်အမင်္ဂလာရှိ၏ထိုသူသည်ဖွားမြင်ခြင်းကိုမခံရလျင်အနေသာ၍ကောင်းသည်ဟုမိန်တော်မူ၏ကိုရောကိုအနှံမိသူယူရရှကာယုကလည်းအရှင်ဖျားအကျွန်ုပ်လောဟုမေးလျှောက်လျင်တင်ဆိုသည့်အတိုင်းမှန်သည်ဟုပြန်ပြောတော်မူ၏အငယ်၂၆မှ30ထိုအခါစားလျက်နေကြစဉ်တွင်ယေရှုသည်မုန့်ကိုယူ၍ဂျေဇုတော်ကိုချီးမွမ်းပြီးမှမုန့်ကိုဖဲ့၍ဤမုန့်ကငါ၏ကိုဖြစ်၏ယူ၍စားကြလောဟုမိန်တော်မူလျက်တပည့်တော်တို့အားပေးတော်မူ၏ခွက်ကိုလဲယူ၍ယေရှုတော်ကိုချီးမွမ်းပြီးမှသူတို့အားပေးတော်မူ၍တင်တို့ရှိသည်မြတ်သည်တောက်ကြလောဤခွက်ကဗြဟ္မဉ္စတရားသည်နှင့်ဆိုင်၍လူများတို့၏အပြစ်ကိုလွတ်စေခြင်းဟံတွန်းသောငါ၏အသွေးဖြစ်၏ငါဆိုသည်ကားဤစပည့်၏မျိုးအသစ်ကိုငါခမည်းတော်၏နိုင်ငံ၌တင်တို့နှင့်အတူငါမတောက်မီနေတိုင်အောင်ယခုမှစ၍တပံငါမတောက်ရဟုမိန့်တော်မူ၏ထို့နောက်တည်ခြင်းဆိုကြပြီးမှတန်လွင်တောင်သို့ထွက်သွားကြ၏အငယ်31မှ35ထိုအခါယေရှုကလည်းကျမ်းစာလာသည်ကားတိုးလင်းကိုငါရိုက်တတ်၍တိုးတို့သည်ကွဲလွင့်ရကြလိမ့်မည်ဟုရေးထားသည်နှင့်အညီယနေ့ညတွင်တင်တို့ရှိသည်မြသည်ငါကြောင့်စိတ်ပြည့်ကြလိမ့်မည်သို့တော်လည်းငါသည်ထမ်းမြောက်ပြီးမှတင်တို့ရှိဂါလိလဲပြည်သို့တွားမည်ဟုမိန့်တော်မူသောပေတုကဤသူရှိသည်မြတို့သည်ကိုရောကြောင့်စိတ်ပြည့်ကြတော်လဲအကျွန်ုပ်သည်စိတ်အလင်းမပြတ်ပါဟုလျှောက်လေ၏ယေရှုကလည်းငါအမှန်ဆိုသည်ကားယနေ့ညတွင်ကြက်မတွမီတင်သည်သုံးချိန်မြောက်အောင်ငါကိုညင်းပယ်လိမ့်မည်ဟုမိန့်တော်မူလျှင်ပေတုကကိုရောနှင့်တကွတရားတော်လဲအကျွန်ုပ်သည်ကိုရောကိုမညင်းမပယ်ပါဟုလျှောက်ပြန်၏တပည့်တော်အပေါင်းတို့သည်လည်းထိုနည်းတူလျှောက်ကြ၏အငယ်36မှ46ထိုအခါယေရှုသည်သူတို့နှင့်အတူဂေသရှေမံအရပ်သို့ရောက်တော်မူလျှင်ငါသည်ဟိုအရပ်သို့သွား၍ဆုတောင်းစဉ်တွင်ဤအရပ်၌ထိုင်နေကြလောတပည့်တော်တို့အားမိန့်တော်မူပြီးမှပေတုနှင့်ဇေဗေဒဲ၏သားနှစ်ယောက်တို့ကိုခေါ်သွား၍နှလုံးမသာစိတ်ပူပန်ခြင်းသို့ရောက်တော်မူ၏ထိုအခါယေရှုကငါသည်တေလောက်အောင်စိတ်နှလုံးအလုံးညှိုးငယ်ခြင်းရှိ၏ဤအရ၌ငါနှင့်အတူဆောက်၍နေကြလောဟုတပည့်တော်သုံးယောက်တို့အားမိန့်တော်မူ၍ထိုမှအနှဲငယ်လွန်ပြန်လျင်ပြည့်ဝ၍အကျွန်ုပ်ဖာဤခွက်သည်အကျွန်ုပ်ကိုလွန်သွားနိုင်လျင်လွန်သွားပါစေသောသို့တော်လည်းအကျွန်ုပ်အလိုရှိသည့်အတိုင်းမဖြစ်ပါစေနှင့်ကိုယ်တော်အလိုရှိသည့်အတိုင်းဖြစ်ပါစေသောဟုဆုတောင်းတော်မူ၏တပည့်တော်တို့ရှိရာသို့ပြန်၍သူတို့သည်အိပ်ပျော်လျက်နေကြသည်ကိုတွေ့တော်မူလျင်တင်တို့သည်တနာကြီးခန့်မြငါနှင့်အတူဆောက်၍နေခြင်းကဤသို့မစွမ်းနိုင်သလိုစုံစမ်းနှောက်ရှက်ခြင်းနှင့်ကင်းလွတ်မည်အကြောင်းဆုတောင်းလျက်ဆောက်နေကြလော
စိတ်ဝိညာဉ်ကစေတနာရှိ냐တော်လဲကိုမူကားအားနည်းသည်ဟုပေကျူအားမိန်တော်မူပြီးမှတဖန်သွား၍အကျွန်ုပ်ဖာဤခွက်ကိုအကျွန်ုပ်မတောက်ဘဲလွန်၍မတွားရလျင်ကိုတော်အလိုရှိသည့်အတိုင်းဖြစ်ပါစေတော်ဟုဆုတောင်းပြန်၏ထို့နောက်တပည့်တော်တို့ရှိရာသို့လာ၍သူတို့သည်မျက်စိလေးလံသဖြင့်တဖန်အိပ်ပျော်လျက်နေကြသည်ကိုတွေ့တော်မူလျင်သူတို့ကိုထားခဲ့၍တဖန်သွားပြီးလျင်ရှေးမွဲဆိုသည့်ဤသူသုံးချိန်မြောက်အောင်ဆုတောင်းတော်မူ၏ထို့နောက်တပည့်တော်တို့ရှိရာသို့ပြန်လာလျင်ယခုအိပ်ပျော်၍ညင်ဝတ်စွာနေကြလော့လူသားကိုသိုးသောသူတို့လက်သို့အနှံ့ရသောအချိန်ရောက်လာပြီထာကြငါတို့တွားကြကုန်အံ့ငါကိုအနှံ့သောသူသည်ရောက်လာပြီဟုမိန့်တော်မူ၏အငယ်၄၉မှ၅၆ထိုတို့မိန့်တော်မူစဉ်တွင်ပင်တပည့်တော်တစ်ကြိမ်နှစ်ပါးအဝင်ဖြစ်သောယူဒရှကာယုတ်လာ၏ယေပရောဟိအကြီးတို့နှင့်လူတို့တွင်အကြီးအကဲဖြစ်သောသူများစေလွတ်သောလူအစုအဝေးအပေါင်းတို့သည်ဓာနှင့်ဒုတ်များကိုကင်လျက်ပါကြ၏ကိုယ်တော်ကိုအနှံ့သောသူကငါနန်းသောသူသည်ယေရှုပင်ဖြစ်၏သူကိုဖမ်းကြဟုထိုသူတို့အားအမှတ်ပေးခဲ့သည့်အတိုင်းကိုတော်ရင်းတို့ချက်ချင်းချင်းကပ်၍အရှင်ဖျားမင်္ဂလာရှိပါစေတော်ဟုဆိုလျက်နန်းလေ၏ယေရှုကလည်းအဆွေအဘယ်အခင်းရှိ၍လာသည်ဟုမေးတော်မူပြီးမှထိုသူများတို့သည်လာ၍ကိုယ်တော်ကိုဆွဲကင်ဖမ်းဆီးကြ၏ထိုအခါယေရှုနှင့်ပါသောသူတစ်ယောက်သည်လက်ကိုဆန့်၍ဓာတ်ကိုဆွဲထုတ်ပြီးလျှင်ယေပရောဟိတ်မိဤကျွန်တစ်ယောက်ကိုခုတ်သဖြင့်နရွက်ပြက်လေ၏ယေရှုကလည်းတင့်ဓာတ်ကိုသူ့နေရာ၌ပြန်ထားလောဓာတ်ကိုကင်သောသူရှိသည်မြတ်တို့သည်ဓာတ်ဖြင့်ဆုံးခြင်းသို့ရောက်ကြလေမည်ယခုပင်ငါဖတ်ကိုငါတောင်းနိုင်သည်ကို၎င်းတောင်းလျှင်ကောင်းကင်တမန်၁၂တက်မကငါထံသို့ဆေလွတ်တော်မူမည်ကို၎င်းတင်းသည်မထင်သလိုတို့ဖြစ်လျှင်ဤသို့သောအမှုအရာတို့သည်ဖြစ်ရမည်ဟုသောကျမ်းစာချက်သည်အပေတို့ပြည့်စုံအံ့ဤဟုမိန့်တော်မူ၏ထိုအခါယေရှုကတင်းတို့သည်ဓမြကိုဖမ်းတကယ်သို့ငါ့ကိုဖမ်းအံ့သောငါဓာနှင့်ဒုတ်များကိုလက်ဆွဲလျက်လာကြသည်တကားငါသည်ဗိမာန်တော်၌နေတိုင်းဆုံးမဩဝါဒပေးလျက်တင်းတို့အလယ်၌ထိုင်နေစဉ်ခါတင်းတို့သည်ငါ့ကိုမဖမ်းဆီးကြထိုအကြောင်းရံမူကားအနာဂတ်ကျမ်းစာပြည့်စုံပြီအကြောင်းတည်းဟုလူအစုဝေးတို့ကိုမိန့်တော်မူ၏ထိုအခါတပည့်တော်အပေါင်းတို့သည်ကိုရော့ကိုစွန့်ပြစ်၍ပြေးကြ၏အငယ်59မှ64ကိုရော့ကိုဖမ်းဆီးသောသူတို့သည်ကြမ်းပြူစရာလူအကြီးအကဲများစီဝေးရာယေပရောဟိတ်မင်းကယောဖတ်ထံသို့ဆောင်သွားကြ၏ပေတုသည်လည်းယေပရောဟိတ်မင်း၏အိမ်ဦးတိုင်အောင်ကိုရော့နှင့်ဝေးစွာလိုက်၍အတွင်းသို့ဝင်ပြီးလျှင်သူအမှု၏အဆုံးကိုတိမြင်ခြင်းကမင်းလူလင်တို့နှင့်အတူထိုင်နေ၏ယေပရောဟိတ်အကြီးတို့နှင့်လူအကြီးကဲလွတ်အရာရှိအပေါင်းတို့သည်ယေရှုကိုတတ်ရမည်အကြောင်းမမှန်သောတက်တည်ကိုရှာတော်လဲမတွေ့ကြမမှန်သောတက်တည်ခံအများလာတော်လဲတက်တည်ကိုမတွေ့ကြနောက်ဆုံး၌မမှန်သောတက်တည်ခံနှစ်ယောက်တို့သည်လာ၍ဤသူကငါသည်ဘုရားသခင်ဗိမာန်တော်ကိုဖြိုဖျက်၍သောရဲ့အတွင်းတွင်တည်ဆောက်နိုင်သည်ဟုပြောပါသည်ဟုတက်တည်ခံကြ၏ယေပရောဟိတ်မင်းသည်ထ၍တင်းသည်တခွန်းမြပြန်၍မပြောသလိုဤသူတို့သည်အပေတို့တက်တည်ခံသည်ဟုဆိုလျင်ယေရှုသည်တိတ်ဆိတ်စွာနေတော်မူ၏ယေပရောဟိတ်မင်းကလည်းတင်းသည်ခရစ်တော်ကြီးဟုသောဘုရားသခင်၏သားတော်မှန်သည်မမှန်သည်ကိုငါတို့အားပြောစေခြင်းကအသက်ရှင်တော်မူသောဘုရားသခင်ကိုငါတိုင်တည်၍တင်ကိုကျိန်ဆိုစီဤဟုဆိုလျင်ယေရှုကတင်ဆိုသည့်အတိုင်းမှန်၏ထိုမြတ်မကငါဆိုသည်ကားနောင်ကာလ၌လူသားသည်တကိုယ်တော်ဤလက်ရပင်း၌ထိုင်လျက်မိုးတိမ်ကိုစီး၍ကြွလာသည်ကိုတင်တို့မြင်ရကြလတ္တဟုမိန့်တော်မူ၏အငယ်65မှ85ထိုအခါယေပရောဟိတ်မင်းသည်မိမိအဝတ်ကိုဆုပ်လျက်ဤသူသည်ဖျားကိုလွန်ကျူး၍ပြောပြီးအပေတတိလူသေးသည်။ဘုရားကိုလွန်ကျူး၍ပြောသောစကားကိုယခုပင်သင်တို့ကြားရပြီ။အပေတို့ထင်မှတ်ကြသည်ဟုမေးမြန်းလျင်ထိုသူတို့ကဤသူသည်အသေးခံတိုက်ပီဟုပြန်၍စီရင်ကြ၏။ထိုအခါမျက်နာတော်ကိုတတွေးနှင့်တွေးကြ၏။လက်သီးနှင့်ထိုးကြ၏။အချို့တို့သည်လည်း
ပါတော်ကိုလက်နှင့်ပုတ်၍အချင်းခရစ်တော်ကိုတော်ကိုအဘယ်သူပုတ်သည်ကိုပရောဖက်ပြု၍ဟောတော်မူပါဟုဆိုကြ၏ပေကျုသည်ပြင်မှအိမ်ဦး၌ထိုင်နေစဉ်အစေပါမိမတယောက်သည်သူရှိရာသို့လာ၍သင်သည်ဂါလိလဲလူယေရှုနှင့်ပေါင်းဖော်သောသူဖြစ်သည်ဟုဆိုလျှင်ပေကျုကသင်ပြောသောအရာကိုငါမသိဟုလူအပေါင်းတို့ရှေ့၌ငြင်းခုန်လေ၏ထို့နောက်ပေကျုသည်အိမ်ဦးရှေ့သို့ထွက်ပြီးမှအခြားသောမိမသည်သူ့ကိုမြင်၍ထိုရက်၌ရှိသောသူတို့အားဤသူလဲနာဇရက်မြို့သားယေရှုနှင့်ပေါင်းဖော်သောသူဖြစ်သည်ဟုဆိုလျှင်ပေကျုကထိုသူကိုငါမသိဟုကြိမ်ဆိုလျက်တဖန်ငြင်းခုန်ပြန်၏ထို့နောက်များမကြာထိုအရက်၌ရက်နေသောသူတို့သည်ပေကျုအနီးသို့လာ၍အကယ်စင်စစ်တင်သည်လဲထိုသူတို့အဝင်ဖြစ်၏တင့်စကားသည်တင့်အကြောင်းကိုထင်ရှားစေ၏ဟုဆိုကြလျင်ပေကျုကထိုသူကိုငါမသိဟုဒိဋ္ဌံပြု၍ကြိမ်ဆို၏ထိုခဏချင်းတွင်ကြက်တွန်လေ၏ယေရှုကကြက်မတွန်မီတင်သည်သုံးချိန်မြောက်အောင်ငါ့ကိုညင်းပယ်လိမ့်မည်ဟုမိန့်တော်မူသောစကားကိုပေကျုသည်တတိယသဖြင့်ပြင်သို့ထွက်၍ပြင်းစွာငိုကြွေးလေ၏ရှမတဲခရင်ခန်းကြီး29အငယ်1မှ9နာနေအချိန်ရောက်လျင်ယေပရောဟိအကြီးတို့နှင့်လူတို့တွင်အကြီးအကဲဖြစ်သောသူအပေါင်းတို့သည်ယေရှုကိုတန့်အံ့သောငါတိုင်ပင်၍ကိုရော့ကိုချီနှောင်ပြီးလျင်မြို့ဝန်မင်းပုန်တိပိလက်ထံသို့ဆောင်သွား၍အလိုက်ကြ၏ထိုအခါကိုရော့ကိုအနှံ့သောယူရရှကာယုတ်သည်ကိုရော့၌တေပိကိုစီရင်ကြသည်ကိုသိမြင်လျင်နောင်တရ၍ငွေ30ကိုယေပရောဟိအကြီးလူအကြီးကဲတို့၌ပြန်ပေး၍အကျွန်ုပ်ပြစ်မှားပါပြီအပြစ်မရှိသောသူ၏အသွေးကိုအံ့မိပါပြီဟုဆို၏ထိုသူတို့ကလည်းငါတို့နှင့်အဘယ်သို့ဆိုင်သနည်းကိုအမှုကိုကိုကြည့်လော့ဟုဆိုကြသောသူသည်ထိုငွေကိုဗိမာန်တော်၌ပြစ်ချခဲ့၍အခြားသို့သွားပြီးလျှင်လေချိုးတက်၍သေလေ၏ယေပရောဟိအကြီးတို့သည်ထိုငွေကိုယူ၍အသွေးအဖိုးဖြစ်၏ဗန္နာတော်၌မသွင်းအပ်ဟုပြောဆိုတိုင်ပင်ပြီးမှအိုဒိန်သမားဤမိအခွက်ကိုကဗာမျိုးသားတို့တင်းကျိုင်းဖြစ်စေဖို့ရန်ထိုငွေနှင့်ဝယ်ကြ၏အငယ်၈မှ၁၀ထိုအကြောင်းကိုအစွဲပြု၍ယခုတိုင်အောင်ထိုမိအခွက်ကိုသွေးမြေဟုခေါ်တွင်ကြ၏ပရောဖက်ယေရမိဟောသည်ကားဤဒေလလူတို့သည်အဖိုးပြတ်သောသူ၏ကိုယ်ပုံငွေ30ကိုသူတို့သည်ယူ၍သာဝရဖျားသည်ငါ့ကိုမှားထားတော်မူသည့်အတိုင်းအိုဒိန်သမားဤမိအကွက်ကိုဝယ်ကြ၏ဟူသောစကားသည်ထိုအခါပြည့်စုံခြင်းသို့ရောက်လေ၏အငယ်7မှ14ယေရှုသည်မြို့ဝန်မင်းရှေ့သို့ရောက်တော်မူသည်ရှိသောမြို့ဝန်မင်းကသင်သည်ယူဒဗျင်မှန်တလို့ဟုမေးလျင်ယေရှုကမင်းကြီးမေးသည့်အတိုင်းမှန်သည်ဟုမိန်တော်မူ၏ယေဘုယအကြီးတို့နှင့်လူအကြီးကဲတို့သည်အပြစ်တင်ကြသောတခွန်းကိုမျှပြန်တော်မူပြီးလက်မင်းကလည်းတင်းတစ်ဖက်၌အဘယ်များလောက်တက်တည်ခံကြသည်ကိုသင်မကြားသလိုဟုပြောဆိုတော်လဲစကားတခွန်းကိုမျှပြန်တော်မူသည်ကိုမြို့ဝန်မင်းသည်အလွန်အံ့ဩလေ၏အငယ်15မှ21ထိုပွဲ၌မြို့ဝန်မင်းသည်အချင်းချထားသောသူတို့တွင်လူများတို့အလိုရှိသောသူတယောက်ယောက်ကိုလွှတ်မြဲထုံးစံရှိ၏ထိုအခါအချင်းထားသောသူတို့တွင်ဘာရဗတ်အမည်ရှိသောကျော်စိုးသောသူတယောက်ရှိ၏လူများစည်းဝေးကြသည်ရှိသောပိလတ်မင်းကသင်တို့သည်အဘယ်သူကိုလွှတ်စေခြင်းသနည်းဘာရဗတ်ကိုလွှတ်စေခြင်းသလားခရစ်ဟုခေါ်ဝေါ်သောယေရှုကိုလွှတ်စေခြင်းသလားဟုလူများတို့အားမေးလေ၏အဘယ်ကြောင့်ဤသို့မေးသည်ဟုမူကားထိုသူတို့သည်မနာလိုသောစိတ်နှင့်ယေရှုကိုအနှံ့ကြောင်းကိုပြိလက်မင်းသိ၏ထိုမှာတပါးတရားပလင်ပေါ်မှထိုင်စဉ်တွင်မိမိခင်မွန်းသည်လူလင်တယောက်ကိုဆေလွတ်၍ထိုဖြောက်မှတ်သောသူကိုအဘယ်သူမျှမပြုပါနှင့်ယနေ့ပင်ကျွန်မသည်ထိုသူကြောင့်အိမ်မက်၌ပြင်းစွာခံရပါပြီဟုမှားလိုက်၏လူစုဝေးတို့သည်ဘာရဗတ်ကိုတောင်း၍ယေရှုကိုတတ်စေခြင်းကယေပရောဟိအကြီးတို့နှင့်လူအကြီးကဲတို့သည်လူများကိုတိုက်တွန်းသွေးဆောင်ကြ၏ထို့ကြောင့်မြို့ဝန်မင်းသည်ဤသူနှစ်ယောက်တို့တွင်သ
တင်တို့သည်အဘဲသူကိုလွတ်စေခြင်းတည်းဟုလူများကိုတဖန်မေးသောအခါဘာရဘကိုလွတ်စေခြင်းပါသည်ဟုပြောကြ၏အငယ်22မှ26ပြိလမင်းကလည်းတို့ဖြစ်လျင်ခရစ်ဟုခေါ်ဝေါ်သောယေရှုကိုအဘဲသူပြုအပ်မည်နည်းဟုမေးပြန်သောထိုသူအပေါင်းတို့ကသူသည်လက်ဝါးကတိုင်မှရိုက်ထားခြင်းကိုခံပါလေစေဟုဆိုကြ၏မြို့ဝန်မင်းကလည်းအဘဲเจ้าနီအဘဲအပြစ်ကိုပြုမိသည်ဟုမေးလျင်ထိုသူသည်လက်ဝါးကတိုင်မှရိုက်ထားခြင်းကိုခံပါလေစေဟုလူများတို့သည်တာ၍ဟေ့ကြ၏ပြိလက်မင်းသည်မိမိမနိုင်လူများတာ၍ယုံရင်ခတ်မြပြုကြသည်ကိုမြင်လျင်ရေကိုယူ၍လူများရှိတွင်မိမိလက်ကိုဆေးလျက်ဤဖြောက်မှတ်သောသူ၏အသွေးနှင့်ငါသည်ကင်းရှင်း၏ဤအမှုကိုတင်တို့ကြည့်ကြလောဟုဆို၏ထိုသူအပေါင်းတို့ကသူ၏အသွေးသည်ငါတို့၏ခေါင်းပေါ်၌၎င်းတားမြေတို့၏ခေါင်းပေါ်၌၎င်းတည်ရှိပါစေဟုပြန်ပြောကြ၏ပြိလက်မင်းသည်လည်းဘာရဘကိုလူများတို့အားလွှတ်လေ၏ယေရှုကိုကရိုက်ပြီးလင်လဝါကတိုင်မှတတ်စီခြင်းကအားလိုက်လေ၏အငယ်၂၉မှ38ထိုအခါမြို့ဝန်မင်း၏စစ်သူရဲတို့သည်ယေရှုကိုအိမ်တော်ဥသို့ဆောင်သွား၍စစ်သူရဲတစ်သက်လုံးကိုအထံတော်၌ဆုယုံစေပြီးမှအဝတ်တော်ကိုချွတ်၍ညီသောဝတ်လုံကိုခြုံစေကြ၏စူးပင်နှင့်ရက်သောဥရစ်ကိုခေါင်းတော်၌တင်ကြ၏ကျူတလုံးကိုလည်းလက်ရလက်တော်နှင့်ကင်စီပြီးလင်ရှေးတော်မှာဒူးထောက်လျက်ယူရပရင်ကိုတော်သည်မင်္ဂလာရှိစေသတည်းဟု၍ကိုတော်ကိုပြည့်ရပြုကြ၏ကိုတော်ကိုတတွေးနှင့်ထွေးကြ၏ကျူလုံးကိုယူ၍ခေါင်းတော်ကိုရိုက်ကြ၏ထိုသို့ကိုတော်ကိုပြည့်ရပြုသည့်နောက်မင်းဝတ်လုံးကိုချွတ်၍အဝတ်တော်ကိုဝတ်ပြန်စေပြီးလင်လက်ဝါးကတိုင်မှရိုက်ထားခြင်းကထုတ်သွားကြ၏တော်ကြစဉ်တွင်ရှိမှုအမိရှိသောကုရိနီပြည်သားတယောက်ကိုတွေ့လျင်အနိုင်ပြု၍လက်ဝါးကတိုင်တော်ကိုထမ်းစီကြ၏ဥကောင်းခွန်ရက်ဟုဆိုလိုသောဂောလဂောသအမိတွင်သောအရက်သို့ရောက်ကြသောစေခါနှင့်ရောသောပုံရည်ကိုကိုရောအားတောက်ဆိုင်သောငါပေးလျင်မိဆန်းတော်မူ၍မတောက်ခြင်းပဲနေလေ၏ကိုရောကိုလက်ဝါးကတိုင်မှရိုက်ထားပြီးလျင်အဝတ်တော်တို့ကိုစည်းတံချ၍ဝေဖန်ကြ၏ထိုရ၌လည်းထိုင်လျက်စောင့်နေကြ၏အပြစ်ဖော်ပြသောကပီးလိပ်စာကျက်ဟုမူကားဤသူသည်ယူရပြင်ယေရှုပေတိဟုရေး၍ခေါင်းတော်ပေါ်မှတက်လေ၏ထိုအခါကိုရိုနေတကွဓမြနှစ်ယောက်တို့သည်လက်ရတော်ပဲ၌တယောက်လက်ဝဲတော်ပဲ၌တယောက်လက်ဝါးကတိုင်မှရိုက်ထားကြ၏အငယ်39မှ44လမ်းမှာတွာလာသောသူတို့ကလည်းဗိမာန်တော်ကိုဖြိုဖျက်၍သုံးရက်အတွင်းတွင်တီဆောက်ပြန်သောသူကိုကိုကိုကဲတင်လို့ဘုရားသခင်သားတော်မှန်လျင်လက်ဝါးကတိုင်မှဆင်းလို့ဟုမိမိတို့ခေါင်းကိုညှိ့၍ကဲ့ရဲ့သောစကားနှင့်ပြောဆိုကြ၏ထိုနည်းသူယေဘုဟိအကြီးကျမ်းပြုစရာလူအကြီးကဲတို့ကဤသူသည်သူတစ်ပါးကိုကဲတင်တတ်၏ကိုကိုမကဲတင်နိုင်မှတကားဤတွေလဘရင်မှန်လျင်လဝကတိုင်မှယခုဆင်းပါလေစေဆင်းလျင်ငါတို့ယုံကြည်မည်သူသည်ဘုရားသခင်ကိုကိုးစားပြီးငါသည်ဘုရားသခင်သားဖြစ်၏ဟုဆိုပြီးတို့ဖြစ်ပေဘုရားသခင်သည်သူ၌အလိုတော်ရှိလျင်ယခုပင်ကယ်တင်တော်မူပါလေစေဟုပြည့်ရပြု၍ပြောဆိုကြ၏ထိုနည်းတူကိုရောနှင့်တကွလဝကတိုင်မှရိုက်ထားသောကြပြတို့သည်လည်းကဲ့ရဲ့အပြစ်တင်ကြ၏အငယ်၄၅မှ၅၆မွန်းတဲ့အချိန်မှဆက်၍သုံးချက်တည်းအချိန်တိုင်းအောင်မြေပြင်လုံး၌မှောင်မိုက်အသည့်ဖြစ်လေ၏သုံးချက်တည်းအချိန်၌ယေရှုကအေလိအေလိလာမာရှာဘကာတနိဟုကြီးသောအသံနှင့်ကြွေးကြော်တော်မူ၏အ ਨੇ ကအကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘဲเจ้าအကျွန်ုပ်ကိုစွန့်ပစ်တော်မူသည်ဟုဆိုလိုသည်ထိုအရ၌ယက်နေသောသူအချို့တို့သည်ကြားလျင်သူသည်အေလိယကိုခေါ်သည်ဟုဆိုကြ၏လူတယောက်သည်ချက်ချင်းပြေး၍ရေမုံတထွေးကိုပုံးရည်နှင့်ပြည့်စီပြီးလျင်ကျူလုံးဖျား၌တက်၍ကိုရောအားတောက်ဆိုင်သောငါပေးလေ၏ကျွင်းသောသူတို့ကရှိစေတော့အေလိယသည်သူ့ကိုကယ်တင်ခြင်းငှာ
လာမီမလာမီကိုကြည်ကြကုန်အံ့ဟုဆိုကြ၏ယေရှုသည်ကြီးသောအတန်နှင့်တပံကြွေးကြော်ပြီးလျှင်အသက်တော်ကိုလွှတ်တော်မူ၏ထိုအခါဗိမာန်တော်ဤကလကာသည်အထက်ဆုံးမှအောက်ဆုံးတိုင်အောင်ဆုပ်ကွဲလေ၏မြေကြီးလှုပ်လေ၏ကြောက်များတို့သည်ကွဲပြားကြ၏တင်းကြိုင်းတွင်တို့သည်ပွင့်လျက်သဖြင့်ကျင်းဆက်လျက်ရှိသောတန်ရှင်းသူတို့၏အလောင်းများစွာတို့သည်ထကြ၍ကိုယ်တော်ထမြောက်တော်မူသည့်နောက်ထိုသူတို့သည်တင်းကြိုင်းတွင်မှထွက်၍တန်ရှင်းသောမြို့တဲသို့ဝင်ပြီးလျှင်လူများစွာတို့အားထင်ရှားကြ၏ယေရှုကိုစောင့်သောတပ်မှူးမှဆက်၍စစ်သူရဲများတို့သည်မြေကြီးလှုပ်ခြင်းစသည့်တို့ကိုမြင်လျှင်အလွန်ထိတ်လန့်၍စင်စစ်ဤသူသည်ဘုရားသခင်၏တားတော်မှန်ပေ၏ဟုဆိုကြ၏ဂါလိလဲပြည်ကယေရှုနောက်တော်၌အလုအကျွေးလိုက်လာသောမိမအများတို့သည်လည်းထိုအရ၌အဝေးကကြည့်ရှု၍နေကြ၏ထိုမိမတို့တွင်မာဂဒလမာယိယာကုပ်နှင့်ယောသေတို့၏အမိဖြစ်သောမာရိနှင့်ဇေဘေဒဲ၏သားတို့၏အမိပါကြသတည်းအငယ်59မှ66ညအချိန်ရောက်မှအရိမသဲမြို့သားယောသန်အမိရှိသောတတိသည်ယေရှု၏တပည့်တော်ဖြစ်သည်နှင့်ပိလတ်မင်းထံသို့ဝင်၍ယေရှု၏အလောင်းတော်ကိုတောင်းလေ၏ပိလတ်မင်းသည်အလောင်းတော်ကိုပေးစေခြင်းကအမိန့်ရှိသောယောသတ်သည်အလောင်းတော်ကိုယူ၍ဖြူစင်သောပိတ်ချောနှင့်ပတ်ရည်ပြည့်လျင်ကြောက်၌ထွင်းသောမိမိတင်ကြိုင်တွင်တစ်ထဲမှထားလေ၏ကြီးစွာသောကြောက်ကိုလည်းတွင်းဝ၌လှိမ့်ထားပြီးမှသွား၏မာဂဒလမာရိနှင့်အခြားသောမာရိသည်ထိုအရ၌တင်းကြိုင်းတော်ရှိမှထိုင်လျက်နေရကြ၏အဖိတ်နှင့်လွန်၍နက်ပြန်နှင့်ရောက်လျင်ယေပရောဟိတ်အကြီးနှင့်ပါရိရှဲတို့သည်ပိလတ်မင်းထံ၌စုဝေး၍ထိုလှည့်ပြားသောသူကငါသည်သုံးရမြောက်သောနေ့၌ထမ်းမြောက်မည်ဟုမတေမီပြောသည်ကိုအကျွန်ုပ်တို့မှတ်မိပါပြီထို့ကြောင့်သူ၏တပည့်တို့သည်ညအခါလာ၍အလောင်းကိုခိုးယူပြီးလျှင်သူသည်တေခြင်းမှထမ်းမြောက်တော်မူပြီဟုလူအပေါင်းတို့အားပြောဆိုကြတော့ရှေးအမားထက်နောက်အမားသာ၍ကြီးမည်ဟုဆိုရင်းစရာအကြောင်းရှိသည်ဖြစ်ပေတင်းကြိုင်းတွင်ကိုသုံးရမြောက်အောင်လုံကြုံစွာစောင့်စိတ်သောငါအမိတ်ရှိတော်မူပါဟုလျှောက်ကြလင်ပိလတ်မင်းကတင်တို့၌လူဆောင်တတ်ရှိ၏တောကြတတ်နိုင်သည်မအတိုင်းလုံကြုံစွာစောင့်စီကြဟုဆိုလေ၏ထိုသူတို့သည်တွား၍ကြောက်ကိုတစိတ်ခတ်ပြီးလင်အဆောင်ထားလျက်တင်းကြိုင်းတွင်းတော်ကိုလုံခြုံစွာပြုကြ၏ရှမသဲခရစ်ဝင်အခန်းကြီး28အငယ်1မှ30ဥပုံနေလွန်၍ခုနှစ်ရက်တွင်ပထမနေ့ရက်မိုးလင်းအံ့ဆဲဆဲအချိန်၌မာဂရလမာရိနှင့်အခြားသောမာရိသည်တင်းကြိုင်းတော်ကိုအကြည့်ရှုသွားကြ၏ထိုအခါမြေကြီးသည်ပြင်းစွာလှုပ်လေ၏အကြောင်းမူကားသာရဖျား၏ကောင်းငင်တမန်သည်ကောင်းငင်ဘုံမှဆင်းလာ၍တွင်းဝ၌ပိတ်သောကြောက်ကိုလှိမ့်လံပြီးလင်ထိုကြောက်ပေါ်မှထိုင်နေ၏သူ၏မျက်နှာသည်လျှက်စစ်ကဲ့သို့ထင်၏အဝတ်သည်လည်းမိုးပွင့်ကဲ့သို့ဖြူ၏လူဆောင်တို့သည်ကောင်းငင်တမန်ကိုကြောက်ရွံ့သဖြင့်တုန်လှုပ်၍တေမတက်ဖြစ်ကြ၏ကောင်းငင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနှင့်လက်ဝါးကတိုင်မှတတ်သောယေရှုကိုသင်တို့ရှာကြသည်ကိုငါသိ၏ဤရနိုင်မရှိမိန်တော်မူသည့်အတိုင်းထမ်းမြောက်တော်မူပြီးလာကြသခင်လျှောင်းတော်မူရာအရက်ကိုကြည့်ကြလောအလင်းအမြန်ပြန်သွား၍တေခြင်းမှထမ်းမြောက်တော်မူကြောင်းကိုတပည့်တော်တို့အားပြောကြလောသင်တို့ရှိဂါလိလဲပြည်သို့ကြွတော်မူမည်ထိုပြည်၌သင်တို့သည်ကိုရော့ကိုတွေ့မြင်ရကြလိမ့်မည်ငါပြောပြီဟုထိုမိန်းမတို့အားကောင်းငင်တမန်ဆို၏ထိုမိန်းမတို့သည်လည်းကြောက်ရွံ့သဖြင့်၎င်းအလုံးဝမ်းမြောက်သဖြင့်၎င်းတင်းကြိုင်းတော်မှအလင်းမြန်သွား၍တပည့်တော်တို့အားထိုသတင်းစကားကိုကြားပြောခြင်းကပြေးကြ၏လမ်းမှာသွားကြစဉ်ယေရှုသည်ကြိုဆိုတော်မူ၍သင်တို့အားမင်္ဂလာဖြစ်စေသတည်းဟုမိန့်တော်မူ၏ထိုမိမတို့သည်ချင်းကပ်၍ခြေတော်ကိုဖဲ့ယမ်းလျက်ပြတ်ဝုတ်ကိုးကွယ်ကြ၏ယေရှုကလည်းကြောက်ရွံ့ခြင်းမရှိကြနှင့်သွားကြလောငါညီတို့သည်ဂါလိလဲပြည်သို့သွားစီခြင်းဟံဤသတင်းစကားကိုကြားပြောကြလော့ထိုပြည်၌သူတို့သည်ငါကိုတွေ့မြင်ရကြလိမ့်မည်ဟုမိန့်တော်မူ
အငယ်၁၁မှ၁၅ထိုမိမတို့သည်တွားကြစဉ်အခါလူဆောင်အချို့တို့သည်မြို့ထဲသို့ဝင်၍ဖြစ်လေသမျှသောအချင်းရာတို့ကိုယေဘရဟိအကြီးတို့အားပြန်ကြားကြ၏ယေဘရဟိအကြီးတို့နှင့်လူအကြီးကဲတို့သည်စုဝေး၍တိုင်ပင်ပြီးမှစစ်သူရဲတို့အားငွေအများကိုပေး၍ညအခါငါတို့အိပ်ပျော်စဉ်တွင်ထိုသူ၏တပည့်တို့သည်လာ၍အလောင်းကိုခိုးသွားကြသည်ဟုတင်တို့ပြောကြလောထိုအကြောင်းကိုမြို့ဝန်မင်းကြားပြန်လျင်ငါတို့သည်သူ့ကိုဖြောင်းဖြောက်၍တင်တို့၌အမှုမရှိစေခြင်းကပြုမိဟုတွန်တင်သည်နှင့်အညီစွတ်တီရဲတို့သည်ငွေကိုယူ၍ပြုကြ၏ထိုစကားကိုယခုတိုင်အောင်ယူရသူတို့အားအနှံ့ပြပြောဆိုကြ၏အငယ်၁၆မှ၂၀တကြိတ်တပါသောတပည့်တော်တို့သည်ဂါလိလဲပြည်သို့သွား၍ယေရှုမှားထားတော်မူသောတောင်ပေါ်သို့တက်ကြလင်ကိုရော့ကိုတွေ့မြင်၍ပြတ်ဝုတ်ကိုးကွယ်ကြ၏အချို့တို့သည်ယုံမှားခြင်းရှိကြ၏ယေရှုသည်အနီးပါသို့ချင်းတော်မူပြီလင်ကောင်းငင်ပုံ၌၎င်းမြေကြီးပေါ်၌၎င်းစီရင်ပိုင်သောအခွင့်တကူရှိသမျှကိုငါခံရပြီတင်တို့သည်တွား၍လူမျိုးတကာတို့ကိုငါသည်ဖြစ်စေလျက်ခမည်းတော်တားတော်တန်ရှင်သောဝိညာဉ်တော်၏နာမ၌ဗတ္တိဇံကိုပေးကြလော့ငါသည်တင်တို့အားပေးသမျှသောပညာတော်တို့ကိုစောင့်ရှောက်စေခြင်းဟာဆုံးမဩဝါဒပေးကြလော့ငါသည်လည်းကကပါကုန်သည့်တိုင်အောင်တင်တို့နှင့်အတူအစင်မပြတ်ရှိသည်ဟုတပည့်တော်တို့အားမိန့်တော်မူ၏ရှမသဲခရစ်ဝင်ဘီ